ကျေးဇူးတို့ပရိသတ်များအားလုံးပဲမင်္ဂလာပါရှင် MH YouTube Channel ကနေပြီးတော့ပရိသတ်တွေအားလုံးကိုပြန်လည်ပြီးတော့ကြိုဆိုပါရရှင်ဒီနေ့မှာဆိုရင်တော့ပရိသတ်ကြီးအတွက်တင်ဆက်ပေးသွားမယ့်ဇာတ်လမ်းလေးကတော့ကျေးဇူးမှုဝိရေးသားထားတဲ့မာယာပင်လယ်ပြားဆိုတဲ့ဝတ္ထုဇာတ်လမ်းလေးကိုအစအဆုံးတင်ဆက်ပေးသွားမှာလည်းဖြစ်ပါတယ်အရှင်ရက်တည်းဟာစတဲ့နေတိတ်မကောင်းလို့ဟိုမတင်ဆက်ဖြစ်ဘူးပေါ့နော်နောက်ပိုင်းမှာတော့ပုံမှန်ပဲအရင်လိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒါကြောင့်အရင်လိုပဲအားပေးနာစစ်မအောင်လို့ဖိတ်ခေါ်ပါရရှင်ဟုတ်ကဲ့ဇလန်လေးရဲ့အစားအဆုံးကိုမတင်ဆက်သေးခင်မှာတော့အရင်ဆုံးစတဲ့ရဲ့ MH YouTube Channel လေးကို Subscribe နဲ့ Notify Bell ဖြန့်ပြီးတော့အားပေးတော့ဖို့အတွက်ကိုတောင်းဆိုချင်ပါတယ်ကျေးဇူးများကြီးတင်ပါတယ်ရှင်ဒါဆိုရင်တော့ကျေစင်မှုဝေးသားထားတဲ့မာယာပင်လယ်ပြားဆိုတဲ့ဇလန်လေးရဲ့အစားအဆုံးကိုခန်းစားနာဆင်ကြည့်အောင်ပါလားရှင်မာယာရီပင်လဲလို့ကြွေတယ်နှင်းမုံကလေးတွေတအေးအေးအသေးသေးထိဆွေးတယ်သတ္ထဝါစုဆွေးတယ်ပြန်မရနိုင်တော့တဲ့ဘဝတွေကိုခါအပ်ရင့်သေးပင်လဲကိုတကယ်ကြွေတယ်ရဲဒီပါရဲဒီပါကြောင်းပြီးသွားပြီမို့လူဟာလွတ်လပ်ပေါ်ပါနေရင်ခေစနေအရာကျူရှင်ဂိုက်ကြောင်းဆိုပြီးတော့သုံးနာညီဂျရီကန်ထဲမှာပိတ်မိနေရတဲ့ပညာရေးကြီးတရားနေသူကလွတ်လပ်ခွင့်ရပြီတော်ပြီပညာနဲ့လှုပ်ရှားရတဲ့အလုပ်စာကြံရတဲ့အလုပ်ဆိုရင်တော်တော်ကိုအော်ကလီဆန်ပြီဘာပဲပြောပြော BE ပွဲတစ်ခုတော့လူယိုသည်ရှင်ယိုသည်ရသွားပြီဟွန်းအချိန်နဲ့နှမျောစရာအသက်ကလည်း20နဲ့မှ4နှစ်ပြည့်ပြီလူကလူပုံချော့ချော့အရက်ဖြောင်းဖြောင်းဗလာဖြောင်းဖြောင်းဘလုံးသမားခိုင်းနဲ့လက်ဝိသမားဆိုင်အောင်လားနဲ့နင်းလားငါလားပေါ့အောင်လားတော့ထွားလွန်ပါတယ်သူရဲ့ professional အလုပ်ကလက်ဝိသမားမို့အောင်လားခင်ဗျာတောင်းအောင်ဖြောင်းအောင်ခဏရေရှိအောင်လုပ်ထားတာပေါ့ရဲဒီပါကတော့လှယုံဖြောင်းယုံအရက်က၆ပေနီးပါယူပါအလန်းစားကောင်မလေးတွေကြေကြခိုက်ကြပြီမဲ့သူကတော့ဟေးလာဝါလာပါ GDC ကကောင်နေပွေတယ်လေးတယ်လို့နာမည်ပြက်ရှိကြတာမို့သူကတော့ကင်းအောင်နေရင်ပုံနေရဲ့ငခုံမလေးထဲမှာသူကတော့ကောင်းအောင်နေရင်တငယ်ချင်းတွေဘလို့ပဲဟာဟာငတုံးလိုပဲပြောပြောနွားလိုပဲပြောပြောတော်ကြီးကြကြနဲ့ကောင်မလေးတွေရဲ့အသေးကိုဘော်ရီကိုအသားစားဘလူးတွေလိုထွေခင်းကစားနေတဲ့အထဲမှာရဲဒီပါမပါဘူးဝေးတာမနေပဲကို့မှာလည်းအမ၃ယောက်နဲ့အမရီကလည်းအချောစားအလန်းစားပြီးသူ့ထက်တောင်မှချောသေးရင်သူ့မမယောက်ျားလေးမို့အလားမပြေဘူးတဘာဝအတိုင်းသူ့မမရီကတော့အိမ်တော်နေကြနေလဲအလားပြင်ဆိုင်ရမစင်းဘူးသူ့အဖြစ်ပြောတော့သူတို့စင်ကြီးနဲ့သူတို့ပါပဲအမတို့ကလည်းအိမ်အောင်ကြနေရတော့လှကျင်ကြတော့နောက်တယောက်ရမှာကြနေရပဲဟဲ့ငတိနေမသိရင်အตาနေအိမ်အောင်တယ်ဆိုတာကအပြိုထက်ကိုပို့ပြီးတော့ပြင်ရတယ်ဟဲ့အပြိုကမပြင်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 ပြဿနာမရှိဘူးအိမ်အောင်တယ်မပြင်တော့မလှတော့ကို့ယောက်ျားသူများနောက်ပါသွားမှာပေါ့ဟာမလွယ်ပါလားအမတို့ကလည်းအဥ္စာချောင်းနေလိုက်ရတာဒါလောက်တောင်မျက်နှာမလွယ်ရသစ္စာမရှိကြရင်လေတော့ပေါ့ချောင်းပေါ်ဗျဘာခက်တာလိုက်လို့အမသုံးယောက်ကိုကားမောင်းပို့နေရတာမအားမလတ်ဖြစ်တာမို့မောင်ငယ်ဆုံးလေးပြီပြီရဲဒီပါလည်းအပေါဆူဆူပါအမရီကလည်းသူတို့ရုပ်ကလေးတွေမှာအာမနာပါဇက်ကထွက်တာမတတ်မတောင်ဟဲ့ငနာလေးနင်ကကို့အမရီကိုတခုလက်တလင်ကွာဘဝတွေနဲ့မိဘအိမ်ပြန်ပြီးတော့တောင်တင်စီစဉ်လို့လားနင်ယောက်ဖားတွေကိုလွတ်ထားလို့ကတော့ဒီခင်မိန်းမတွေကလည်းစနိုက်ကြော်မတွေကခက်များများ ready made ကြီးဆိုပြီးတော့ကောက်ဆွတ်သွားမှကြီးပဲအာဗျာငါရိုးရိုးပြောတာဒီတော့ငါတို့အိမ်တော်တွေဆိုတာအပျိုရီထက်ကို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 ပို့ပြင်ရတာရတယ်ရုပ်ရှင်မင်းသမီးကြီးကြည့်ပါလားအင်ဂျရာကျော်စင်ဆိုရင်ကြည့်ပါလားအသက်40နာကတ်နေပြီမဲ့ပြင်ထားလိုက်တာနှုတ်ဥနေရတည်တည်ဦးခင်ဗျာမလုံနိုင်တော့ဘူးလေဟိုကမင်းသမီးလှလဲလှတယ်မမတို့လိုခင်တန်တာတက်ချိုပြုံးနေမဟုတ်ဘူးအေးငါတို့ချင်းကစားမလို့အားကစားလို့ကြမလို့လိုက်ဖို့ပြီဒါပဲတည်ပြီစရာရဲဒီပါဆိုရဲမောင်းအကောင်းစားလေးတော့အမသုံးယောက်ကိုအလှပြင်ဆိုင်ပို့ဈေးပို့အားကစားယုံပို့နဲ့ဘလို့လောက်အားပြီးတော့ဘယ်တော့မိမရပါတော့မလဲဗျငါတို့ကြည့်ပြီးတော့စိတ်ကုန်လိုက်စမ်းပါငတ်တီးရမိမယူတာမကောင်းလူပြိုကြီးလို့တူတူမတွေထိမ့်ဘလို့အေးချမ်းလိုက်လဲဖေဖေနဲ့မမေစီကအမွေလေနေတယောက်ထဲယူငါတို့မယူဟုတ်ပြီလားရဲဒီပါရဲ့အမသုံးယောက်ကကြည်သာချိုးတနာချိုးနန္ဒချိုးတဲ့သူတို့ယောက်ျားတွေရာလဲဆီယာဝင်းဆောက်လို့ရေးအင်ဂျင်နီယာနောက်တစ်ယောက်ကလုပ်ငန်းရှင်သူနဲ့အတဲ့ဆုံးကတော့မမကြည်သားရဲ့ခင်ပွန်းဒေါက်တာနိုင်စွမ်းမဒေါက်တာကပျော်ပျော်နေတက်ပြီးတော့သဘောလေကောင်းနေသူတို့မိသားစုတွေကတအိမ်နဲ့စုနေကြတာမျိုးတော့မဟုတ်ဘူးအဲရက်ကွက်တစ်ခုထဲမှာပဲလုံချင်းတိုက်တည်နေကြတာပါမမကြည်သားတို့ကတော့မိဘချုံဝင်းထဲမှာပဲတိုက်ဆောင်နေကြတယ်ဒေါက်တာနိုင်စွမ်းကသွားဆီယာဝင်းမှာသူကတော်လဲတော်နာမည်လေးရတာမို့သူ့စီကံကဝင်ငွေတော်တော်ကောင်းနေရဲဒီပါနဲ့
ပါမီဆုံးရောက်ဖြစ်ပါတယ်။ဦးတော်ပေးမလို့နိုင်ပါဘူး။တနေ့ကိုအနေဆုံးတင်းချီဝင်နေတဲ့ဝင်ငွေကိုပြစ်ပြီးတော့ဆရာကတော့ဝယ်သွားရမယ်လို့ဆရာကတော့ရပါပဲ။လမ်းပြီးတော့ငွေထည့်လိုက်ပေါ့။ရှင်းနော်ရှင်း။ဘာအခြေစက်တွေရှိလဲ။မှန်မှန်ပြော။ မမကြည်တာနဲ့အကိုနိုင်စွမ်းသူတို့အိမ်မှာရမဖြစ်ပဲကိုအိမ်ဧကန်ထဲမှာလာပြီးတော့စကားများနေကြတာပေါ့သူတို့မှာကလေးနဲ့ယောက်ရတဲ့အထိစကားကတော့အမြဲတမ်းများနေရတယ်ရဲတီပါအမြင်တော့ကို့အမလွန်တော့အကိုနိုင်စွမ်းခင်ဗျာမိုးလေးရမိုးချို့ထိစီကံပြေးစေးုံပြေးနဲ့အားရနားရတယ်မရှိဘူးပြေးဆက်ပေါ်ကအပြေးသမားလိုငွေပြင်းငွေကိုရှာနေရတာဖြစ်ပါတယ်မိမရာတနေ့တနေ့အလုပ်တွေပဲလုပ်နေရတာကြာတော့ညင်းငွေလာပြီ မိသားစုလိုက်အပန်းဖြေခီထွက်မယ်ဆိုတော့လေမဲမဲအမေကက်ဖဲလို့တာတစ်ချက်ခုနှစ်ချက်ပြက်ငါကို့စာတိမျိုးကိုလည်းပြန်ရင်နဲ့ဆရာကတော့ဝယ်လေကို့ထိလက်ရောက်ကတော့ပဲရစေကိုနိုင်စွမ်းအတန်ညောင်းတော့နော်တားနဲ့သမီးကကျူရှင်အိမ်မှာတားငါတန်းသမီးကနှစ်တန်းခစ်ကြီးကကျူရှင်နေကြိုက်တယ်နဲ့မှအစဉ်ပြေပြီရှင်ဆရာကတော့ဝယ်ကိုအကြောင်းပြပြီးတော့ငယ်ကြီးစားနဲ့သွားတော့မလားသွားတွေ့မှာမလားမသိရင်ခက်မယ
နဲ့ပွားစည်းကြတဲ့အရွယ်ကြီးပါကွာ။မင်းလည်းအသက်35ကိုကလည်းအသက်36နှစ်ရှိပါပြီ။ရိုးရိုးသားသားအနားယူချင်တာဆရာကတော့ချင်တာပါကွာ။ရှင်တေးကြလား။တေးကြပါရဲ့ကွာ။ဘာဘာညာညာအတန်နေမကြားချင်ဘူးနော်။အေးပါကွာ။โอ้ရှင်တယောက်ထဲတော့စိတ်မချပါဘူးဒီဘကိုပါထည့်လိုက်ပါဒါပဲအမ်ဒါကတော့ဒီဘရဲ့အင်တလုံးမှာဒါပေမဲ့ခဏပါပဲတောင်ကတွင်းပြင်းတဲ့ဇီးရတောင်ပန်ကျိုးကိုကလည်းပြင်းလို့ခီးထွက်ချင်နေရဲ့သူဟန်ကိုဖို့လှုပ်လိုက်တာပါလူကတော့လိုက်ချင်သမှဂျပိုင်းကိုတည်နေရပဲအမသုံးယောက်ရဲ့ခိုင်းဘက်ဘဝကနေခဏလွတ်မြောက်ရလဲနဲလားမအင်နဲ့နင်ပါမ9ယောက်ကြောင်လှုပ်ပါချက်လို့သာယူထားရတယ်ဘယ်တော့ငါပစ္စည်းသူများအလစ်တုံးမလဲဆိုပြီးတော့နေတိုင်းတထိတ်ထိတ်ဖြစ်နေရတာမလွယ်ဘူးမမချိုကအဥ္စာ၆ပါရယ်ဗျာကလေးပဲနှစ်ယောက်ရနေပြီဒါလို့ဆိုရင်အိမ်တော်ခိုင်မြဲပါပြီဗျာအာနေမသိပါဘူးသူတို့ယောက်ျားတွေဆိုတာကလေးတစ်တာစင်ရှိလဲငဲကွက်ချင်မှာငဲကွက်တာနှစ်ယောက်လောက်များစကားရဲထဲ့ပြောမနေနဲ့ကဲတော်ကြည်သားချိုကိုယောက်ျားကိုဒါလို့အပုတ်ချရရင်လဲတော်လောက်ပါပြီကိုလို့ဆရာရှိရဲ့အလုပ်တွေဒါတွားလို့ချီပါတော့ကိုတောင်းမှမှာရယ်ဒီပါကလည်းအကိုနောက်ကိုလိုက်ပြီးတော့ပါရမီဖြည့်ပါကွာနော်မင်းလည်းအနားယူဖို့လိုအပ်နေပြီအကိုနဲ့အတူတူခီးထွက်ကြရအောင်ပါရှင်ရှင်နော်ဆရာကတော့ဝယ်သွားမယ်ဆိုပြီးတော့ခီးထွက်မလေးပါလိမ့်နဲ့ပျော်ပျော်ပျော်ဘာတွေကလီကမာလုံးမလုံးလဲမလုံးပါဘူးကွာကို့ဇာတိမျိုးမပြန်စဘူးပြန်ရလို့ခီးထွက်တယ်လို့ပြောမိတာမင်းကလည်းကဲကိုကြီးမနဲ့ဖြန်မနဲ့ခီးစမယ်နော်အစင်သစ်ပြန်ထားဒီခီးစင်တစ်ခုလုံးအကိုကစပွန်ဆာပေးပါရဲ့နော်โอเคโอเคသမီးယောက်ဖားနှစ်ယောက်လမ်းမတွေထောင်ပြကြပြီးတော့ဝမ်းသာအားရတွေဖြစ်နေတော့မမကြည်သားချိုးကသူတို့နှစ်ယောက်လုံးကိုမျက်စောင်းအကြီးထိုးလိုက်ပါတော့တယ်အကိုတငယ်ချင်းခင်စော်မင်းရဲ့အိမ်မှာတဲမယ်သူကမြို့မှာအဆင်ပြေနေရဲ့အကိုနဲ့တော့ဖုန်းဆက်တယ်ရှိပါတယ်ခရီးလမ်းပန်းတော့တာတော့တတာပါပဲနှစ်ယောက်ထဲမှုချောင်ချောင်ကြီးကြီးပါပဲလမ်းတစ်လျှောက်ဒီပါကားမောင်းပြီးတော့အကိုကသူ့ရဲ့ငယ်ဘဝတစ်လျှောက်ကိုပြန်ပြီးတော့ပြောပြနေခဲ့တယ်အကူငငယ်ကဆင်းဆင်းရဲရဲကြီးပြင်းခဲ့ရတယ်။ဟိုခေတ်ကဒီလိုပါပဲကွာ။မတို့တငယ်ချင်းတွေအားလုံးကဒီလိုပဲခေတ်စနစ်အရာလူတွေလည်းစီးပွားရေးမဖွင့်ပြိုးကြဘူး။လဲလို့၊ကိုင်းလို့၊ဝက်မွေး၊ကြက်မွေးဒီလိုပဲလောက်ကန်ပြီးတော့စားတောက်ခဲ့ကြရတယ်။နွားတွေလည်းမွေးရတယ်။ပျော်စရာကြီးနော်။စိုက်ကြပြိုးကြမွေးကြနဲ့။ကိုဘွားနဲ့ကိုတော့ပျော်ခဲ့ကြတာပါပဲ။ကြောင်တက်ရင်လည်းစပိန်နဲ့လာနေတဲ့သူကအကောင်မဲလေ။အားလုံးကခြေချင်းတက်ကြတာများတယ်ကွာ။ပဲတထေးသားမှမပါဘူးအားလုံးကသူ့လိုကိုလိုကြီးပဲ sorry ပါရောကြည်ရလားကိုစာရင်နဲ့ကြီးပဲနဗန်းလုံးနေရရလို့တော့မညာချင်ပါဘူးကွာဒီလိုပဲစာလဲစာရေးစာလေးပါလေးလဲထားကြတာပေါ့ကွာဆရာဆရာမတွေမသိအောင်ပေါ့ဒါကြောင့်မမချိုကစိတ်မကြတာအခုပုံစံစုံမဲ့ပုံကြီးမင်းလောက်စတိုင်မလန်းပါဘူးကွာအရိုးငငယ်ကဆရာဆရာမတွေကလည်းအရန်တော်တာကျူရှင်နေ guide တွေခစ်တွေဒီလိုမျိုးမထသေးတဲ့အချိန်ကွာခင်မစားသေးတဲ့အချိန်တော့မှဆိုတော့ကိုအားကိုကိုပြီးတော့ဆရာကြီးခေါ်တဲ့အပူချိန်နဲ့ပဲပညာရေးခီးကိုဖြတ်တန်းခဲ့ကြတာ။ကောင်းတာပေါ့ကိုရဲ့အချိန်နဲ့အများကြီးပိုရတာပေါ့။ကောင်းမလေးတွေကလည်းစာတော်တဲ့သူဆိုဦးစားပေးရလေ။တယောက်နဲ့တယောက်ချစ်ကြကြိုက်ကြတယ်ဆိုပေမဲ့အခုခေတ်လောက်လည်းကဲသေးမနေပါဘူးကွာ။ချင်းတွေ့တယ်ဘာညာဆိုတာလည်းမရှိကြဘူး။တချို့လည်းရှိချင်ရှိမှာပေါ့ကွာ။အကိုတို့ကတော့တန်တန်ရှင်ရှင်ပဲ။ကြောင်တက်ရင်အခန်းထဲမှာမြင်ကြကြည့်ကြခိုးကြည့်ကြအခွင့်တာရင်စကားလေးပါလေးပြောတာပါပဲ။
边是还有高压啊，再过看你班长你看不到家了，真真拍拍。哎，一种话我都没有嘛，再过看你们谁丢？啊，苦嘞，那苦白是耶。哎，一路么快没呀，路路没呀。阿龙话上小家了哩，上几年家了，到时候没有路么别谁丢包括啊。他话了，去年么没有路呗。啊，苦啊，过路也是啊，个路为嘛？啊，过的眼睛呢，眼一眨的，巴拉家嘛不好啦。雪莉把没来这一卡，那也算啊，是猫咪吧嘞？都阿妈也出事嘛呗？哈哈，爷爷咋说啊？爷爷好说啊？哎妈，宝贝你呀，比送多少三两的苦啊？注意多少得越注意呗？别不要，真的乱摸进来没压着包裹啊？来追不完的嘛呗？进来寺庙家人嘞，都来闹别么子呀？过来闹别么子呀？咋包？乱摸是压力的吧呗？你呀，爷爷哟。那你要差不多了，你呀，嘿，比一点哦，你要细个不嘞？阿拉家娃过呀，就那干么搞毛，就那搞么里的塑料呗，吃不来么搞？真的真的，像皮呀、塑胶呀，多多热的，就那都真我们看来哦，户外未必呀，地下未必呀，真牛，就那转转了东部么使用，阿妈瑞西张，幺帕瑞西张不要，都罗皮子呀啦，路来的长啥皮路？要家在某是卡表娃啦，阿爸的伢呢，蹦蹦来来马尾，哎马龙啊酷罗，水女罗是卡表罗马阿给咋乌，狗龙呢狗熊呢给咋啦，谁地把爷爷拿着手里有几笔哟，那是万西毛呢给把爷，你哩，这秋岗哩咋啦累哩，狗比那追那买的车马呢追不哟，俺不看你咋啦。啊，姑呀，哎，有那么老钱吗？是不是咱们妈的傻逼哟？把老婆老娘都骂了，真的话咯，单单身上里边吃钱嘛哎，吃多得给吃嘛呗他们，得给吃嘛，得给面弄嘛，来吃菩提身上没？哎，那意思啦，累了没路，阿妈都要过几笔哟，到到奥格里山里边呗呀。没呀，偏偏我几笔哟，两片不是哪样嘞？几根起饭的了哦，阿肉嘛，哎，那一肚咖喱。米大叔也没吹木，刚过苏格的来，别路八卦啊！啊，刚你来是吧的耶？赵伟，赵八伟，六爷的爸爸，婆婆爸爸，表表婶婶里边干嘛耶？啊，不一啥人么追着么中间毛边啊？谁的吧耶？七嘎嘎，六嘎嘎，刚的卡卡，来的卡卡啊！表，那算啊，我这么在高兴的没吧耶？都过来来，爸爸表婶的呀，七八耶？阿哥，那算了，等下子你家着微微呢，多拉楼下，什么表现，眼目变的咋老特别哟？身体爸爸一场表的没人，姑妈是个丫头，公主流被特别哟。阿老妹，眼前看，他等长大里面不话过，变样的咋人？是阿弟，是阿妈，几位哥都比较追着。阿威阿小来等下子你哦，亲亲，阿呀爸呀，老实家。你看张大亨的样嘞，是阿三妈瑞哥大妈家，爱得罗张大亨的阿龙哥追查每家，爱看表叔家，杀到山比亚山尼妈嘞，阿千千送家，爱尼妈送家，谁提拔阿罗，都得苦呀，阿哥看上没爱妈，真给他们家娃嘞，有个尼妈是爷，培养那叔东叔来拜普比罗，哥得爱人保证嘛，那你来帮嘞，阿谁么住嘞，刘吉图妈瑞家，黑拉瓦拉嘞么尼在不，阿那偏伢阿谁也不做为阿舅伢妈罗，阿他。个面看苹果来多没？小皮一家人收拾是样么？过来多不要拿汤麻包。妈妈记得都看不我听下张亚奥，是把一片菜来多嘞，先提吧，落茶来吧。不都不老给给清淡了嘞，鸡蛋是亚的，边家老王把水不加流嘞。妈妈过啊，给吧嘞，先提吧，落一水杯。那也是，一得东西炒内水没？你等下这里那边送喏，那龙大里亚不努力是一得稳拉的路路。都还出过西洋文字屏幕，看看这些滴滴念念的，路还开拍拍吗？我眼前来的马达里不话容啊容，路在面还讲好不啵？表达表达吧嘞，小格里亚么说，啥招数咯？都谈的多，真的吗 ？Star of Pick It Up 里，眼是样眼望，眼也长得有表达手段，是没有变价咯。路啊，眼蒙眼对呢，眼有神必要，阿龙表姐讲你的路路，谁丢了狗奴说的路呗？阿得的，恁那谁老狗变眼多哩？是阿个罗为老大，阿今朝是被咩？都嘛，这卡嘛变老鬼么种个药物？阿为阿呗，我两必要不阿拉牛，今天朝，他罗的眼睛呢，眼的眼睛呢，这种么样送别家哩？你也等眼睛呢的嘛？先读啥的要加咯？娃娃拉拉呢，不变个呢，张是阿妈表姐要帮。大米呢要钱呢问呢，得打银里呢帮。
ပွဲမဝင်ခင်အပြင်ကျင်းပါဆိုသလိုဆရာကတော်ဝဲမတိုင်မီဒီနေ့ရေကကျောင်းမှာရောမြို့ကလေးထဲမှာပါရွှေရွှေတဲတဲနဲ့စီကားတိုင်မြန်နေပါရင်ရွှေရောက်ပါတဲ့တဲ့အိမ်မှာကြံခဲ့ရင်သူပို့ပြီးတော့စိတ်လွတ်လပ်နေမိရင်ကိုကိုကိုအားထားကကျောင်းသားလေးပြန်ဖြစ်သွားတယ်လို့ထင်မိရင်လီလီတချုံချုံနဲ့ကားကိုဖြည်းဖြည်းလေးမောင်းရင်တွေ့တဲ့မြတဲ့ငယ်ချင်းတွေကိုအော်ဟင်လို့ဆက်ရင်နဲ့ရှင်သူစားလ
ตุกาเอเชียฮอนดันไปเลยจ้ะเช่นตุจ้าแต่เจเน่โอคอบีปริตนายาพิวารีลาลีนายส่วนเนี่ยก้าลาจ้าบอลีงาแต่เงี้ยเจนใจเนี่ยกาเนี่ยคุโรจิวานียามีอารอเอเชียวันตาราเบฮ่าโฮรุมารอทูริยาสวัสดีสุขลีจิจิอามาไปเกจาวเนาะลาลาลาเนลามาป่วยอาปูสีตัวมา แล้วพอตัวเด็กแกจะอยู่เลยมาชาบิโอเชนิจันนี่เนี่ยทำไมพี่ว่าเนี่ยแกลูริยาลิงอาเยาตัวไว้บิโอใช้ปงโนสไลจาราลูดโกลงเงาเพียบเพียตัวไว้เฮ้เอาเมตัวสยามิงาตัวจะช่างเราโนบิเกลเซจ่าไม่เอ๋งาโอเบซัตคูโรโนบิเกลเลยไหมเนาะแอมบอกว่ารอนี่อยากจะเอาแต่ใครงามาเพียจันนี่จันนี่ใส่กางเนี่ยอะไรอะไรกว่า โหรัวยูชโชลีเขมียอะคูจารองเงี้ยจีเจ้าเพี้ยลุเมนูแบบเอ๋ยเมียงี้รัวซาเจเปียนเอาเขมเอาเอ๋ยเสียบย่อเร่เจ้าชาวเนี่ยชาวเจ้าปงเมียลีงี้ยจูซาเกเจเจเกเรลัวจีรอชาวเนี่ยเมงี้ยอะชาวเนี่ยเกเรตัวจีรอเจเจเซนเยเรสัวอีบากว่างารอนาวดาชายงมาเวงาตาตามีเวงารูมาเพี้ยงซาจูซาใครหนีบาร์เอ นายส่วนกูทุยไปย่อสกับพี่นี่เดียวต้องยากูวันเป็นจะตาพี่เดียวไปย่ออะคือที่แค่เล่นเล่นมาในบีไอ้เจ้ากุลีหลงยังนี่เดียวกูแล้วจีมีเอ็คมาหรอใครใครหน่อยวะตัวเองเงยจวนสุยโอเคก็ฟงนี่บารีไม่ใช่ยามูอ่ะเสือตัวเรียบเปลี่ยนบีตัวเล่เป็นบัวช่างมันมาติวกูว่าเล่เพี้ยลียาบัวมาจูซาช่องแกยังเนี่ยช่วยจ้าเป็นจะเป็นรู้ไอ้ช่วยจ้ายามาเช่นแต่งแกยารี ตัวขับผ่านไปแค่เฉยๆกูลงเนี่ยเสียวเป็นปีๆเช่นแต่แค่เฉยๆไม่เห็นใครหน่วยว่ารอเป็นปีๆบ้าๆงั้นกูลงลีเนี่ยลาเซ่ป้าเซ่นูเซ่พิวเซ่บ้าไปมาหูตีบ่าวตัวเล่เอ็นเอาจ้าวิโลจ้ามีบ่าวเลยคลีเป็นในยาวลาต้องยาวลาจำไม่เห็นคลีมีในมาดูเอาชอบมอตีแต่นี่เนี่ยตัวมาหูในส่วนจะเดินก็ต้องช่วยยามแต่งี้มอจีมีบ่าวเลย ในป้อมนั่นเสียแล้วจะเข้ามามาดูเกจาร์เองเงี้ยจังสุยแต่เส้นแคลิโลลาป้าในที่เป็นแม่ตัวมาปงเซงอ่ะนั่นเพ่เพ่บ้างสีไว้เส้นมาปีจาราลาลูมุยเส้นมาปีราลาเอ็งลีเดมาแต่งตัวเกจาร์บิโอมาเช่นทุซาเบซาเจบิโอชวนชวนวิบารีเอเทนิดิโกเทนปีราพิบารีเฮ้นายส่วนนี่ไม่มามาเปล่าละงาเชงงลาร้อนก็ยูใส่จามไม่เปล่าเฮ้คลิโลนี่กางใจละเนี่ยอะไรข้อลาเกปีโย กูมาตามยาชีจังตรีเปียวจ้าตลูเบงเช่นทุจานเนี่ยตรงนี้เอาลงอ่ะเงี้ยแต่เงี้ยจะไหนวะแต่เงี้ยจะนู้ยวัดยาเนี่ยมาแบบเชื่อแต่หน้าแบบเชื่อสีบุกกากวยยามาเลยป่าเรมาละเช่นนี้เรียอันนั้นเมื่อไงเนี่ยมองไม่สวยนี่ตัวบีโมเองกะเลยอ่ะสู้ๆฮัลโหลมาปอป่ารอเบลีจวดตัวตลูเบงค่ะเนี่ยคลีรีมาเปล่าละตัวมีป่าเลยตัวเราเนี่ยสีไรตัวเลยงาเช่นทุจ้าเอ็มมาเจอละอ๋อตัวมาเลยคลีรีเนี่ย กูมาเลยคลีรีเนี่ยจนได้ยินเนี่ยลิเซจะเอเชเทียซาดาริลูเบงแต่เงี้ยจะอารมณ์เมื่อสกาวรีไล่บอลเลยอ่ะพี่จ้าบีตัวจังกูจังพี่จ้าชิโมจ้าเนี่ยเอเชนิโอสูบยังทิ้งไล่จ้าบีเมื่อในส่วนเนี่ยใครไม่ว่าหรอแต่เมื่อวันนั้นเรื่องจริงลูเบงยังยงเนี่ยเป็นใครไม่ว่าเสียงนั้นประมาณตีตามยันตาเรื่องเอเชนิบังตัวเราใจเนี่ยการเนี่ยเอเชนิอาเชนเบงชอบเข้ามาเชิญไว้เนี่ยมาได้สองเนี่ยเรื่องสวยไหมตีแต่เล่นเอเชนิจะลงเว็บบีโร่สี่ก
ရင်သူသာတုတ်ပေးတဲ့လက်ဖက်ထုတ်ကခင်းစင်သေးတယ်ကောပီတွေငေုတ်သေးစင်းနေပစုံချောက်တွေနဲ့စားကျင်စပွဲရှိပေမဲ့သူတို့နှစ်ယောက်မစားနိုင်ကြဘူးဘယ်အရာရများသူတို့နှစ်ယောက်ကိုလွဲချော်စေခဲ့ရလဲရှင်ပြဲစေခဲ့ရလဲခိုင်နှဲဝါစင်ရွမ်းပါနေတာသူပြောကမကင်းတယ်လို့ခန်းစားနေရတယ်တကယ်စင်းနေတယောက်အကြောင်းတယောက်ပြောကြရင်နဲ့ခိုင်နှဲဝါအကြောင်းရှောက်သွားကြပြန်နေနှစ်ယောက်သာလုံးမကြွေဘူးလားသူက
看有阿娜来讲，看那娃是娃嘞，这前样都都讲嘛，啥王，阿库嘞讲些嘛，只要讲。我要讲，都也有只要讲，阿库你比如嘛，张文章的耶。
Tu ya la ne tu tau da tu tong na kong na ma be ha. Kali dia ro lei ma ba de. A ji ma di ne se de. A nge kaung li ya nga de. Nin lou sa ta khu de ne ain dan o thain ni ya de bo. Ju shin ni ba de ma pya ya au la. Nin no ni ya ju shin a sin ma pye u la. Pya lo ma ya ba u ha. Nga yauk khma ya ma jan ma ro tu o pyu su wa da ta phat a chei ma a ya ba u.จ้าเรียกใครเพียงก็จะจำไม่เอาสิฉันตาเสียไม่ชิวยาวจ้าโซนยาบีร์ยาวจ้าเวนบีชาวขม่าเวนบีเอ็งท้องตาเวนบีนี่เรียกไม่มาที่ยาวบังเงียเช็คเฮียเรียกเชิดดูโมนายส่วนเต้ไข่ลูกมาเจอกูเช่นหาบาริงงาลอบโซไตลูกูเชิดดูกูเปลี่ยนมาชาเบจงตัวลูนี่จงตัวลูจูเกลูตุกขมยาคู่ลูดูข้ายาวนี่ยาชาลัง巴扎嘎嘛不要那家罗呗，都阿龙这天个第四大个家嘞，先头咱阿位阿龙四千大平地来帮嘞。哥哥，你路在马路里，等阿姐刚说完阿位，木兰人正好是阿妈一片嘞，古巴达下回啥呀？没没有事故呀？真忙，表叔呀嘞，大没事，大没没事，阿爹人在摇车，一年马路没地都没地，地也没包啊，西沙路嘛，西北没路没事，这边沙镇路嘛，七嘴没路没事。Mali mali, truye truye, ngā kū ngā tā nā lai bābī. Jintu zā ngō jīn chā hēn lūtō mā ā lōng shī nāy pion nāy lā jā bī yō, ē lī rē mā sūpī nūy tūy lā bā rō rī. Nyā jā mā, jāo mā bian sōng jā mē hī, tā chē nī lē sū mē, sī ā yī sī ā mā yī rī o nō sā jā mē, mā rū ā kū rō bian jā o mē. Mē jīn ā yā, tū kā lī rī o tī yā tā dā lū, kē mā ā yā lē, mē mā jā rā dū bī bī, mō sā bī yā bīyān tā jā rā, ā mō mā nāi sūn nē kāi, xēn tū zā rū bē jā gē rī. Nāi sūn, ā kū nyā zā, nē mā tī mā sā lī, mē mē rū sī tā wē lī bī, ngā ā nā mē, bā ā nā zī ā shī lē, ngā lē shui hēn shui tā mē nī zui mā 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 h nga mi ru siu khana pya lai au me a ra chang ma sa ra ba da so ne nya cha ma la u la sia yi sia ma yi de ne thui song nou sa pwae o ma la u la nai soe no la ma ba ha aku ma ni le 12 na yi ta na yi lawk bae shi di ya pwae ya nyet ni 6 na yi ma sa ma nga ywa a twa na yi wae a pya na yi wae so yauk ba de e ne ma la lu wa raw no ne ne nga te gan pye shin gan pye bae xin tu za ne ya pyo ma na so ma na tin ngin chin ni nai swan khan yon lan chi lai do myan won ne ma myei ri phi ai ni ye khan a twin chaung tu shin ba de khu long chou chi twa da la taung ma chin mi ba ro de khan nwe wa ain naw mu phaya di sei mi yi sou thu de khin mon phit tu ko aung twin o tu ba lo myet si myan na ne shu ke ba le bwa ta kha ma ma ta ya ke bu ye lo be pyo wa ma la mu la ran pya sia ma li de yaung mo a le ma tha ka yu ma sai khe de ko aung twin ma ya kin ya ro phya lo lei bi thait paw tin ke da ba be thait paw tin ke de ka la ga ne ne li phya lo khin pi yo nin chi ke da ga tat tat lo ma be a sa ka de ya a that si ya sat san ya de cha de a khu cha ro mong de ywa me de myo mo tu la sa wo ba sa ha de so ba ma shi u te u de chan ni ye yauk khma yi ne a tu kli ni yauk ko ba sha pwe chwe mwe yong khan yin ne khai mwe wa ye bwa ma la ma pa ba ko ba da te yauk the ma la ma pa kaisa ma shi u da ta mi lu ri ba chu nge ya de a kha ri ma ro tu ma khin mon de wo sait na mi ba de lin wo phaya da wo ta khin le lou ma ni chan naw u tu le pyan la chan la ma la chan le ee de lo da khai mwe wa ta bo tha lai de ตัวมีอะไรมีตาสูไลพี่อะไรผู้ทว่าจะขี้เรียตัวอะไรจะกูบอกว่ามารอสายตาวีคลีรีเอพยัญญาเยตัวมูยีเรียเจ้าพี่ผู้จ้ามาอันไหนไหนมูมีตาสูพี่คิดสุราเลยมาทว่าไหนอุอากูเลยสาธิมิโอสียากระโดดเวอาสุยาบุโจเวอลาเจนลโนดาอาเคบิโอลาเกียร์เองมวยจีอาร์โรชูชงเงียบาเวตาพากันเนปาตัวราจาวตัวมีเนตัวมาลาลุยาร์ังชาวขมาอียาเลตัวตัวมีสิโอจะเล่ตัวในรูบัง Kota mi yo lo, kou lo pia maa so lo, sa sa ya ya, kou ne namu na pia bi yo, bain gaong chao pi maa li piaong, so maa tuan tiin bi ya li. Yau cha riu, shua ma tuan ne, me yong ne tami, acha kou le pong bi yo me yong ne, acha ma paa be le, inao yu si wa dra dra bi yo me yong ne. Me me ya le, bari ma le me di yo, tami ya akku maa nge nge li ye, shi za le me ta pa u, yau cha le me yu, me me yo lo jui ma. Jo bio ta ra tami ye, ชาวจ้าเรียเลยรำเขาบุไม่มีหัวจีเลยไม่อยากเก็บพี่เราเลยไปรอที่บ่อเจนท่าเขาไม่ไปรออยู่มีอะอะคู่จ้ารอจูเน่เนี่ยยิ่งต้องเนี่ยเลยไม่มีอะไรเพื่อนเก่ามาเลยล่าสับยังไม่ไปรอรอตู่เล่หัวมาป้าเนี่ยเต้นเนี่ยต้องยาสารอกงหน้าบ่อโลเนี่ยเพื่อนไปกับมาการเนี่ยกูมาไม่เอชี่เลย
Tatami Mima Shiesra, Tritang Yaya Lamadim, Shadam Ya Laga, Go de Yaute Tausa Mujunia, O, Goma Bo. Pepea Aya Shili, Tuye Osuro, Laange Taule, Pia, Taina Irine, Go Taka Luriole, Tuyamuya Soro, Tulaza Pepo Bamlemi, eh? Tamili Tata Wazuaro, Tumabalove Pepio, Pei Beka Shini Lame Babe. Eh, Tasole, Niro Pero, Ma Tuye Okumajune, Tulo Mudama, Tama Tami Mamati Yellow, Petoma Majune. Tami Reza Gamiani Yabe, Totone, Tete Babe, Tininya Astria Buzobe, Junya Mo, Mimine Adu, Tata Wazole Lame, Tolishan Tuzaro, Tatao, Lampio now Bari. Tatae, Tini Boy Mali. Name me and Yaisa at two balama. Do I know along yet in it? Hm? Hola. That's out. Mammy Pippio, a gammon in Pinia, oh. Ni Pia gammama gowna. Na, now da yabare. Hm. Dada minyana, tell me, Luda. Mammy no? Hm. The me down, Pio Pinny gamma. Same as a nero, shuffle gammare. Ah, ma. Na ba Pinny Ludo. Yaisa so we met. A cousima, do let me dazune. Go let me dazune. Mamma Massanjaro Bau, then get any lobe, sap your kinda menjayoma. Taveli, Mimi, eh? Oh, she the tenealo. Nemale, tari the mirin, eh? Mamale, tari the mirin, eh? Lizzie, or Tiluli, she say a machine as a lame ball. Shantuzao, kind of wawa, Yabetin Bame, Siakato, where a drug go, Yenningana Yabe, Satin be your Larry Jenny dying. Shantuza, Owa Pine Pine, Jokalima Subi, eh? Lua Waro. Poyo tizali bo, tis yaro gamari. Eh, kind of waro. At the don't say also we met. A sail out tiao, a jerdene, lua capabas or laro mabe, tata wazo, go me go tibio semetau. A mea a cutio lani zebabe, tata wazo tatama lari lo temi, tata wazoa, satane tata, sami wet hibizamo, lua capembe, mamilo deni geni mopentu. Nezi Pulilo, a swango, when border, Ayunis, their bambuli, a tie yar of Yamashiu, the tie at that, choosing when anybody, a jackaliale, shishi, joyale, may in a peer, a larigo, bounce at Haramo, Toma Toba, Tabi me, a la lemapi, la lemony dead dog, the tawas of your laga, sugar stega, a lap yat tadaluro, a polo in shau, the tatima, the rita timita me a lava. Near that way, that tala rago, near mama. Lalose, that time a mule, same a tau, dibuema, meming a isai lare, so away. Nea te a knit a yarrow, nea bow a knit a down no net so be all. Maquen him a quiet pick on diam a lueu, tea at the yamara, do down with me, dido, that tawazole, meme and ama de gagane, the rin tapo ya, dibuo lago layame, the maro, a lapian tape yan lama shiu, then a kai lay. Carty she has been with just a mean a pet query or two. Be all, Tishala she a pulling eh? Bummy she end up when you will I buy? Bidwami, Bummy ne ain't a yarrow, a pure dali mo, to my colonna lalia, should do ye take bonny the lamadiu. Mimine and the yentuzaro, a cootie, a lap yellow mabiu, that I am yanker lari. Below baby and be, Mimiru manero no, la lem a lavene. Hm, that I a lama be yavene, a quay ye a lap yenny die. Hey. Near Babian Zialule, Nino Azuria, a la do it to a Azure, Malay, Paluma, Malay, D. Yasuani, Marodi da Pina Senara. A oro jagan, Lu oro bam bam bob, he? Mimine and the end to Zarona yaw, a la pianlo bam bamlo, mabi them ya, Tatawazo, in shima time be your sounding yawari, and the mimi, papa garo, Piagan ma, baby, your penny in it, to the mule, lamb be your three bari. Nero, Sazopiana jano. ညမနှက်စီနေအောင်မမီရလေသူ့တမီးညာဆယ်ရန်ចောင်းသူလေးမှတ်နေလာမသိဘူးចောင်းဥစီရမကြီးဖြစ်နေပြီမမီရဲ့ညီးပါတာဖာခေါင်းကြီးပဲဖြစ်ဖြစ်ငါအိမ်မှာတော့ငါတမီးကကလေးပဲနိုင်စွမ်းတို့ကလည်းလာကြိုပြန်ပို့ပြီးမှာပါမမီရဲ့မပူပါနဲ့ဆရာကတော့ပဲအကြုံညမှာအတီးအမုတ်အဆူအကရင်းနဲ့ပြောကြမှာဘာမှစိုးရင်စရာမရှိပါဘူးအေးအေးအေးဒါဆိုလဲပြီးရောအေး ပါပါပရိတ်တွေစိတ်ရွနေစေအင်းရှိကိုကားရောက်လာပြီးတော့မွန်ကြီးချောမောတဲ့လူကြီးတယောက်ဆန်လာပါတယ်သူကအင်းပေါ်တက်လာရင်နဲ့မမီနဲ့အန်တီကိုရင်းနေနေပဲနှုတ်ဆက်နေခဲ့ပါတယ်အပြိုကြီးလိမ့်ပိတ်အလှရပြင်းနေနေတော့ငငယ်တော့ကမူနေတဲ့အကျိုးတွေအားလေးအခုမှဒုက္ခလလတွေးနေပြီမလားငါဒုက္ခနေ့ကိုမမိပါဘူးရှင်နေမှာနောင်တာတွေတအုံတမနဲ့ပြာပါတာတွေတော့ကတွေနောင်တာတွေရနေရငါမသိဘူးမှတ်လို့လား
不过说话谁都把位哈，那边来着都没好吧？给别来啦，真不注意啊哈，都叫狗牛没，没狗老宝那样嘞。好，他念大了，大路着呗。现在在家里有两只来着，家猫呢留在手里有面来压吧嘞。小怕哈，大么好宝，我没有这么野猫。我不留老表提议员到家里面嘞，现在在耶，你他在我表一撇的，搞你把你来逗猫。哦，刚你安努朋友，十七年老阿米罗宝嘿，得个嘞。你们们老那边都在耶，卡宝开内话路大米吧，再拉给咯。谁提吧，得查话做面来亚人。谁提吧，没嘛 crazy 的样么好被咩？得老七时阿刚被咯，就是努得的卡马里米罗，得卡嘛，我们不给亚罗慢慢呗。家里出去咯，家里嘛，阿等你等你个人，先都在耶，阿等咩得卡查嘞，不如将超给你亚拉吧嘞。阿西亚不做为咱妈妈好，西亚个做为嘛？乌鸡老干家多哩，八万三元家多哩，六只兔妈瑞几百倍，三毛妈的亲属家多哩阿啥？东三座、李三座、阿三座，哦，六只哩表嘞百倍，谁提拔是为着老妈？你也有差异，但啥话就说来干嘛哩？又考来滴？嘘，查理，来，你明年俺要怕，明个拉上到了没有？等下真的有来不要弄死家，爱看家红嘛？你也跟来跟来老明呢？过来就回来了没？对啊，我说来漂亮冷水杯哦，都外嘛摊开来吧嘞。但包干了，爱看的你阿妈，我出来端啥杯子吧呗。阿哥，你看见嘛是耶？爱看喂，没送喂哦，变来家见吃吧嘞。爱的爱真的变来送对家也喂，爱是阿瑞呢，变来不要送对家也喂么？喂给你嘛，阿呀问他等你打悄悄念你吧嘞。多多表姐讲的喏，谁提拔表了？他查话说话讲的你嘛嘞？这马路指引嘞，走路路边下个了歪的嘛，乱比追送家嘛不？查这个乱子也是你路啦？哦，没事吧哦？话说表嘞乱子也说啊，啊这个老表啊，啊这行说啊，边边的这也是不？啊苦啊爱的哟，别真不是有嘛嘞？好吧嘞，谁行这事说啊？行里真不是你们啦？查查走路路子的这样啊，爱没变多家的路边喏，这样呢这样，闹来家变来家呢？表么难，苏么难，谁来着啊？话说嘛哦，哎，路的眼睛没有谁啦？小家里的眼睛啦？嗯不，没事哦。话说路牌啊，没个里的几呗？都路牌的哟。话说路牌的么巴拉家伙啦？巴拉呗咩？啊，带来乌来只巴么尼巴哦，可真真嘛呗？他撇偏是阿姨不？眼转水的巴里么些？那是阿个做牌的啦啦咯？别阿带问那么嘞？我问了你不是哩？这水水真硬的，弄不来嘛哦？表弟啊喂，这个嘞吃米来哟，你一年没块钱的嘛，勉强的耶。啊，这路易，路我把你整啥子样来没丢？得了那样，得几块钱的，给得你咱俩有经验嘞。啊 ，sorry， 三爷，得请你来拿长假嘞，得请你来嘞，看得请么包，谁得请你呗？哎 ，hip hop 里么好找表啦吧 ？rock 里把你送你来家啦，找到那一双啊，俺都没么地在开吧，所以得请我收包嘞。苏鲁人说话那么自由，赵家那一双说话咯，等下真的阿贝咋比？开门话个，你一张马为你吧嘞？我吃那么松子叶呗，撇开那在撇开那小米渣都这样，都冇有得不话龙那生你的哩，从冇生蛋皮哟，所以牛你的赵家那一双狗，乱说说我今年呢，不话差给你的吃都够，能送撇先把车车你咪给人，这个咋咯？都冇也先把车嘛，等明年打，你也阿撇有差给别大王，那一双阿咯，都也得找马真的阿婆，阿咪追你个呀，那一双阿嘞。不会找你的眼睛的找你的钱够那真的吗变数比你要忙的什么是那的眼睛的也歪嘛叔叔年年细细微微你是啊是啊妈的用都是比比母都是找我啊收家门是刚才表家门这个变乱家门但要是你的家门大把门都是的眼睛会啊谁要老是为那歪嘛歪成家比哦是刚才我这些在表你家人等眼睛的压力低一点，你帮那些老乖乖比个的呀？阿库玛这番变对家的，眼睛虽然要钱的嘛，阿乱水里得大胆的越得大把子一路，怕大瑞小你跑你家人。都嘛嘞，克里瑞呢？我嘛嘞，克里瑞呢？阿注意啊，你们那边哦，没看耶？你要咋？你要咋？你有哪啥变么？比如说为咩？你呀，都也都给我了，可我把的耶。我老苗晒家的嘛，一些的嘛大主人哩。
Gong lai ma shi, ngui lai ma shi, ba so ba ma ma shi, na ti be. Da, sai ga ne ne ke mao ee ye, lo ka jang go, ma mu re li da ma, dru a ro, pyo pyo ni ba be, lu ye lu pi la ye, ba wa ma, jen sa ye ya me, ti ya ba wa ma pyo ang ni ya me, shen tu za da niu, tu za ga ri ya, shao de ya ba. Nai suan ye, ne lai po ma jen ta re, ki dua po ni, mi da su lai pyo pyo shi ne to ni ye po ni u ji bi yo, nga ma a ri za la ya ra. มารู้มารอขี้ตั้วปูนี่นี่ตาๆซาโบ่ก้วยพุอภิอมีซี้กู้โบ่ดอมมามะเน่อะเล่มยองลงนี่ยาล่ะเนกู้โตกันก้าวมาเด้เน่แม่มมาแลกันก้าวเด้หึเนี่ยเป้มะไม่อยากพูล่ะมารู้อาลองนี่บาเป้มะไม่ตั้วไหนจ๋าอูจ้องเสียมาลาซาลีเนี่ยบลุลุขี้ถั่วไหนมาแลฮะไข่เนี่ยเป้อยากพูแลเป้มะไม่อยากพูบ่าวเนี่ยจ๋าเป้มะปู่ไม่เป้อูล่ะตู้ก้าวเน่มาตู้เกษาเป้สิดาบามารู้ตามีฤตู้ก้าวเน่มาไม่ชิอู อ๋อเอ้พ่อสิจังลูกจังอยู่ทุกข์มาซี้ด้วยลีนี่ยาเลยเย็นตุ๊ซาโกซี้โกมาซ้าไหนพี่อารมณ์ลงนายซวนอ่อไล่ไถเปียวออกไปเย็นตุ๊ซางาไปไล่ปู่อ่ะมะเลยเปียวลีเนนูโอติงเงินเจนี่อปองาตาวินมาเจียวงาเนี่ยงามีตาซูอ่อตะเนตะคาช่อตัวอ่ะแชมป์ตีใจที่โอบะแกงแกปลีนั่นเนี่ยเวงาใส่ไม่กล้าหูหางาไล่ปู่มาเลยเปียวไปตั้วจ้ะมะเลยเปียวเย็นเนี่ยนายซวนตะเกยใส่ปาลาไป เนี่ยเนี่ยตะเกยปู่ไปมาเนาะนายซวยเอ้ปู่มาบ่เย็นตุ๊ซาอ่ะเนนูตาลูซุไล่งากะ600คนเดียวแล้วก่าเลยห่มมาเลยหลุบอ่ะเนนูโหลเสียวันเนี่ยจะนี่จะนี่ตั้งฉี่ไปเอางวยวนน่ะอะเชิงอ่ะงวยอะเชิงอ่ะชวยเว้ยฮะนี่ไม่มาอ๋อขึ้นอยู่ว่ามะล่ะถ้างาเกษาบ่าเป็นเนี่ยหลูอ่ะงวยชาให้ใส่อยู่ผิดเลยดิเตียนท้าเกยอ่ะมั้ยเอาหลุดดิงวยดิอะคู่กระเดียเนี่ยขนาดส่งไงมั้ยฮะต้องเยลาวงาเฉิงไปมั้ยใช่เล
ตัวเราเสียมีเกียรติเจ้ามาเนี่ยมูตัวตาไม่ได้เนี่ยเราเข้าทางแกเนาะเส้นดีเนี่ยไม่มาเลยไม่มาเหรอตัวคนผิวสีสุรมาเว้ยมารู้สูบมาเว้ยไปตัวเจ้าเนี่ยสุราเทเนี่ยปู่เนี่ยเอาไล่มาบอกมารู้มาไปมันไม่อยากพูดดีอ่ะอ๋อเอ๋ว่าจะสุเรงานเล่นเปล่าเลยไหมนายสุรานะแค่เล่นเล่นตัวยังไงตัวยาวกว่าเราเลยว่าเช่นนี้อะไรนี่ขณะ เฮ้ดีบ้านายสวยน่าโอเคตัวเองอยากเห็นเจ้ามาหรอลูบีสวยไว้เนี่ยอ่ะพี่บ้าเว้ยอากูแต่งงานเนี่ยเสียเลยจังเสียมาเรียนยาเลยตัวเขมยาจะเข้ามาขี่ดีบารีมาตัวบุรอากูไล่ปู่เจเนกว่าจะเช็คคนนั่นเช็คเย่ยี่เล่ใส่บารีเนี่ยไล่ปู่ยาวเลยตัวตะคุตีบ่ยี่ยาลาวะไอ้น้องเชียนบอกว่าสุรามาเลยอู้ไม่มาจีบีวังเปียวยาลอยาวไหมลูบีลูรู้จะยาวรู้เจนเจนลอยาลาไม่เข้าหูใช่บารีกูเย่ฉันว่าอันนี้อ่ะเว้ย ปู่สุเลยปู่หลานยังบอกมามาสิว่าเจ้าจ้าไปวิ่งละเจ้าจ้ามันรู้ตัวตัวเราจีมามหูอากูว่าตัวขึ้นพี่วังรู้พี่ว่าบ้ามันเลยสบิ่ยนี่สิว่าลาบิ่ยเจนอยู่ละนี่ยาลุงเงินสุรอทำอยู่จะเจนลิเสียเจนเนสวาโรเฮ้เล่าเปล่านี่อ่ะอืมอากูรู้ตั้งไงเจนิสุบิ่ยขี้ทว่าใจบอกเสียกระโจนไปมาตั้งไงเจนิส่งจ้าลุอากูก็ช่วยใจบอกพี่บ้ามันละใช่บ้ามันละกว่าเจ้าเนี่ยเนี่ยนี่ได้ดอกกูยาเอ้ นี่ว่าช้าไหมนี่ช้าเปล่าแต่เช่นกูไปทำอะไรนี่เปล่าเลยใจที่โยส่วนไปเลยชูบาร์เลยอ่ะงับลีที่จะไหมงับลีก้าเนี่ยส่วนวิ่งไหมกว่าฉันว่าแต่ไงเจนี่ก้าเนี่ยตัวผู้เลยฉันเปล่าเสียก้าวหน้ากูอยากฉันว่าฉันตัวเจนี่อ่ะเช็ดใจนี่มั้งล่ะไม่จ้าว่าอู้งั้นตายเช้าโอ้กว่าแล้วไปก้าตัวไหมนี่ฮะเปล่าเห็นดังมาเปล่าเลยอ่ะกูว่าจะรู้ตามีป้าว่าสิเนาะว่าจะมีอะไรงั้นไงยี่สาวกว่า เราเนี่ยตัวมาเลยคลีนี่ยาวเนี่ยกูมาเลยคลีนี่ยาวเนี่ยใช่ปีจารังเปลี่ยนอยู่รู้ไม่ยาวหรอชีรังกูสิเนี่ยนี่มาเอาเทมามาแล้วกว่าตัวจะเปลี่ยนตัวนารีเจนี่อาบาชูบาโกยาบาพลูตัวลงส่งตัวอุดเนี่ยมาเลยเปียแค่บาบาบอกแต่ไงเจนี่ชอบสวยลูกเจนขอรูปป้าตัวอะไรบอกเพียงเพียงด้วยบาโกกว่าเรื่อยๆบาเพียงเพียงเลยไปด้วยบาอีปีเยอะกว่านิวเมย์เลยจีดาพี่น้องจีดาชีโอเค นายส่วนไม่มาสิโอเสียดีบ้าเต็มไปด้วยใจช่วยดารามาจีตาชูรัวชินในใจจามาปีไหนมาสีไหนอู้นายเวลาจามาตัวมาช่วยดีดีจารามาฟงเปียวลุปีเกียร์เองแต่ไงเจนี่โอตัวเลมาทาวเปียวไรจ่ออารมณ์ไม่เปียวเช่นตัวจารีอาเกซงอารมณ์เช่นตัวจ้าใจดามาอีเพียบไปเนี่ยก้าเปล่าก้าเลยเหตุเช่าเยาละคนในเยาละคนในเยาเราดอกก้าเลยฮะงานในเจดีบ้าเชื่อมาจะเลยสีมองมานอกจากคนในเยาไรลุยยาเลย
ဟိုကြာတဲခိုဖို့ရရောနေစမ်းမအောင်ဘယ်ဟိုသွားမှာလဲငပလီဘာငပလီလေမကြဘူးလားမလီမတို့အရွယ်ကြီးတွေနဲ့ငပလီသွားတော့သူများကဲ့ရဲ့မှာပေါ့ကြိုက်ချီရိုးလေးပါလေးဆိုဟုတ်တော့တော့အလကားရတဲ့နာကိုသွားဖျဲပြီးတော့ကြည့်မနေနဲ့နပလီသွားရင်းနဲ့လည်းတန်တွဲမှာဖျားဖူးလို့ရတယ်စန်တော်အန်တော်နဲ့နန်တော်ဆိုပြီးတော့တကူကြီးဖျားသုံးစုရှိတယ်ဖျားလဲဖူးရမယ်ဒိတ်ဥလဲတူရမယ်ပေါ့ဟုတ်လားမတို့အရွယ်ကြီးတွေနဲ့မကြံကောင်းမစီရအသက်တွေပဲ30ကျော်40ရောက်တော့မယ်ကဲကဲအပေါ်စကားကြီးရက်ထားလိုက်မဲ့လူတွေစီးရင်ပေးအနည်းဆုံး6ယောက်ရှိမှငါပို့ပေးမှာနော်ငါမိမအောင်မနဲ့ခွင့်တောင်းထားရတာအေးပါအေးပါဟဲ့ခိုင်မဲ့ပါနင်တို့သားမိရဲ့ငါရဲ့ဆိုတော့3ယောက်ဟိုဆိုင်ကားသမားအရက်သမားကိုလိုက်အောင်မလားမသိဘူးတငယ်ချင်းချင်းချင်းမို့ပြောမနာဆိုမနာခင်မောင်ကြီးကရှုံ့မဲ့ပြီးတော့လက်ခါပြရင်ငါနဲ့ငပလီဘာမှမဆိုင်ဘူးငါတာဝန်ရမိမကိုတနေ့နှစ်ထောင်ပတ်စံအပ်မယ်ငါအရက်ဖိုးလေးနည်းနည်းကြံတော့ပြီးကြံတာဘာမှစိတ်မဝင်စားဘူးပြီးတော့နင်တို့လိုအကျဉ်းတရားမရှိရဲ့အပြိုကြီးတွေကြားရဲလဲငါဘယ်တော့မှမလိုက်ဘူးမလိုက်လဲနေဟိနင့်ကိုလည်းဘယ်သူမှခက်ခဲရမခေါ်ဘူးမရင်နင်ရောနင်ယောက်ျားထဲ့ပါမလားငါကလေးရည်နဲ့ဟာအနေဆုံးအငယ်ဆုံးမှတော့ခေါမဖြစ်ပါနှစ်သမီးကဘယ်ရွယ်လဲ9နှစ်ရှိပြီဒုတိယရန်တက်နေရလေခေါ်ခဲ့လေဒါဆို9ယောက်ရပြီနောက်တစ်ယောက်ဘယ်သူလိုက်မလဲအဲ့ဒီအခါရှင်သူစားပဲဟဲ့နိုင်ဆွမ်းနင်းညမတစ်ယောက်လောက်တူမတစ်ယောက်လောက်ဖြစ်ဖြစ်ခေါ်လိုက်လေလူပြင်ပြီးရောပေါ့ဟုတ်တယ်ငါမှအဖြူကြီးတစ်ယောက်ကိုခေါ်မယ်โอเคဒါဆိုလူပြည့်ပြီရှင်သူစားကတက်ချွားပျော်ရွှင်နေသလောက်ခိုင်နှဲ့ဝါကတော့မျက်ရည်အဝဲသားပါလူကငင်းငင်းနဲ့ငငိုင်ဖြစ်နေပါတယ်ဟဲ့မခိုင်နင်ဘလို့ဖြစ်နေရလဲနင်ဘဝတလျှောက်တစ်ခါမှလည်းခီးမထွက်ခဲ့ရဘူးလေဒီယောက်ျားနဲ့ရပါပြီလေဆိုကြတဲ့ကအိမ်နောက်တာဝင်ဝင်ထုတ်ဝင်ပိုးကြီးကိုခေါင်းမော်ရွက်ပြီးတော့ကျောင်းနဲ့အိမ်နဲ့ကျောင်းမဲတန်နေရလဲနေရတာတစ်ခါတလေလဲပို့မဲ့သူရှိတော့လူသားစံစံလေးနေကြည့်ပါဦးငါကြောက်တယ်သူနဲ့ငါငငယ်ကချစ်ခဲ့ကြဘူးတဲ့သူတွေဆိုတော့လူမြင်သူမြင်မတင့်တယ်မှာစိုးတယ်။နောက်ပြီးသူ့အိမ်တော်ကြီးလည်းငါကြောင့်အဖူထစ်ဖြစ်မှာစိုးတယ်။ခိုင်ရဲ့နင်းတဲ့သူနဲ့နှစ်ယောက်တည်းသွားကြရမှာမဟုတ်တာ။သူ့ဘက်ကလည်းသူ့ယောက်ဖပါတယ်။နင်းဘက်ကလည်းနှစ်သမီးပါတယ်။မတို့လိုတငယ်ချင်းတွေလည်းပါတယ်။သူ့အမလည်းပါမယ်။နင်းဘာမှအတွေးခေါင်းနေနဲ့ရိုးရိုးလေးပဲတွေးစမ်းပါ။အေးလေငါကပြဿနာတွေဖြစ်လာမှာစိုးလို့ပါ။မဖြစ်ဘူးစိတ်ချမနေ့ပြန်ဆရာကြီးကိုကြောက်ပြီးရင်မနေ့၁၇နာရီလောက်ငါတို့ထွက်ကြမယ်ဟာငါတို့ပျော်လိုက်တာဟဲ့ရခိုင်ရိုးမကိုကားနဲ့ဖြတ်ကြော်ရမှာပင်လေပြာကြီးကိုတတအရာနဲ့နေရမှာတွေးကြည့်ုံနဲ့တင်ပျော်လာပြီအရင်ညာည၁၀နာရီလောက်ကြာမှသူတို့အဖွဲ့တွေတဲရင်တီးတီးကိုပြန်လာပြကြတယ်မနေ့ကိုသွားဖို့လာဖို့အတွက်ရှင်သူစားစီစံပါတယ်ငပလီမှာအစားတောက်တရာဈေးကြီးမှာဟာငါတို့ညံပြာကြီးကြော်နဲ့ငရဲ၆ဖုတ်လောက်လက်ဖက်လောက်တော့ယူသွားကြရမယ်အိမ်မှာရှိရဲ့ပစံကြောင့်ငချောက်တွေနဲ့စောက်တော့ခွေရပြီးမနက်စောစောထပြီးတော့ဂျန်ကြီးတွေနဲ့ချက်ပြုတ်ယူသွားဖို့ပြင်ဆင်ကြတယ်။တတိုင်တိုင်နဲ့လုံနေလိုက်ကြတာတကယ့်ကိုပျော်စရာကောင်းပါတယ်။အာစတီးယားပူဇော်ပွဲပြီးတော့မနက်7နာရီကျော်ပြီးခိုင်နှဲဝါမှာအခုထိခြေတုံချတုံငပလီထိနိုင်စွမ်းနဲ့အတူခီးသွားလို့တော်ပါမလား။ကျောင်းပည့်ရက်တွေဆိုပေမဲ့သူနဲ့အတူခီးသွားမိရင်အဟောင်းတွေအသစ်ဖြစ်ပြီးတော့နှလုံးသားတဖန်နိုးထလာအောင်ပါလား။သမီးကတော့ခလေးပီပီခီးသွားခြင်းနေရှာပါတယ်။မမေကလည်းအန်တီရင်သူစာလည်းပါတယ်။အန်တီရင်ရင်အေးလို့သားမိလည်းပါတယ်။ဦးဦးစရာရဲ့အမရေလည်းပါတယ်လေ။ဟိုလူတွေအများကြီးသွားမှာအကြီးကြီးတွေးမနေပါနဲ့မမေရဲ့။ပျော်ပျော်ရွှင်ရွှင်လိုက်သွားကြရအောင်နော်။အိမ်ပြန်ရင်လည်းဖေဖေနဲ့မောင်လေးကနေပြီးတော့မှအဖွားကသူ့သမီးစီကိုရောက်နေရဲ့။တခါတလေလောက်အပျော်ခီးလေးထွက်ကြရအောင်နော်မမေ။ဟုတ်တာပဲခိုင်ရဲ့။နေရလေ။ငါတို့လူတွေအများကြီးနဲ့သွားကြမှာငငယ်ရကိစ္စရေမိထားလိုက်စမ်းပါနင်တို့နှစ်ယောက်လုံးမိသားစုကိုစီရှိနေကြပြီပဲဘာရင်းများလမ်းစင်းနေရအောင်ပါလဲတငယ်ချင်းလိုပဲဆက်ရွေးခေါ်မိခိုင်ပေါ့ဟာနင်ရလေနင်ဘဝမှာအမြဲတမ်းမပျော်ရွှင်ခဲ့ရတာတစ်ချိန်တစ်ခါတော့နေပျော်ရွှင်တက်ပါတယ်စိတ်ကိုဒုံဒုံချလိုက်အေးပါဟာငါကလူတွေကဲ့ရဲ့စကားဆိုကြမှာကိုစိုးရင်လို့ပါမစိုးရင်နဲ့လူတွေတလေကြီးနဲ့သွားတာနင်စိတ်တွေလွတ်ချထားလိုက်စမ်းပါဟာပုတ်ပုတ်ပါနေစမ်းပါနောက်ဆုံးခိုင်နှဲဝါစိတ်ကိုထုံထုံချလိုက်ပါတော့တယ်ခင်မုန်းတယ်ကိုလည်းပြောပြမနေတော့ဘူးသူကလည်းကိုထံဖုန်းဆက်ခဲပါတယ်ကိုကလည်းသူ့ကိုဖုန်းဆက်ဖို့မေ့နေပါတယ်လောကမှာရုံရင်းကန်ရင်းနဲ့ပဲအာမကိုရတဲ့ယောက်ျားကို့အပေါ်မလီနေတဲ့ယောက်ျားကိုခိုင်နှဲဝါမေ့တတ်တာလွန်သလားဆရာကတော့ဝယ်ပြီးတော့နိုင်စွမ်းအိမ်ပေါင်းစိတ်လိုက်ပြီးတော့လူတန်နေပထမဦးဆုံးရင်သူစာတို့အိမ်ဖြစ်ပါရင်ရင်သူစာနဲ့ခိုင်နှဲဝါတို့သားမိအဖွားရေသွားပြီမမေမမေမျိုးခေါ်အိနော်အေးပါအေးညီတို့သာဖြောင်ဖြောင်သွားပါ
สิ่งที่เป็นดีว่าสิ่งนั้นมีเรื่องเล่าเวียนปีจางเวียนปีนี่ย่ะแต่ขาดเรื่องเลยส่วนใหญ่ตัวเอามาบอกสร้างเรื่องโมอีโรอีเอ็นวิเดียดีว่าจุดว่าจะเอาเนาะโอเควะไม่เมียตัวตรงยาวเอจีใจนี่เนี่ยจะตัวจะไปชิ้นอีรูตามีเนี่ยนายส่วนใหญ่มาตัวเขาจะไปนี่ ยูว่าชัดเจนนะไอ้อารมณ์เมย์พ่อบ้านหลังสนิทใจเพราะว่าหมอรีโก้จะเจอกับเด็กชายแกไปแล้วลูกตาปีตาจ้าเสียงเงี้ยเจริโก้ชอบพูดเช่นจ้าลูกบ้างน้าเพื่อนมาแต่เงี้ยเจนี่สูงในจ้าลูกอารมณ์เมย์ชีมามองเนี่ยเปรียบเปรียบบ้างในส่วนในเจริบ้างรอการมาวันนี้น้าเพื่อนก็เลยสกายแลนด์ปีรอบเปรียบบ้างชีห้องน้องเจริบ้างเจริบ้างในส่วนของน้าเลยมุชีบ้างที่กิสต้าอันนี้ยังไม่ใช่มาเลยที่บ้างก็เนี่ยใครเนี่ยว่าในยังลงมาก็จะมีตาสุริชีอาไป ไอ้น้องเชียร์ลูกเชียร์ลาใจเนาะกูมีตาสูงเนี่ยกูตากูตามีโอเคด้วยจ้าตุเรดามีอะไรส่งพิวที่ยอดเลยเชื่อไหมจู่ๆที่ยอดเลยตากูตาจะมีโอเคทำไปแล้วเอาเปลี่ยนได้จ้าละกูเลยกูเนี่ยใครเนี่ยวารุเอพีก้าแต่เงี้ยเจ้าสุเรมาชีห้องน้องเชียร์ดิโอไม่ได้ละแต่ที่ยานี่ได้ละเราไม่ติวเงี้ยมึงเงี้ยด้วยเนี่ยนู่นเนี่ยสูบินยาเราไม่มาเลย อะไรใช่มาเว้ก้าวเข้าเรียนแต่ช้าว่าโซ่แอนนี่ร่าจ้าตัวรู้ก้าวเรียวขนาดยังไรยังเองตัวมีพับเพียจ้าเลยก้าวมือละโอเคอุศยาแต่โซ่ก้าวชิแกงลาสีไรลิเพียละอาณาบาร์เอตัวมีอุศยาใจปะเสียชัดเช่นไม่เอาละก้าวชิโอลาสีไรแม่เลยช้าแต่ช้าว่าโซ่อาณาณาเนเว้ก้าวชิแกงลาสีไรยังเองในส่วนก้าวเข้าไปกูลาเองใครบินมาบ้างอัตตี ต้องเสียใจไปไหมอัตตี้ต้องเสียใจไปไหมนั่นลองน่าปูนุ่นนี่ใจบ้านะฉันเองมาล้วนสุดตลุลูจีนุตลุลูโง่จนตลุลูชีจนตลุลูตัวกูว่าเพราะว่ากูสิมีดาวกูกูสิเนี่ยมูสิกูเต้นใจกูเต้นได้ไปไหมยุ่งยังไงเนี่ยนะเนี่ยสีวายมาเก่าเจ้าจ้าโซเนี่ยเป็นแบบเสียเนี่ยไหมเชื่อดูกูในส่วนยังไงมานาจะเอาเป็นชนะตานามีอารมณ์แม่แม่พี่ไป เพราะว่าสุราชีตุเสชาวมาบ้าไปพี่อยากบอกว่ามาเส้นที่ยังเปลี่ยวเสียงนี้มาบ้าไปขันซาเจสุรากันรถจำอยู่บ่ลูกบ้างลูกบ้างเว้นใจแล้วมาแค่ไหนเนี่ยพี่มูรีอันเล่าดีกว่าไม่เล่ามีเอาหนอทิ้งชาวมาบ่ในส่วนอ่ะที่จีอยู่เพียงในตัวบ้างเงี้ยเสียบอกว่ามาอาจจะอุอารอกใครเนี่ยว่าบ่จำไม่แม่เชื่อตัวโลโลจีซาโลโลกำมาลีอยู่เลยชีเก็บบ้าไปน่าสนใจมาก จิตาชูเน่และเทคเคียร์เชื่อไปตัวว่ามาตอนนี้ตัวมีอยู่เลยเอลอนเจ้าเช็คเคมีไปเอลอดีเน่ยิ่งไม่รู้ในอาคาไม่ตาสูเน่จะคิดชอบใจจริงอากูรู้แล้วจะต้องลองได้ไหมใครไม่ว่าจะน่าตนาคิวนามูริชาตุนพิวนี่มีไปไหมตัวเอตินยันยันลดทำตัวอู้ฉันเองมาเทิงเชียร์ลงลูกเอาหน้ากับเทิงเชียร์ลงลูกไป ฟังกันได้จังมาเป้าทัดตัวเราไม่รู้ไปจะเป็นไหมตัวนั่งลงได้เชียร์ลูกจะอุโมงเช็คเข้าบุตรเนี่ยเข่งเข้มเหม็นจริงๆนานาโรนี่ก็ยากจะมาเองเพราะว่ามาจะจริงเราเพียบๆแต่เงี้ยจะนี่เนี่ยจะอุโมงตัวเราอยากด้วยสองใจอ่ะอันเดียร์เลยไม่ใช่ไหนอู้ก็ใช่กูที่ชอบไล่จอมานายส่วนนี่ตาไทยตาชีตัววันนี้ตัวไทยนี่เลยเลี้ยวก็ตัวเย่ใครเนี่ยวะเช่นตัวจานเนี่ยตัวมาจวนเว่เข้มมาละน่าจะมาโรเช่นอีรูตามียะแต่ตามแต่ตา อภิโยคีเหตุเปรียบเปรียบปะปะเว้ยแล้วน่ะสวยได้แล้วมันเลิกจานเนี่ยอาจจะกูอาจจะมาช้าจะสู้เป็นจะเดี๋ยวชุ่มมีเนี่ยเนี่ยรู้ไหมจ้ารอเปรียบจีเย็นตัวใจอาเปียอาแลนสกาวังเข้ามาแล้วรออัตลีเสียจ่อเปรียบอีปีปีสาบุเนี่ยไอผู้ตาตุ้ดจะยี่จีตุ้ดเปรียบไปมารู้เป็นมาทำไมซ่ามาเลยเฮ้นี่แหละจะนายจ่อบีค่ะเชื่อเต้นจ่อเลยทำไมใส่ตะคุกุจุยเฉยฮะไปใส่งามาใส่เนี่ย รู้ได้อาศัยป้าจ้าเราไหมมาเลยอาศัยพี่ได้ใส่มาเช็บปีมาบ่เนื้อว่าทำไมไม่ให้แม่มาตีจ้าเราลาโลเฮ้มาเราซาจะเด้อะไรจ้ามาฟัดที่บ่ยี่เพี้ยนี่ยะฮีมามองในเว้ตัวเราใครนามาตัวเชียนด้วยท่านี่ยาราจ้าเชนี่มาจะไล่ไล่จะผู้ผู้บังกูใส่กูเป็นลูกเวชเท่าเท่าเท่าตัวยันนี่พี่ห้องสันนี่บ่เองใครอ๋อใครอ๋อตัวจะได้คู่จีไล่จ้าใครเนี่ยเราเนี่ยไม่ปีรอ กูเลยจงบีและไปในชาวบ้านตัวเล็กกูรู้ในมาว่าอาศัยมาพี่เร่ไม่เจนาร์เร่เป็นแฟนเสียยาเร่ไอ้หนาวเนี่ยมาใครเขมียาส่งส่งมิวรู้ใครหนาวได้ยานในชาวบ้านตัวจันจานในชาวบ้านตัวเลี้ยวมาใครจะยาวตาปะปะละละจันต้องยาวกะเขาวารีโมดูว่ารอแค่จะเจ็บบ้านใครแต่ตอนนี้กูเนี่ยที่รู้เลยเงี้ยมันจีบเอากว่ากูเสียกะผิวเส้นแต่เส้นนี้บีอาเบ้
ခိုင်နှဲဝါသူ့ကိုရှိဝဝင်မျိုးလုံးနေနဲ့ဖွင့်ကြည့်ပြီးတော့ရက်စိပြန်မိတ်သွားတာကြောင့်နိုင်စွမ်းပြောမိတာပင်နောက်ထာရမိပါတယ်။ကားရှိကံမှလည်းရှဲတီပါနဲ့တထားဝါစုမမေ့တငယ်ချင်းရဲ့ပြောစကားတွေထဲမှာဦးစီယာနဲ့သူမရဲ့မမေယာငယ်ဤစားတွေဆိုတာသိရတာကြောင့်ဝါစုညံ့တာပူပါတယ်။ရှဲတီပါကဦးစီယာရဲ့ရောက်ဖားလေး သူတို့ယောက်ျားရဲ့တဘောတာဘယ်လိုလဲ။ဒီလိုပဲတဘောတာကြီးကြတာလားဒါမှမဟုတ်ပေါ်စားကြတာလားကိုမရဲ့ယောက်ျားတယောက်လုံးငယ်ကြီးစားနဲ့ခီးသွားနေတာကိုဘယ်လိုမှမနေဘူးလေလားသူပုံစံကတော့ပေါ့ပေါ့ပါပါကားမောင်းရင်းလေးတစ်ချွန်းချွန်းအရန်ပျော်နေတဲ့ပုံပဲ။ငါလဲဖိုးသူတော်နဲ့ပြောင်းကင်းပုံမြင်နေရလို့သူမြောက်တာအပြစ်တင်နေရင်ငါရောခုအမေသူ့ငယ်ကြီးစားနဲ့ခီးအထူးထူးသွားမှာကိုကန့်ကွက်ပါလေလား။
ก็สาวพ่อเด็กอยู่มูใส่ท้ายเลยไม่เล่าจ้าบ่าวไปร้องมาไม่เล่าบ่าวไม่มีอะไรไม่เล่ากูงาอะไรไม่เมียวจ้าสีมาสร้างจีมาบ่ชัดเจนเช่นใส่กูแต่ตอนแต่ตาท่าใจมากว่าบ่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 คลีบีบีเปียวนี่ใช่ไหมอากูว่าเราหกดาบ่ยาวจ้าลีเดียไปยาวมาไม่ลีน่าจ้าวลีฮ่าเบียไปไล่บ่าละกูว่าว่าจะโอนยาละไม่อีเมตาลีโมตนาลูบ่าป้าตนาเสียลูเลย ว่าจะรู้ตามีว่าเช่นเดียมาละพอเปล่าอารมณ์ตีอย่างเราเงี้ยแต่เงี้ยจะเนี่ยสูบีอ่ะพี่โอคีไม่จะอยากคีรีดคู่ทัวร์ใจพามีอาเช่นตีเสียป่าเลยเปล่าเขาจะเข้าไปได้ไหมโหจะวิจารวิเพื่อจะนำชีพเพื่อจะนำชาเซมาเนี่ยชัดเจนกูรู้อารมณ์พี่โอประมาณลีคีทัวร์ใจหรือเวทบอทากาบอมาลูจิตูมารีลีซ่าเอตุเรียมย้ายป่าละเลยตัวเดบอตูสั่งใจเลยไหมชัดเจนมาบ้าจ้าเว้ยมาไม่ใช่บ่าวกว่าพี่โอนี่เนาะ เปล่าบ่าวเช่นนี้มาลีนี่อะไรไม่เอาชาติเปล่าไหมกูจะเอาอย่างชาติกูเปล่าอันเดียกี่อย่างสาวๆไหมได้ไหมอันไหมกูก็แน่ว่าสูบบ้าใส่ลูกเลยอะคุมาตีอย่างเนี้ยฮึมาตีบ่าวกว่าอะคุมาตีที่โอ้ยยังบ่าวอะไรตีที่ว่าสูบเปล่าไหมได้ไหมลูจีเดียลูจีเอลูจะทิ้งใจเลยไหมกูก็ชาติกูทิ้งไหมอืมมาอืมมา การเชื่อมาเสนอที่นี่จริงน้าก็อดีตเข้ามาหลายเมนเนี่ยจุลัยยาเนี่ยทำไมใส่เชื่อมาการยังหลายอย่างนี่เหล่านั้นนายจำชื่อนี้ไม่ใช่ไหมทำไมสาบิโอเสียชะลาโร่น้าเพื่อมาตั้งเช่นนี้สู้ลูจีวิกาเลยลูจีตั้งเช่นนี้เชื่อที่บ้านแต่ท้าวจีโร่แต่ท้าวว่าจะเช่นนี้ไปน้าก็อุศยาละตั้งเช่นส่วนใหญ่ไปเลยใครไปเลยตั้งเช่นเช่นตัวจูวิเซบ้าใครเนี่ยกูว่าไม่เชื่อมูเสียดาวอ อุ้ยสิอะไรทุกคนดูบ้ามันเลยลูกยูนี่จานี่อะไรสบายดีกว่ากูก็อยากไปอีกแค่เนี้ยล็อกกี้ปุ๊บทุกสิ่งนี้ลูรู้ยังจะเทมาเป็นยังน่าไล่ไม่น่าไล่เนี่ยเป็นแบบสิ่งนี้ละบ้าบีเปล่าบ้าสิงาตายเช้ากว่าแล้วงาบลียาวพูดเอาไว้ยิ่งการในนายว่ามีอาสวามาว่ามาที่จานี่ก้าวนานนี่นี่มาหน้ามูแต่ด้วยยาพูดออกมาเจ้าไหมนี่เลยต้องนายคุยเราจ้ามาใช้ใครพี่เนี่ยมาโจโจว่าอิสราเอลไซบอร์กมีอะไรใช้ใครพี่เนี่ยวงกันเนี่ยที่เป็นแ
ကျောင်းကိုတပုံရိုက်ပေးနေပြီးတော့ရှင်သူစားတဲ့ခင်မာလာကလည်းတယောက်တလဲရိုက်ပေးနေကြတယ်ရှင်ရင်အေးရလည်းပျော်လို့ရှောက်ပြင်းနေတဲ့သူသမီးသူသူအေးနောက်ကိုအော်ဟစ်ပြီးတော့လိုက်နေပါတယ်အပြော်ရီချန်ထားဝင်ရှေးရှောက်ပြီးတော့ဂျူးလောင်ပြောရအောင်ပါရခိုင်ရုံးမတောင်တန်းကြီးကိုကိုယ်ဝိုက်ပြီးတော့ကားတက်ရတော့မြင်ရတာရှုခင်းကန်းတာယာနဗလီကန်းကြီးမလီပို့ပြီးပြောရအောင်ပါအောက်စုလိုက်လေတပုံရိုက်ကြ
ကျတော့ဆန်ကောင်းကောင်းရရဲဆိုင်ရခိုင်မရရောင်းတော့ကာနာရဲစခဲတိုင်းမဲ့သူ့တဆိုင်နေရဲ။အော်အေးကျတော့ဆန်ဆိုတာဘာလဲဟာ။ရှောက်တော်တွေ့လိမ့်မယ်ရခိုင်ချက်ပေါ့ရခိုင်ထုံးစံအဆက်အချင်ပါတယ်ဟင်အရေးတော့ဟင်ပေါ့ဟာ။အားလုံးတပုံရိုက်ပြီးကြတော့ကားပေါ်ပြန်တက်ကြရင်ကားဆက်ထွက်လာကြတော့လေးလေးအေးတဖြူဖြူရှောင်းအောင်လို့ကားမန်နေကိုချထားကြရင်ရခိုင်ရုံမပေါ်မှာဖောက်ထားတဲ့ကားလမ
Khi làm bạn ở tòa là này là giáo học sĩ bay quyền phiếu bóng nó mới nhau. Sai bây giờ sẽ ngã như sai tế gì lùa bà bấy. Chắc tao sẽ xếp quê, thầm mê phiếu xếp bà kè. Thầm mê cầu này, chắc tao sẽ nói giả mê. Sì là chả bà à.
สบายวันนะคุณหมอเพียงไปอยู่ในอายุไรจ้าเนาะเชื่อดีบ้านเนี่ยแต่ช้าว่าสูจริงๆอีรูตามียาจะไหวนายส่วนนู้นเลี้ยงก็จะไหวมองหิ้งอาไปแก่ลงในปงแซมอยู่เนี่ยเชื่อไปชาลาไปเองจะตามไปก็เช่าเพื่อคนในเฟล่าหิ้งยี่ดาวเสียบาลีเฮเน่จะขายซาซาดาวจีจ้าเนาะเช่นเช่นเส้นเนี่ยช่วยเปลี่ยนไปอยู่นี่สิสิเพียงในอายุจ้าอารมณ์เปลี่ยนไปอยู่แล้วตอนนี้ฮะก้าวหน้าไปชูชูเช่นเนี่ยสาวลูกก้าวเนี่ย ตัวเรามาตัวเอียงคลีโมอาศัยมาสานายงเอเยมาเต้าไปจะตาไปจีเบสาวารีชาดิอาศัยสานายล่ะสานายเนี่ยเข้ามาเลยแล้วก็ชาดิเนี่ยน่าจะกุลงเจนี่บีสาวลูกก้าวมาเอ๊ะสะดวกสะดาวบ่ชาดิอาเป้ไปสาลีกูก็อาเจต้าไหมใช่เอ๊ะจะใครเงี้ยปีลีเทียบอยู่ชาชาเอ๊ะจะใครดีด้าซาจะเต้าสันลียาจะเล่นเต้าดูเล่ก้าวมาเอ๊ะ ว่าจูนายดีเท่าไหร่เจดีบ้าจะหาสิ่งนี้ไปกันสวยอยู่ไรบ้างเขามาลีเดียวไปกันเนี่ยหน้าดีเท่าจะรอไหมแต่เจ้ากูกูเบียวละจะตามไปเป็นสาวลูกชอบตัวเราเจดีกวางต่อไรบ้างเช็คให้เนี่ยเสร็จยังเลยที่จะเต้าสันลีรอมสู้เนาะเข้าใจเองจะเห็นเชื่อสาจียาวกูเช่นนี้ไม่เป็นไรละตัวมันนี่เป็นยังชีเมะกว่าตัวมีมาลีลูกเชื่อมาอยู่ดี เก็บมองอยู่ดีปารามาเข้าไปปานี่เช่นนี้ไม่ติวที่มาไว้ว่าสาวกว่าเช็คให้เห็นหรือไม่เนี่ยส่วนเช็คให้เอาละกูก็รู้เนาะเช่นกงลาบ่เชื่อดีบ้าแค่ดีดีเนี่ยแต่ถ้าว่าสูเนี่ยสาวทัวร์บ่สักการะกางเปลี่ยนเนี่ยเนาะพังมาแล้วเนี่ยเช็คให้เนี่ยเลยว่าจะสาระนี่จะใช่หน้าเช่นอยู่เนาะใส่มาอย่างนี้มาอีกอ่ะนี่มีทำยาว่าจะสาระเปลี่ยนเปลี่ยนแล้วไม่ใช่อยู่เข้าใจปีมาเนี่ยเราไม่จูเก๋เก๋ ซาบีนาบีก้าวออกไปจากจารออาลองจะเดาดานายส่วนไปเชื่อไปไล่ไปจะไปวันนั้นทำไงอ่ะเชื่อไปส่วนนั่นต้องแต่เช้าว่าจะนายส่วนเชื่อไปไล่เจ็บเส้นอยู่จีบีอ่ะอาณาเราเอออเราจะไปวันนั้นทำไงอ่ะอีดาวมีอะไรจะอุ้ยใหญ่ว่าจะรู้อาณาอะไรจ้ะจะไปไงอ่ะเราไม่รู้ต้องมีอ่ะใช่ไหมแต่มีเอจะเล่าดอกอุ้ยใหญ่จะไหนมาเอเชื่อดีบ่าวันนั้นไปอาไม่น่าไปเนี่ยว่าจะ อากูว่าตัวจะเช่าหน่อยงาเราจะต้องอะไรกูอยากละแอมบงจะขาเราเองตัวจะขาใส่เลยติ้งชียาละจะขาตัวลีอะลูดานาพี่ว่าเราพี่ว่าสิเนี่ยไม่เปลี่ยวมาเว้ยเอาแต่พี่อาเซียงวิ่งเทนี่บ่าวเม่แต่มีอุ้ยอะไรไม่ใช่ตัวจะรอสิวิดาดานาเล่าไปกว่าเขาเดาได้ชัดเลยชัดเลยตัวเราเดาใช่เนาะยังคงลากันติดละชีโมเปลี่ยนเนี่ยก้าวเปลี่ยนแต่จะก้ามองเปลี่ยนทักเข้าใจไว้ แต่เดี๋ยวเราต้องเรียนตรงนี้ตอนนี้อยากจะรู้ว่าเขามีอะไรบ้างมองตาลาบีโม่แต่ด้วยยังเอาเก้าอาเจมองในยาวไว้นี่กูจะเล่ามองไหมนี่ยาวในยาวบ่น่าเล่าบ้างล่ะยังไงกูฉันว่าการในดังมากระบะเป็ดเช่นนี้อ่ะไอเช่นที่ลีเล่หน้ามาสโรเช่นที่ไล่ชนะกูอยากเป็นไงชีเกลงลีหน้าเอาล่าชาทาวาลีเชื่อดีบ้า แต่ชาววาสุสานิยาวาสุวะเจ้ากะลีโลตุนามาคุยนี่เองแต่แกรอวาสุอากูเยดีบ้านเนี่ยลงนาทุยลามันนี่เจ้าตรู้อย่างจารียาพาสันเลยเปย์ปีมีดีแลมเปียวเปียวแม่ตุยตียองเลยไอ้ตุยเฉยเฉยจารีเนี่ยแลมาตุยเอ็คมาลีตียองกูเขียนเอาไม่เอาอีสิกลีโลดาววาสุมาแข่งเจ้าแต่ชาววาสุวะมีเกี่ยมเอาเมียเนี่ยไอ้หนาวอยู่จีบีโอเลยเจ้าจารีอยู่เจ้าเดชเสียใจเอาพ่อเปียวเปียวเนี่ยสันนิจเจ้าเลยเจ้าจารีเอ็ดบัวดาแล้วก็มาอย่างเจ้
masih jauh lo, usia ama kemarin gue. Okay ba, jisu ba usia. Betul belu bebebe, tetapi awak tu ye nama, menyiarkan diri kuku wa, tomorrow nama, kapan itu lo kanzani arah cipari.
但瑞欧要着娘是哪一座位他们三姐姐的三姐妈刚也被着都欧苏三年我们来家玩的这看病人要被母被妈妈路着杀到底谁没保护谁姐也路着天然呗妹妹呀不露追没来没地位没得常话说论过阿娜米巴人他们话啥哪呀这常说的三年没事了他们要是为了妈妮呀就你咋被没话说别查人黑你呢谁能依查人外部及时吗追追也你呀别巴人谁地巴都骂阿娜妈上口了人哪里查的多没他们啥咋没没啥好了哥哥我老傻逼现在也来寄来着不露没有啊没地哦你妈哩啊嘞，阿哥先妈哩，把你小瑞尼啊嘞，他妈姐姐也把好地嘞黑瓜，我不理让人剥皮了姐姐嘛，把好大嘞，没好边嘞，这不有俺让吵吵，这当不呀嘛？话说如哎妈说，现在你爸那里，他们就来为不要把俺那啥来，阿公家的大妈不？那看那哪里有胸卡不要，俺那里也搞嘛哩呀，哎有的有路，确实也搞嘛哩。阿们那玩的吃的耶，哥哥要怕，那么要多少文艺吧？都这些啥，那些啥，谁敢问问老师嘛吧？来，阿妈追你呢，啥家族？这种嘛，他来黑你，这边的也想黑你，这是为了地段小大屏幕，谁要露眉，谁看他们，谁看黑你哦，阿呀把呀，啥别来帮人。但虽然啊，等下子你阿龙来哦，黑你开车别别眉，谁地帮了，阿叔不跟你我打车别别帮人，啥吃的，五十呀，先来眉。没呀，路了偏的，没哪路你也跑哩。这没有么车嘛呢？哎爹，话说我以前阿那尼路阿比亚了吧？他说欧叔表示阿呗，阿龙叔叔年年叔叔皮皮，那说啊阿龙也得包场没包哩。阿姑娘，我不理我家昂多咋么啦？娘一家昂喏，爬楼嘛来过呀，本来皮生路来没伢肉，比如我不理说这股尴尬为班格罗里亚司机嘛，但瑞嘛呗，阿姑娘我一来咋搞呢？搞哪里？但瑞嘛来这估计皮亚里是吧嘞？这个也叫咯，这看皮马嘞，包扎打的那罗，通嘎给啥呗？把他这腰嘞勒扎嘞，啊，前面腰路的，没好用嘞，伢五路八路小段，这都难塞嘛。铺子也皮亚里，你还是耶？他说，明天家皮亚里铺不要嘛，我不留多咋没？啊，姑娘，但瑞马为一咋没哩？阿龙也送别钱来呗，都欧叔，但瑞马一咋不那样啥咋哩？但是没身体没，这部分的苦下对咋哩？你打算看那看哪咋比哟？小咋里亚咋看，门格里亚咋看就咋哩？给，哪有咋做？明天咱妈为便送对咋不？县里也看那看木，这看阿蛋哦，那这看咋玩哩？到那说呢，也得把路看啊。说了人也，你都没地铁把的钱啊，随随便便吃饱你玩哩。现在咱呢，看马拉路，免洗面拿么拉乌，这钱在我哪场比哟吧？马路罗，生哎呀，生牛。包子蒸肉酱油土，谁做不娘脸里比他们滴哟？我不管那哈，别娘这地呗，都嘛懊恼那吧，那就算为娘弄里送家娃子，不过这哦，得苦里得嘛里修家娃子哈，特别得咋干嘛得家暴力，爸妈们别保护哈，马路娘弄帮当操场来玩几年家呗？哎，这里这边娘弄当操几年呢？好哩，俺娘送表来记账。到家没钱买这东西，差不了别的哪真的有没？如今人要也是个家长，一表咋表里也得查话说，我这里查查嘛哩，都没要咯，一样的嘛。这边看现在我那厂里呢，最贵你有没？俺这有如今的白天，他们也没那么的灵活。老家家长要家里长对比的，哦，这如今的家长，那边那边他们好富婆哩，亏嘛哩。话说如果，哎呀呀，到底哪来比大吧？都啊，别叽叽喳喳。没长太阳没，十七年的米呀，都冻十七年只有做大米嘿嘿。给吧，俺弟弟话嘞，一家话说，俺那家伙偏爱铺没，那不旅游要人，每个喇叭变来只，这就得买变来只一路，高丽家里的路奥美哩，变来也买呀嘛，那路路开里里呀咯，苗车多嘛呗，苗不是俺弟爷，俺苗看见路呗，提起又拆开咋么啦？嘿，就用苗人招牌耶，漳州猫口苗人看没嘿，谁吃？话说啊，哥哥听奶奶，俺弟弟打过路过那样听，后妈妹妹也饿那边。嘿，先头咱那先一路，妹妹那小段的卡，再查话说啊，这 KK 机来比哟，长段的这拍个代码问比哟，都你要买 A 的来包罗人。
Shui sano, shui ano, shui nando, yadi do ya, pia tonzu, zero tonzu, then when you yet a goji piarigo, manatana yani, satin, toya pumio jara, manasena lajama, pulo bidore, taboni yaja, piabuja, aludana, mimiro de sandamia, lujavari. Shediba, come out dawingo, a pi utabio, the tawazuaro, to yet baro melibo. Chanty drag Kazazia, two yogali yellow, a piozine, Kogua tumao, two yogalilo, quay yogalilo, jang yogalilo, duty yabave. Mazo, Tamejo, Miss Anano, Hoja yesema, a summit even ilime, Bobo Babesa. Toma drag, Jacamoti do ma baby or lepe to quet thou see bari. Kukuza gown, Natana, Chizu. Toma matai, Tamejo, tua sabio. Tuma be a modi dogo salo, jump and be a chisu tenable, the tawazuaro, two mod amazeu, Sazia shia sabio, gabo, to a tiny lady, Mimina usiale, Namana lojere rabi, Johnny Jarom hobu, through yenema pari shimle, wazo macaman debu, Takataka alone pioni tabio, Takataka maro, puro me mulu babi, canavabi, Nablio satin turquajaro, alome, the tender saza nevi, Shima, Emily. Benlevia, you lend your layarane, Tatawazo, Indrimasan, I know. Yamanai Gamma, Alazon, Genti. Now Pega, Dortown, Jimmy Rene, as you happy your Nabali yet Daya Shumobonga, Pay Yanema Matubu, Gabo Palare, Luri Alon, Joshua Mudu Dwazabio, to do Ine Wazo Garo, or Hinimizari, Dionova. Bangalore Shah, Mamma, on ye. Naiswa, Jacobi Damo, Jaya, Tita Bido, Gao Lanyo Yabi, two Denisa Banglo Bago Kodawari, Navira, Manizane Pioso B, Thoratang Yulara Triari. Midazu Banglo Vejula Lite, Shea Long to Bounder Dezame, Gaune, Bobio Biorabo, La, a well lay and Naju, Bima Vejis in Zarabo, Ho Usia. The landlord injury of Dine, Dine Lake, the Tawazua, Pelebia Zia Pansa Muta, Lua Apioloni Vari. Diado, Dor Down Jimmy Tama, Dianone Nepali, Obeni Bangalore, Joshua Song, Day Down Biensa, Lunulali, Puizani Lida, Nazari Pensentari at Daimari, Alome Gaboa, Winsi Salerigo, Yu Tag Bio, Midazu Bangalore, Wendai, Bangalore Ketendi, A Canale to Kane, Shima Renanet Tangoni, A Canema Bitari Gadia, Naya Be Eluyame, Genelia, Genema, Genpambio, Ayama, A can tell Piari Kentaramo, A badly Pepio Matti Al, Jonia Ometene, Piozia of Piozia, Alon Shia Bombio de Yama, Bama Pibuso be made, Shokshi Nine, Nineswan Amaabe. Nenu Tata Tuate ha, O Bangalo de Dilima Tuate, Papilo Lemma Maye. Betanas Ramma Picking and Joe Shamari ha, Mibi Shamalang Gain Tahare, Bama Pibuso be made, Tata Sibe Gamare. Be your ya, dasule. Nice when it jetty barone yaw bay. Tell you yard at Banglo little alone, tell you be your she dwazari. Dioma, tomorrow chow yaw, pobby your tatan tata, she dwazari. Shenduza. Banglo siria lemne wuha. Timmy dasu Banglo at that day. Nayaw te Banglo liang hada. Hey, person in the mulaja. Tomorrow ang amwari suro. Usia jibe goni arabono. Palau go me mamatilo lena gemia. Person gong like Dano, nobody the council, so the lobe. The towers of the yard, the pipiane, Anna Nivari, Genelule, Anna Zarababe. Doria, lagazari ha, the lousy gome mamatiuli, Laila Mimaro, Bama, dreaming is anero, the Piobava Nizarabo. Alome Oesta Levio, Genji, simple Bangaloriani Chalazari. Penelese, Liney, Lee Nemo, Pamishine, Sayare, Damamaho, O Doris Jillo, she go with song with Piccini Line. Shediba, Yotaramo, Alome, Palmi, Shedine, Lutidia, Water Dodino, Gizia, Hada Yodi, Kaimewane, the Tawazuaro, Tilo Gamari, Palmi Dujane, Tishedi, Wetazabi, Me, the Dela Laliri, Benevia Utibio, the Tawazo, Mimule, the Dimian, I know, Gansio, a piece sent in I Dabo, the Marone, Lame, Tare, Usiaro, Bangaluale, Thrunialo, Talazari, Palmi Dujarine, Nenato Sanji, Betari, Shediba, Bob went to Kunga Bido, the Tawazo, meet on Limalo Pienze, Nice and Nayalo, Lan Ovari. Hey, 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 Maruri selling a Palejo, Madidon, Shalto Adame, She Tura Bimato, Palejo Yamareto. Tameo, Bemasa Male. Sally the Mario, Tame Pumatare, Ea Bala, Hinsani, you get up. E.
ရှင်သူစားနဲ့ခင်မလာတို့ထမင်းဆိုင်နေပြန်ယူကြပြီးတော့အားလုံးပဲဆက်လီစီကိုပြေးကြပြန်နေခလီဒီရီတို့အားလုံးကပြောနေကြတယ်ဆက်လီပေါ်မှာအားလုံးနေရာယူကြပြီးတော့အသက်ငယ်ဝတ်စုံနေဝတ်ကြရင်ရှင်ရင်အေးကသမီးငယ်လေးပါလာသူပြီးပြီငါတော့ရေမချိုးတော့ဘူးနော်နင်တို့ချိုးတာပဲကြည့်မယ်ငါပလီလာပြီးတော့ရေမချိုးရင်နေဘလို့လို့လူပြတ်ကြုံတတ်တော့မှလည်းမနဲ့လည်းနေပါစေဟာငါသမီးကိုစိတ်မချဘူးဟာဆက်လီမောင်းသူကနှစ်ယောက်ပါရိုးသားရဲ့ရက်ခိုင်ကြီးတွေပဲဗမာစကားပြောပေးမယ်ရက်ခိုင်တန်းကဝဲလုံးလို့မနှဲကိုနားထောင်ရတယ်နိုင်စွမ်းကအမျက်ပလီကိုနှစ်ခေါက်ကြိုပြီးတော့ရောက်ကူးတဲ့သူမျိုးအားလုံးနှက်ဆက်ပြီးသားပါဒေသခံအလုပ်သမားတွေနဲ့လည်းရှင်းနေနေပါတယ်သူတို့အလန်းမြင်နေရတဲ့ပလဲကျုံကြီးကတက်တားရပါပဲအရှင်ခက်တုံးကပလဲကျုံမှာမုတ်ကောင်တွေငုတ်တယ်မွေးတယ်ကျုံမှာအဆောင်တွေနဲ့နာခင်မုံတိုင်းဝင်ပြီးတော့ရေမြေတဘာဝတွေပြောင်းလဲသွားပြီးတော့မုတ်ကောင်တွေလည်းမရှိတော့ဘူးအခုမှအပြင်လူတွေသွားခွင့်ရှိတော့တာအော်နိုင်စွမ်းရှင်းပြတာကိုနားထောင်ပြီးတော့သူတို့အဖွဲ့ပလဲကျွန်းတော်ကိုရောက်အောင်ဆက်လီကိုခုံမောင်းနေကြပါတယ်ကန်းဆက်မှာရေချိုးလို့မရဘူးနော်ခက်လန်းလန်းမှာပဲချိုးလို့ရတယ်ဆက်လီနဲ့ပို့ပေးမယ်ကျွန်းနဲ့ခက်ကကွာမှာဆက်လီကဆက်ရက်ပေးပြီးတော့အလေကားချပေးရင်ချိုးချပေးရင်ချိုးလို့ရပြီကဲ1 2 3ဆင်းမယ်မန်းစင်းရပါဘူးကန်းဆက်လည်းမဟုတ်ဘူးရေရအနက်ကြီးမလားအေးပေါ့ဒါပေမဲ့အသက်ကဲဝတ်စုံလေးဝတ်ထားရလीရော့ဒီမှာမျက်နှာဖုံးတက်အသက်ရှူဖို့ပိုက်လဲပါတယ်ရှင်းငုတ်လို့ရတယ်နိုင်စွမ်းကငပလီနှစ်ခေါက်ချိုးပြီးတော့ရောက်ဖူးတာမို့ဂိုင်းလုတ်ပြီးမဲ့မချောတတိုက်ကပင်လဲတဲ့ဘလုံးမှမစင်းရကြဘူးလေရင်ပေါ်ကနေပထမဦးဆုံးလေဒီခုံမဲ့စစ်သမီးတွေလိုပဲအားလုံးကတွန်းဆုံတွန်းဆုံဖြစ်နေပါတယ်ပင်လေရဲ့အနက်ကြီးတဲ့ကိုရေကူးစေခြင်းနဲ့ရေချိုးစေခြင်းနဲ့ဒါပေမဲ့သူတို့နှစ်ယောက်ကလွဲရင်တော့အားလုံးကအသက်ငယ်ဝတ်စုံကြီးတွေဝတ်ထားရကြဆက်လီပေါ်မှာအော်ဟစ်နေပါတယ်။လာမမလာကျွန်တော်နဲ့ဆင်းမယ်။နိုင်စွမ်းကို့အမခင်မာလာကိုအရင်လက်ဆွဲပြီးရောရေထဲကိုခုန်ချပေးလိုက်တယ်။တဟာဟာအော်ရင်ရင်နဲ့နိုင်စွမ်းလုံးလုံးစိန်မှာစိတ်လက်ပေါ်ပါပြောင်းရွှင်နေမိတယ်။နောင်ခါလာနောင်ခါစီငါလဲပူထုစင်မယ်။ခွဲခွာခြင်းနဲ့ဘဝကိုစီချတာတွေဘာမှမတွေ့ဘူး။အလုတ်မိမသားနဲ့သမီးငါခက်တအမိထားပါရစေလောကကြီးထဲမှာမွန်ချက်လုံးလို့ပါလလုံးစဲနိုင်စွမ်းတယောက်ပင်လေပြင်းပင်လေပြအနက်ကြီးထဲမှာပင်လေပြန်တကောင်လို့ငုံလိုက်ရေကူးလိုက်နဲ့သူ့မခင်မာလာကလည်းစင်းဖို့သာကြောက်တော့ပင်လေလည်းရောက်ရောအရသာတွေ့တော့တယ်ပင်လေရေရဲ့ပင်အားရဲ့အသက်ငယ်ဝတ်စုံရဲ့တွန်းကန်အားကြောင့်လူကရေပေါ်မှာအုံသီးလိုဘောလုံးဘောလုံးပေါ်နေရင်ရေကူးလိုက်ငုံလိုက်အပေါ်ကမချောတွေကိုလှမ်းအော်လိုက်နဲ့လားဟာမမြုပ်ဘူးအသက်ငယ်ဝတ်စုံကြီးနဲ့ပဲလေလာစင်ကြောက်ရင်ကျိုးကိုကင်ထားဆက်လီမောင်သမားနှစ်ယောက်ကလည်းရခိုင်တန်ဝဲနဲ့အားပေးပါရင်စင်ကူးလေဝေးသွားရင်ငါတို့ကျိုးပြစ်ပေးမယ်ဆယ်မယ်လေလာပါငါလက်ဆွဲထားရရှင်သူစားကိုအရင်ခေါ်တယ်ဖြစ်ပါမလားဟဲ့ငါရေထဲကိုဝက်ဝက်ဝက်ကြတယ်လို့ကြာနေမှာနော်ငါကနေအမလို့ရေမကူးတတ်ဘူးနော်ရရဲမကူးတတ်လည်းမမြုပ်ပါဘူးဟာခဏမြုပ်ပြီးပြန်ပေါ်တယ်လာပါဆိုဟာဝက်ကိုပြစ်ချလိုက်တယ်လို့ရေထဲကိုစုပ်ခနဲရင်သူစာမြုပ်သွားပြီးတော့မှပြန်ပေါ်လာတော့သူကဆက်လီဘောကပြစ်ချထားတဲ့ကျိုးကိုလမ်းပြစ်ပေးလိုက်တယ်။ရော့ရော့ကြောက်ရင်ကျိုးကန်ပြီးတော့ရေကူးနေရင်သူစာတယောက်ကျိုးကန်ပြီးတော့ဆက်လီဘေးကနေမခွာဘူးဆက်လီနားမှာပဲဖပြန်လေးလို့ကတ်နေပါရဲ့သူမှခင်မာလာကတော့ပင်လယ်အနက်ကြီးထဲမှာမကြောက်မရွံ့နဲ့တပုံးပုံးကူးခတ်လိုက်အသက်ငယ်ဝတ်စုံအားကိုနဲ့ပလက်လန်လိုက်ပင်လယ်ရဲ့အရသာကိုအပြေးဝခံယူနေပါရဲ့ရဲဒီပါအခုတည်းကပင်လယ်ထဲမစင်ရသေးဘူးသူ့ခြေထိတ်ကိုရေထဲဆင်းဖို့စီယုံရတော့ဟောရပြောရတော့မှလားခြေထိတ်ရဲ့ကိုကိုရှိရလေမကြောက်ပါနဲ့အသက်ငယ်ဝတ်စုံလဲရေထဲကိုမမြုပ်ပါဘူးဆိုနေမှဝါဆိုရေမကူးတတ်ပါဘူးဆိုမှမသေးပါဘူးဆိုကွာကဲလာရေဒီပါစိတ်မရှိကြတော့ဘူးသူများတွေပင်လယ်ထဲမှာတော်တော်ဟုတ်နေပြီသူမှအခုထိရေမဆိုသေးဘူးရေဒီပါတထားဝါဆိုရဲ့လက်ကိုဆွဲပြီးတော့အတင်းမဲဆက်လီဘွားနဲ့ခုန်ချလိုက်အောင်နှစ်ယောက်လုံးရေထဲကိုဆုံဆုံမြုပ်သွားတယ်နှစ်ယောက်လုံးဘွားကနေပြန်ပေါ်လာအောင်ရေဒီပါခြေကန်တက်လိုက်တာပေါ့အသက်ငယ်အင်ကြီးကလည်းကြားကန်ပေးတယ်တထားဝါဆိုကရေမကူးတတ်သူမို့ရေထဲမှာဘလို့နေရမှမသိဘူးအသက်ငယ်အင်ကြီးဝတ်ထားပေမဲ့လူကကိုရုတ်ကားရောင်ဒီရောရေဒီပါကိုဖတ်ထားရတာပေါ့ရေဒီပါကလည်းသဘောတူကြနေပါတယ်ကိုရဲ့လွတ်လပ်ခွင့်နေဆုံးရှုံးတာပေါ့လာလာညီမလေးကြောက်ရင်ဆက်လီနားမှာကျိုးဆွဲပြီးတော့ကန့်နေဟွန်းအွန်းဟွန်းအွန်းငမန်းနေလာမှာကြိုက်မှာကြောက်တယ်ရေပွဲတွေဝါဆိုကိုကြိုက်မှာပင်လယ်မြော့ကြီးတွေကလည်းအကြီးကြီးတွေဆိုအာဘသူပြောတာလဲဒီငပလီကန်းကြီးမှာကဘာပေါ်မှာဆေးအဖြစ်ဆုံးပဲခြာတဲ့ရဲ့ဒီကန်းကြီးနားမှာရင်းနှွေးစီးကြောင်းတစ်ခုကပက်ကာချရဲ့တဲ့ဒါကြောင့်ဘယ်ရေတက်တော့ဝါကြီးကြီးမှမဝင်နိုင်ဘူးအိုင်ငန်ကြားသားတွေမျက်စိကြတာဒါကြောင့်ပေါ့ဟုတ်လို့လားဟုတ်ပါတယ်ဆိုမှကွာ
Kela, Selina ma chú cái bị đòn này. Cô qua rồi nghe bị giao đông, xem mà ngâu dài, xem mà cú dài, sao chú mà nằm mà solo kela không mày? Nhưng mà liya cô cố chỉ nè. Chế đi bà, ta tháo hoa rồi, chú đã trong là thế thế bị bị đó. Tu à khen lên thì ở dưới bị cú lại, chỉ để ngâu lại nè. Trước khi bên này sẽ được gặp lô bé, tao ra này xóa là lẹ, khai ủ chỉ để xóa chả bị đó. Tu phó đấy sẽ tu cố hoàng sáng này à bà đi, khai á tu ở chỗ phố thả lẹ lì, lúc của mình lợt ở đó. Bên này chỉ để mà bảo rì nè bị nè, này xóa là lẹ, ở tên bế nè xa đấy. Nên ngã chỗ bộ, chú lô bao mà chẳng nè nó khai. Nên ngã lẹ, ngã chỗ lô bà. Ở đây tổng dễ dỗ, cô ấy nào nên là cô sổ bị mẹ. Ngày chất này yếu bên lề mà lâu cao đất đen gà, mẹ nè mẹ tự lưu bấy. Này xoan ổ khai ạ phát trả lộ. Là khai, ngà dì cú tình bì mẹ, cô phô ní tình bì mẹ. Ấm mẹ tìa bộ hả? Ấm mẹ yà dì à rì à rò xin hẹp bì bì. Kê kê, bên lề xin nên lì ông mẹ. Chỉ để mà lần này phát trả hạ, cô phô, chứ đâu nà cháu mẹ mẹ yẹ, ế, hô bì. Khai hữu cô phô ní chí cú ní tiền bình yên nè, lâu cả yếu mị tỏa lý, trái bông ní lê đập thiệt thiệt, phong cổ dì bà già ra mũ, xa lì bồ trái lại trái bông nhai lại, xa phí xuê lại già nè. Trái này lâu chí đế mà bia có nè yào nì bì rô mà thử rù à lâu, xa lì bồ biên tết già bà lý. Chí nhìn yếu tà mì yà rô, kèn dì yào mà chí cú mê đủ tế thà lý. Thì biết đệ, tàm kèn xì yê bà cú xa lì kẹp bì rô mà thử rù à lâu ở bộ yu là nè ở quê tri Tôi kể tên nhà gà, nhàng bên dì đi bên xì ấy, công nhận lì lè xì ấy, chồng nì đô rì. Hú yên ngã sau lâu thả ấy, cháu lì kể tên đi. Mày xoay nè dì bà, xa lì tà mà nè ạ đù, nì lè giá chấp dấu tên nhà ở tòa chì ấy. Kèn giả mà, cháu kể thu trẻ tên nhà mà bò, xa lì à nà xì. Bất thơ mà xì à, nàng ngàn giá ta sống rè nè nhau nè, xa lì tà mà tông nhau. Cháu kể giá mà, mì tư yên nè, sẽ khai hẹn chạc, thầm mẹn chạc ngã kèn bất dòng kèn. Trẻ kêu lê lê xa xa, hôn mùi chạy chạy mà bì. Nãy xoay á, xa lì tà mà rì nè tì chua nà mô, xa lì nà xe mà, trà phê lù lù bao dì tòa giá rì. Tà cháu hòa dù rù bà rò, chông nì bì, gà bà sao ẩm nhìn hù, cháu lì gà rì tì mà đà bì yò ổ sù rì gù lê lè giá rì. A cháu rì ổ vè, gàu nì rì tà hòa rì, xì chù rò mà chù hòa dì ủ, bà lè chò mò mà xì chù mì xì ủ, trì lù vè nì lè giá rà bò. Tù mà rù ổ phê, gàn xa tàng biên phù vi bò biên xin là giá rì. Nà bì rò, tàng biên bò mà bè, nì lè giá xa vù oan phê thay lại giá rì. Sù trà nà ổ vè dì nè sù vè mè, nì yào dì à chù mì mì, lì bì à chù mì mì, gàn dì mà nì lè giá xa rì à yà dà. Tất cả những điều đó khá mà trông dữ vụ, xin em mà tất cả những tin này trả lời, xử lý phải bị ở trên mạng phiêu này, tôi mới bảo là hiện nay này, quan phải bị ở xã tàu trả lời, xử lý phải ở từ chợ trả lời hiện nay, và cái lối này là bị áp chế bởi, này xoay em bảo rằng, xia, ngã tàu sẽ xa chị, giang cao này, ngã kiện bớt xong kiện này lấy chú là bị bởi, khi mà là rồi sẽ suy trả lời, chứ mà rồi, lấy mà chợ tàu sẽ nó xa cái gì đấy, ngã tàu sẽ ở bên lối chợ trả lời. Hình chú bó xìa mà yế, xì khai hình, ngã nè chạy đó ngã tàu sàn, chân nè chạy đó chất tàu sàn bó. Xì khai ngã bí thề đế, ạ chân nè ạ sạch thề đế, ạ chân yô gà đi mà lì. ạ chào lãn thà rế, ạ chua lì đế, tựu ạ chân yô gà bí mà mà lù chà mò yô đế, kù mò yô đế mà hô bù. Xà lì tà mà rì bí đế, thà mê xì khai hình, ngã kênh bí dùng kênh nì yế, tù mà rù bà lạ rế. Ngàm bia yì châu, ngay yàn châu phô, lạ phát tâu, mò lè mò xà lè xà, bèo lè bèo nì già rà mù, bà lè chung phô à nì lè xà hù, tù rù tà tà, mì nài già mè mè thè nò bà. Nài xuà nà mà, khai à thai bì rò, wà zù nà mà rò xè dì bà, kè lì yà bà, bèo bèo bà bà nè, nì lè già xà bì tòa già bà rò rì. Mà tì chào hù, sà tòa mè, ẹ rì mà bèn lè bè gùm yà nà mù bì rò, xè tò m Càng gặp lại đó, khai nông ngập lì lạc sử dụng mẹ, phía hài lại phù hài nó. Đã gấu dì phía hài phù quên nhà này trọng, nài hù khai chế dụ yên tế mà rè. Khai ở khu lô ta sử dụng lì, ồ yên biểu ra bè. Khai nô lô ta sử dụng nó, tì rè thì, tì lông nhô xế chì nụ quay khí lì yà phù mà mô hốc bảo. Xà lì bò mà, nài sử dụng này khai á, tà trùy thay giá rè. Tà lạc khuyên gì đó, tà rù gò bà tư mà bà mà mà bèo giá rò Thế này mà, bên lấy nè ếp giái lấy mẹ thẳng nào vũ, cài ngay gây sân đi về tì bà lấy mẹ. Khi mà là, dân tù giá nè, dân yên yếu tà mì rì à lè, sẽ gà rì bọc bọc phong nì yên. Bên lấy dì yếp giá mà, à mưu mưu bèo nì à nó, kì mùi mẹ dì yếp khi tòa mẹ đàn đào mà, tì dì yà mì bà yếp. Ê hê, dì rì à chì lên bíu, à xây yàng phía trên nì à phía, nè bà yàng, à bà yàng, mưu mưu bè nó. À rà bò, bên lấy em mà yà, mà rù à lông phân xa thả rà bè. Nãy xoay á, á lâu nè mà, khi ít tòa dòng lưu mô, kén dì rìa ạ là gồ, nãy xin bíu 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 nì yên. Cháu tà rù, xa xe rù thật, á xa bóng nhá giọt bù bíu hò lạ rì.
ngabliya taw taw ala pa ri chun ye ala pa ri ne so po pyo atat wan ne li da ba me chang da ro ngwe saung lo wa lu po si ye no da ga ro tharu wa twa ya la ya lwe ku ra wo ngabliya ja ro la ha ra wi de li yin ne so le zai goun ne li ka ne so ro le da ku da ga tamit tamo ji la ha ra ma la da ba me a mo pi ba de wa so ro pyo lon lo yu taw ma twa chin mi ye ta ke wo aim mae tai pi wo yauk ni ya de tai me အဲလိုကြာတာဝမ်းသာပါတယ်တမီးရဲ့ဦးစရာပို့ရကြုံနဲ့တာပေါ့ရဲတီပါတော့ဝါစုပေးမှသူလည်းအခုမှငပလီကိုပထမအဆုံးရောက်ခူတာမို့ငပလီရဲ့အလားပါရင်းနဲ့တိတ်ပြီးတော့လာပဆန်းပြားတဲ့အက်ဒမန်ပင်လေကြီးကသူ့ကိုဖန်ဆာထားပါတယ်ပြီးတော့အလားနဲ့တမီးလေးရအနာမှာသူကြုံဘူးရဲ့မိန်းကလေးတွေလိုစီစိုးပန်းရိုက်မာယာတွေမဟုတ်ပဲနဲ့အဖြူတဲလေးဖြူဖြူစင်စင်ပလဲလေးမို့တစိမ့်စိမ့်ကျန်တာမိတာဖြစ်ပါတယ်ချက်တိတ်အမပေါင်းဘလောက်ရလဲ451ဟာတဲတော်ပါလား GDC တက်ပါလားကိုကိုတော်ကအဲ့လောက်တောင်မရဘူးအခု BEP သွားပြီအလုပ်ဝင်ဖို့ပဲရှိတော့တယ်ကိုကိုပဲအပြော်ကောင်းဝါစုကဆင်းရဲတယ်ဘလို့လောက်တက်နိုင်မှာလဲ6နှစ်ကြီးတောင်မှဝါစုဖေကဒူရဲအုပ်စုအောက်ဆိုင်တွေလမ်းကြီးတွေမရဘူးလားမသိဘူးဖေဖေပြန်လာရင်ဝါစုကိုမကူလေးပါလေးပေးရဲအဲ့ဒါပဲကျန်တာမမေပဲတာဝန်ယူရရှာရဖွေရတာအချောင်းပဲဆက်ထားနိုင်မလဲဒါဆိုဝါစုကဘာဆက်လုပ်မှာလဲเจ้าไม่ตัดတော့ล่ะเจ้าไม่ตัดပဲယောက်ျားอยู่တော့မလို့လားမอยู่ပါဘူးဝါဆိုငငယ်လေးပဲရှိတရားဒါဆိုကြီးငင်တော့อยู่มาပေါ့ဟုတ်လားမอยู่ပါဘူးအပြိုကြီးလုံးမှာယောက်ျားတွေတယောက်မှမကောင်းပါဘူးမမေတို့ဖေဖေတို့ကိုကြည့်ပြီးတော့ကြောက်တယ်လောကမှာအကောင်းနဲ့အဆိုးကတွန်တွဲနေတာပါချက်တည်းရဲ့ယောက်ျားတယောက်ကလည်းအကောင်းနဲ့အဆိုးတွန်တွဲနေတာပဲဥပမာဥစီယာကိုကြည့်ပါလားဘယ်လောက်ကောင်းလဲသူ့မိန်းမနဲ့ကလေးတွေကိုကောင်းကောင်းမွန်မွန်ရှာဖွေကြွေးမွေးတယ်မိသားစုနဲ့အတူတနေ့တခါအပျော်ခီးတွေပို့ပေးတယ်။ဘဝဆိုတာဒီချက်တန်ဖိုးမြင့်ပါရဲ့ကိုကိုရဲ့။ဘဝအတိတ်ပဲကိုကိုအားကိုကိုပြီးတော့ရှာဖွေရမယ်။ရဲတီပါမျက်လုံးပြူသွားတယ်။ကိုခေါ်တဲ့ဈေးကိုသာကိုအောင်စားပြီးတော့ရဲတီပါရဲ့။ပြောတော့လွယ်လိုက်တာ။ဘဝရဲတီရဲ့ဆိုတာအစအစအရာရာ background လဲကောင်းမှမဟုတ်ရင်ဝါစုတယောက်တည်းဘလို့လို့ရဲတီမှာလဲ။စောင့်ကြည့်နေပေါ့ကိုကိုဝါသနာပါရင်ဝါသနာပါလို့မဟုတ်ဘူး။ကိုကိုကဝါစုကိုတန်ရောစင်တွဲမိပြီဆိုတော့ဝါစုဘဝလေးလက်လာပပရှိတာမြင်ကျင်တဲ့ဆန္ဒနဲ့ပါပင်လေပြာကြီးကိုငေးပြီးတော့ဆက်လီလေးနဲ့အပြောချေရဲ့ပင်လေထဲမှာသူ့လေးနဲ့ခီးထွားတာဘဝကအိမ်မက်လိုပါပဲမင်းရောကောင်းပါတဲ့မင်းချစ်သူကိုဘလို့ဖြောင်းဖြားလဲငါးကလေးကိုလှမ်းပြီးတော့သူ့မေးလိုက်တာဖြစ်ပါတယ်ကိုကိုကတော့လေဒီကပြန်သွားရင်အလုပ်တစ်ခုခုဝင်မှာကိုပိုင်အလုပ်တွေလည်းလုပ်ကြည့်မှာမပဲပြောပြောကိုကိုမှဝင်ဝင်ရှိရောမယ်ကောင်းတာပေါ့မိဘကိုလှုပ်ကြွေးခွင့်ရပြီပေါ့ကိုကိုမိဘတွေကကိုကိုလှုပ်ကြွေးစရာမလိုသေးပါဘူးအဆင်ပြေကြပါရဲ့မိဘတွေကအဆင်ပြေပေမဲ့လည်းတာသမီးရဲ့ပြုစုယူရတာကိုတော့ခံယူကြမှာပေါ့ရှင့်ကဲကျောင်းမလူရင်းကိုမရောက်တော့ဘူးမိဘကိုလည်းလှုပ်ကြွေးပြုစုမှာပေါ့လောလောဆယ်ကိုကိုဝါစုကိုကြောင်းထားပေးမယ်ဝါစုကိုလူတစ်လုံးသူတစ်လုံးဖြစ်အောင်ပြုစုပြောထောင်ပေးမယ်ကြီးကြီးကျယ်ပြောရရင်တော့လူသားအရင်းမြစ်ကလေးတခုထူထောင်ပေးမယ်ပေါ့ကွာကျေးဇူးတင်ပါတယ်ရှင်ဒါပေမဲ့ဒါကိုကိုတောင်းဝင်မဟုတ်ပါဘူးဝါစုကိုပြုစုပြောထောင်အောင်ပါဝါစုမိဘတွေပါဝါစုမိဘတွေကမှပြောထောင်ပေးနိုင်တဲ့အခြေအနေမရှိတာကိုကိုကပရဟိတဝင်ပြီးတော့လုပ်ပေးတဲ့သဘောပေါ့ဘာအနောင်ချိုးမှမပါစီရအောင်ဒေါခင်ကြီးဖောင်ဒေးရှင်းပြည်သူဖောင်ဒေးရှင်းအရှင်စန္ဒာတိကဖောင်ဒေးရှင်းနေလို့ပေါ့အကြီးအကျယ်ကြီးမတက်နိုင်ပေမဲ့ရဲတီပါဖောင်ဒေးရှင်းကိုတက်ထားဝါစုနဲ့စမယ်အလက်ကားကြီးပြောနေရဲဆိုရင်တောင်ဝါစုကလက်မခံပါဘူးကိုကိုဝါစုလည်းဝါစုကိုယ်တိုင်ပဲဖောက်မှာပါဟာဟောရင်သာပြန်လုံတော်မူမယ်ဆိုတဲ့ခြားတိတ်ပါသူ့ကိုရင်ရင်လေးနဲ့ထိုးနှက်လိုက်သေးတယ်အလက်ကားကြီးလည်းမဟုတ်ရပါဘူးခြားတိတ်ရဲ့ကိုကိုမှခြားတိတ်ကိုတာဝန်ယူဖို့ပြုစုပြူထောင်ဖို့စေတနာလည်းရှိတယ်အင်အားလည်းရှိပါတယ်ကွာကျေးဇူးပါကိုကိုဝါစုလက်မခံပါဘူးဝါစုဘယ်တော့မှသူများနှာခေါင်းပေါက်နဲ့အသက်မရှိဘူးရဲတီပါမျက်ခုံးပင်ရပြန်နေကြိုက်သွားပြီဝါစုတကယ့်အပြင်းစားမာနသူမကြည်သာချိုအတွက်လဲစိတ်မပူတော့ဘူးဒီလိုအတွေးခေါ်ပိုင်ရှင်မျိုးရဲ့မမေကလည်းအချောင်သမားစိတ်တတော်ရှိမှာမဟုတ်ဘူးအကုန်နိုင်စွမ်းခင်များတန်းစင်တဲ့အပျော်လေးတွေနဲ့ဘဝကိုတက်ခိုးရှူပါစေတော်ကြသူအမကကြံ့ရပါဆိုပြီးတော့ဆွဲချက်တွေတင်းနေမှာဆိုလိုပါသူတို့စကားဝိုင်းလေးမပြတ်ခင်မဒီတောင်ဆိုတဲ့နေရာကိုဆက်လျာထိုးဆိုင်လိုက်ပြီးမို့သူတို့အားလုံးပျော်ရွှင်စွာဆင်းဖို့ပြင်ကြပါရစေ
ဒီတစ်ခါတော့ပျော်လွန်လို့ရဲတီပါဆက်လီပေါ်ကနေဆွေကနေအရင်ခုံစင်ပြီးမှအကူအကူကိုပြီးတော့ခုံစင်ဖို့အားထုတ်ကြံစီနေတဲ့ဝါစုကိုဆွေကနေလမ်းချပြီးတော့ချပေးလိုက်တယ်။အကူနိုင်ဆွမ်းတို့လူကြီးအဖေအရောဆက်လီတစ်ဖက်ကအိပဲ့အိပဲ့နဲ့ဆက်လီသမားရခိုင်ကြီးတွေကိုအားပြုတ်ပြီးတော့ဆင်းနေကြတယ်။ရဲတီပါဝါစုလက်ကလေးကိုဆွဲပြီးတော့ရုပ်ရှင်တွေကမင်းသမီးနဲ့မင်းသားလို့မတီးတောင်ပေါ်
Yani, Piazio shall do a darling, Wazuaro, Nakanala, you shall be yaw. Lugidio, Sayang, Gugu, Usia, the mutant, I'm a gown. Patan the ashi, she abo, ho, Gugu, Gugu, Lomi, Boma, a drey, Zaniave. Papia late at a yet, Lubio nebube, a drey and all, Bahanazia shile, Pale, Gugu, Doyara, Gomashilola, Guguama Cholula, ah. Tulago Piotabio, Tati do Lendazati or Tushin don't worry, Sagama Dwarala. Gugu Wazo Gugu Wazo is Yantin Zitara, Madwabi. Gugu le pop yap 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 ตัวชาเกบิโอแค่เล่นเล่นมาเมียนี่ยาร์เรลูซูแทนโอตัวมาเปลี่ยนที่เซนดัวโรเชอรี่บาร์นาวดายาตัวเองเป็นอารมณ์ตัวมาหน้าจีตัวอะไรเป็นสกัลลงเลยโอ้โหดาวโอตัวสก้าเมื่อกี้มาหน้าที่ดาวโอมวยูเงียร์ดาวเล่นเมย์มาเปลี่ยนยาสุดลูกเบย์ที่ไม่มีเงียร์ยาช่วยเงียบิเม่เชื่อเมย์เด็ดที่ตัวลงลูตัวมาหมายเช่นจะมุ่งเรียนเนี่ยช่วยมีที่ช่วยเงียบิบ้าเพี้ยเลยชาเตย์เอพี่อยู่ในลูกเบย์ อ่ะด้วยฉันอ๋อบ้านอาเซียชิเล่ไปเลยกูโก้ด้วยอะไรกูไม่ชิลล์ละกูกลัวมันชอลล์ละตู้สก้าพอตอนนี้ชิบูย่าเซนล์นี่ลีน่าเด็กกำลังเรียนอยู่จุดอ๋อมาหน้าที่สี่สก้าเรียบอ๋อโอ้ตู้จ้าก็ตู้ทำยังไงแต่ยังเซนสุราอุดังตู้มาอยู่จีโรมามฮอบุเชอรี่บ้านจะอยู่เทเวลีเป็นเอชิลันนี่เนี่ยพยายามชี้ยากูมีบ่ได้เคยเลยเอชิสุรีเอียบ่ว่าเรื่องทุกเวลาเนี่ยนั่งดูนาฬิกาเนี่ยเป็นแบบน่าจะเนียบี แต่ตลอดงั้นจะกังโลกุญแจเจ้ากางเกงเจ้ามาเรื่องเปลี่ยนแกเดียวเปลี่ยนแทนแกยังเรียกเจดีบังเป็นเลยแบบให้แฟนสาวมาจ้าชงยาเรามาหลังที่โลกาแต่ยังมุ่งไปด้วยกันเราเช็คให้พี่อะไรแต่ช่วงปีลูกเบย์ไปด้วยบัตรช่วงการเรียนนี้จะกู้จีพี่อะไรมีอะไรสิบอะไรอะคุณเลยงั้นไปเลี้ยงเจียนี่สิ่งนี้จะนายเล่ามองยาเร่ไม่ได้ดีใจเร่ไปด้วยอยู่กับเราจียังแต่ใครเอาจีนูจะรับว่าจียังบัง อุศยาวเจสุเดินไปด้วยมาที่ตัวจอตัวที่ตัวพ่อสาวสุดลูกเบ้แต่เรื่องมีมาแต่กูจีพยายามต้องรู้สิยาไม่ได้จังหวะมาที่ลูกพ่อได้ยกบาร์โรจีสิยาเลยแต่ไม่รู้ลูกพี่ลงมาโกมันตีเก็บเอาอุศยาจังตาพูดยาด้วยยาละแต่ไม่รู้ส่งงั้นไปเลี้ยงสิลูกไปดีอะอะคุณจารอแกงสิเลยยาวยาพี่ให้เลยพูดยา แต่ชาววาสุวะเจสุเรียนเจเนียดลูแต่ยังเจเนียเลยแต่พ่อพ่อเนี่ยจะรู้สังจิโอสุเรียนเป็นยังไงงารู้แต่ยังเจนตัวเราเก่งงารู้คู่รูพี่อารีปุ่งเนี่ยเป็นรีปุ่งไปรอมารู้คู่ดูเรียยาเป็นเลยพี่แต่แต่มันไม่สิยานียารีปุ่งไปเรื่อยๆงานสู้ไปไหมเช่นตัวจ้าที่พี่นี่ยากันนี่เช่นยังเอวมีสามเจริญจ้าเช่นยังเอียเลยสู้เสร็จไปไหม อะคุโลงารูอุเพียวในแบบจู่สั่งเลยด้วยใจเสียลงก้าเสียจีอีสิกลีเสียยาวยาบาจีเจ้าด่านนายสาวจะหาจีเนี่ยเนี่ยแต่เงี้ยเจ้าหนูเปลี่ยนเอาไปตู้มาเข้ามาลาเราสู้ดาวเปลี่ยนไปไว้ใจเสียลงก้าเสียจีตาตมีเสียเขายาบาจีงามเอาไม่เลยอะคุณนายเอาต้องยาวดังมาเล่นเล่นไปไหมใช่ยาวสุดจะน้องกังวิบยังเลยไหมใช่จุยานนท์ นายสวยมีเรื่องนี้ข้าวจีไรจ๊อนี่พี่นี่เรียนยังวันนี้ฮะเซิงรู้เจ้ารู้พี่คะแนนไว้แต่เงี้ยเจ้าหนี้อะไรแกมาเก๋ดีเรียนดีไม่ยาดีตาดีแต่มีดีมีตาสูงเนี่ยโอ้เอาไม่เอาป้าว่าบ้าสิซีเจนเอาใส่เลยที่เอล่าเช็ดชิงดูเด็ดที่ว่าบ้าสิเช่นตัวจ้าพี่นี่ร่างก็ตู้ชินในแมงโก้มีมังทุบยาไรจ้าวจะไปแม่ขยันยิ่งไม่เทนายน้องตีเลียนเนี่ยวิบัติจะมาเงี้ยเคยข้าเจ้าจะมาดูเจ้าดีบ่าวเชียง เงี้ยเชื่อว่าเจ้าได้สายนายตรีฮันในมีเดนนั่งลงได้อะคุณรู้ตัวอาจูลาอาจูซาอาจูเนี่ยแต่แต่ไม่เสียขี้ยี่ก็จูดูลาไม่ได้ใครไม่แม่ลงน้าวะกูกูโก้โมซูจะไปไม่ไม่ยังจีเอพี่มาแค่มาตีจารามุกูนั่งลงได้กูเปลี่ยนไปว่าเทิงเช้าไหนยังไม่
Achen dan yin, go bwa ne ko, go ki go se shao, go ye lu yin san na o go doa me, biyo go ye nge ye lu kan aya pua ki de ma, di de ma tat song shao a ma le, di ye ne, so yin me apie mani o di ye ne, na long na amanda yari go ma za ye ra, kan ye a ne za di ba mao yin, nge zi ya ko ge re, maang suri a tong nong go, shen e ma be, ko mi ra bo, ka ye gen wazi gen ne, Kimbon Luzo Lujan Yi Apo Ma Tisa Ma Pong Mi Bi Me Shene Ma Tadeng Ka Li Pyo Shuen Tino Mi Ra Mao Yen Atsen Na Yuyo Tata Ki Yusai Muri Apo Ma Kaya Nyono Mi Ra Kwan Lo Pa Mao Yen Bawa La Dwe Bo Yen Shi Se Shi Se Upe Ka Di Yari Da Bawa Jan Yi De Ma Gana Ya Lo Chao Tui Zantan Ke Ya Lon Lo Mao Yen Ki Yu Na Yi Ma Ta Ko Shu Liat Ni Ne Kaya Kowe Mi Ra Ma Mao Bawa Mao Mi Da Zu Mang Mei Ma Apo Ma Khaen Su Sien Ya Ma Gao Ma Jan Zi Ba Wu Paya Shien Pien Apo Ma Nain Suan A Long Ta Pong Ni Shai Pi Ni Ya Khaen Nui Wa Shien Pien Apo Ta Pa Pa Ta Lu Lu Ne Mang Kwe Ya Ma Nen Yi Rui Gong Siang Tuan Cha Ni Ya Re Nao Sae Go Suan Gong Tien Tha Ba Ro Re Mi Khai Echu Ma Cha Ne Ne Ma Le Mi Ta Zu Ne Ta Ne Ta Mi Ne Mang Ma Le Mi Ta Zu Ne Ta Ta Mi Mei Ma Ne Ta Nghe Zin Lu Be Ta Bo Ta Ro Li Nen U Ni Yao Ye Tia Ka Pa Wa Jin Cha Ni Ja Re ลุงเงยตาหรือเปล่าไปลูกเวฟพี่พี่เนี่ยหรือยาที่กันเนี่ยมาเปียบุงงาโรตั้งเงยจะหนีชีมาเช็คเวโรมาเบ้เอเช่มาเกยเอางาไปลูกเนี่ยเสียมเลยอะคู่เชนี่อะคู่บอกว่าอะคู่เนี่ยท่านเนี่ยอะพี่ลีที่เอาลูกตัวมาอะเทกเวนี่ยังเนี่ยเซ็ตมาหอบเบาเมาเงยเมาเลยจะมาเอาเนี่ยเนี่ยเสียงเนี่ยมาเพื่อมายาเสียมชิวเงยเชื่ออุลีเย่ลูกนั่นลงตาหรือเปล่าเลยลูกท่านเนี่ยมีดาโรอะเปียบ้าเบ้ ใครเดาใครอย่างนี้บ้างดีใจมาเช่นตัวจารุจะไปลงเช่นเดียวจะไปเปล่าจ้าบีนี่เลยช่วยแนะนำเมียนตัวจ้าเองไม่ใครไปรูปเช่นนี้เลยตัวมาเลี้ยงแม่ฟงเบี้ยวเจียงสองลายบีอ๋อตั้งเงี้ยเลยฟงเสร็จเองฟงในมาไม่มีอุดรแน่สุดยอดงูนี่อ๋อมาจุยตัวเราบ่เฮ้เนี่ยจุยได้ยังเลยเฮ้รู้ตีรู้งูท่าเอ็ดใจไหมมารู้ตามีอ่ะเคยบูรามาไม่เข้าด่าฮะตั้งงูนี่อ๋อมาเลี้ยงงูมีอ่ะบ่ อ่ะคุณจะรอมาแล้วย้อนกลับย้ายจากนี่ตลาดมันตีบ่าวเฮ้ไอ้เจ้าวันนี้มีเหรองาตีบ่าวเลยใครเหรอเนี่ยไปอยู่ด้วยเนี่ยมาละนายส่วนผมเนี่ยเนาะตัวลีดูอยู่เลยตรียาเอาไม่จันจ้าโตซะมาเฮ้ตัวงาจวนตะปูมาเลยเลยจวยบ่าวล้วนสิอาโกมิชิอ่ะโตไม่มาตายอะไรอ่ะแค่ตาฮะกูเป็นเล่าเป็นในเส้นในเส้นอันมันไม่ใช่แล้วไม่ใช่กิลิบอจ้าเนี่ยเอาซะนุ่นุยเอวานเนี่ยมาเนี่ยบี Sorry, ngali, nen si po toang lo nao da wa, hu pong biyo cha wu le ma la, piyo baong. Le me ya na yao shi ye he de, xiao cha mei mao jen ni sa da, jane jane mu yu la biyo, to pong pong shai de he de, jane eri yao cha ti doa yo piyo baro. E ni jane ya, ti mei mao ro wichu doa yu bo he, tu sa wan ta bi ni cha ra bo. E lo shi ni lo ma jane, eri en shi ha, ong bi ha, ong di jui cha e, ehe, ong ne atami doa ro, มองซูมาทั้งงูเลยเด็กชาวดารียาบ้าพี่รู้เลยไม่หรอตัวลีดูจีใช้ใจแต่เนี่ยจู่ลุล้วนรู้เลยชาวดารีขันยาแต่นายยาแค่จอดาพี่ยาแค่อ่างานในภาษาไซน่าบอกเนี่ยเลยเนี่ยเอาจับเล่าซูซูแต่นายมาเกวนไหนเนี่ยตัวลีดูจีอุตรียานี่มันละแต่ชาววาซูเช่นเอี้ยวก็พยายามจามยาไปอันที่ตัวลีดูซูอ่ะเตี้ยลูมาต้องหนาอันที่เย่พ่อ มาพี่ก็มาสู้กันดีเย่พี่ไปเล่าสู้ๆแต่ไม่รู้จะพี่ไปยังพี่ไปบ้าเว้ยไอ้ชีจะไปบ้าเลยสอรี่แต่มีอันที่พี่รักตัวลีดูจีสุราเจ้าพี่รักบ้าแต่มีพี่เนี่ยใจเป็นไม่เข้าเป้าอารมณ์แต่งใจตัวจ้าไปอ๋อพี่ยังอยู่ที่ลีเนี่ยสว่าชิคกี้พูดจะใจนายส่วนอารมณ์นู้นจะไล่ไปเก๋ๆสกายฟ้ามาพี่จ้าเนี่ยฮะอ่ะพี่คิดอ่ะพี่คิดเนี่ยจูบ้าเจ้ามารู้เนี่ยอารมณ์บอกว่ากูจีเนี่ยบ้าฮะกูเบรกกูบ้ามามาส่วน
ตาจ้าน้องจ้าตาจ้าซีจ้าเล่าจ้าเลยส่วนมารู้ปูบิโอแข็งใจอะซีมาคำพิจารณาไหมบ้ามันปูเนี่ยเขาไปละอาลงเมย์ปูบิโอว่าซีจ้าสิเนี่ยอ๋อบ้าพิจารณาเลยโยกะจุยร้องเมย์อยู่เนี่ยบ้ามันพิจารณาเอาเกี่ยงเฮ้ยปีโอเก๋ๆถ้าสุดเลยอาลงพิโอชนะทีมันเนี่ยซีจ้าวะอาเดบงยายไปไหมสามเอ One, two, three.
Madi Tang Bwani San La Cha Bi Yo Sali Bo Pyan Yaw Do A Long Me Ngin Tan Ni Cha Re Nge Che Wu A Tan Na Sia Tai Kaung Le Bi Me Nga A Long Yin Ye A Ngat Ta Kaung Ma Mi Da Su So Re Shwe Long Yin Ne Ma Ni Da Ta Cha Ngat Ta Kaung Ma Bi A Chain Tan No A Tan Ta Te Ngat Ta Kaung Lo Be Nga A Yin Pyan Ya Ma Ba Hey Hey Nga A Khi Sin Wo Pyet Si Ma Khan Nai Wu No Da Lao Ka Ba Ne Shin Paung Tan Nai Ne Ngat Pli Wo Yaw La Ra Taung เป็นเลยเปียเปียหมูเปียเปียเนี่ยชิคันยูมาตองนั้นจีรีเมียนยาตองมาเปียวจ้าอู้สวยเนาะนี่โน้ตบ่าวว่ามาจ่าดาเว้ยเปียวอะคู่เปียวมาเปียวเองเนาะง่าอูเปียนหยอไปจ้าเผียวเสียเราไม่ชื่ออูเฮ้เปียวเว้ยเปียวเว้ยเปียวเลยเปียวเว้ยมาเลยมาเว้ยเฮ้กะลีรีโลอ๋อเฮ้เปียวชีมอจ้าตะเช้นสู่จ้าจีนเอี้ยตะมีตู่ๆเอี้ยงกะจ่ารอมาตรุสะเลียอะตะวนลาเร่ลูกจีรีอะเซ็นจีตั้วจ้ารอลุงเหงียรีอะตะเมียว เชดีบ้างแต่ชาววาสุว่าตัวน้าอุ้มลาวตัวเนี่ยวิ่งส่งมาเนี่ยอยู่ท่าบีรอตัวยีจำลูกบุคันซาราบอแต่สักคนนึงสักชาวเนี่ยจำไม่ใช่ดีเยชาดีเยมั่วชีแลนจีขึ้นมือบุบีอีบวยยาหนีปัญญาจังตาหางจียาอลูเล่คันซามาเรลังตัวจะมาไม่มาเรียบปอนลุจำไปไหมเชดีบ้างยังไงมาปอมาตัวอู อาจจะกำเทมเดชูจังหวะนี้วันลาบีรอตัวเลทูลีเดล่ะเช่นสุราเปียสาราเลยสลีอุมาชาโตโอโตผิวลีเน่ที่เชื่อวาลีบางมีดูจะนักกว่าลีเน่ไอเจ้ากะลีโลผิวเซนูเตเตชาเดตัวมาเจเนมาลีนาเตอตีมีเน่ชีวิเม่เจ้ากะลีอารอนูเพตันเซนีวาเลยที่โลนูเพตันเซมุมโยตัวจะข้ามมาจงบูมันเมียนบูเกอู อตาลีพูดว่าเลยเนี่ยเป็นอะไรรู้จะไม่เป็นอะไรรู้ไหมเชื่อชอร่าแท้เชื่อสิยากาวนาพี่ป่าเองเชื่อดีป่ะเป็นอะไรพี่จิโอตาอังกฤษยังเนี่ยฉันเองมาสวยเนี่ยพี่นี่ป่าเองนายสวยกูนี่กูเลยเอพี่เอาสีไว้เนี่ยสวยตัวนายยังเนี่ยจ่ายมีบ่งไว้แล้วไหมนี่สวยจะน่าสู้กูว่าเลยแกจะมาป่าเว้ยเนี่ยมาปูเนี่ยจีแฟนกลัวไปเชียร์กีตาร์ตมางารู้โหดเข้ากันเลยตู้สียาแกจะงาดีจ้าลิ อะคูเลยงางาปีบ้างไหมงาดีไหมจะเนี่ยตุรียาจะเอาระบบโดนให้สงสัวไหมมารู้อันนั้นปุ๊บต้องบุกสู้จ้ะนะแต่ยาลงสู้มาเอ๋เลยเงาปลีลาไปหรอแฟนกูเรียกมาเอ๋เนี่ยเบ็ดแต่มาเลยอะตะโกงแก้ยังไหมอะเต้าสาวอีหรอมาเป่าเนาะป่าเลยเล็บเท้าในจีนวิจ้ะฮะจอดีอะบอกงามาป่าลาลุงาเลยมาเต้าเย่บ่าวฮะแรนนี่วิสกี้มาเต้าเย่บ่าวอะกูเอ๋เชมาแรนเปลี่ยนจุ้ยบ้างเลยเบี้ย อ๋อถ้าจำสลีไปอะดูงาเต่าเสนีงาเก่งไปส่งกันในจุยดาวและซาตาโดที่รู้เลยมาเข้าเป้าเบียจะอู้ว่าสีดนาจะอู้ว่าเมียจ้าอะไรอันไหนไม่ใช่ไปแม่ตัวเป็นเสียเช่นเดียวหรือวะลาดีเนี่ยลีงาปีกอมเพียจ้าดาวมีลูกเช่นไงกันสลีบอกมาชีกามองกันเนี่ยอะพี่เอาคีรีอัดเต็มเปลี่ยนเวลามาถ้าเราในส่วนเต็มเปลี่ยนชาในนอริง กูมาเปลี่ยนไปไหมอ้าวเปลี่ยนเส้นสีจ้ะนะตู้สีจ้ะนะเว็บเชื่อไปน้าจะเอาเหี้ยที่นี่ทุเรศชาลามีอะไรเนี่ยนี่เป็นอะไรจีมาเส้นไหนน้องน้าจะเอาหนอมีบ่งไปลงมาสู้มีบ่งไปสุราเพียงงานนี้มาแล้วว่าละบ้ากูอ่ะฉันเอารูปไปมันได้เพียงใจเนี่ยมามาละน้าเราหนีเอารูปทัวร์ลาเช็ดเอ็มฮาลาบีงั้นไปเลี้ยวมันนี่อะไรแต่ด้วยมันน้าเอ็ดเนี่ยนี่น้าเอ็ดเป็นมันได้เพียงกูไหนเราเปลี่ยนเส้นจ้ะไหมกูน้าเว็บมีบ่งไปเลือ
long one pianjan de oo. A cobalo pianiale, Janongabli maniara mawadi oo. Manipian to yama niguimiai, Janabaloma, Tabualo niloma bureau, no, have. Now so ma, nice and yeti about Lulayarori, now Kala, now Gazi, Shalpakuno and Nandova, do pogan lobio, my home headed joining, Limia Katika of Jame, Shalpa go back Babi ma, do look go back up Jama, do pick out the dia yamava. Eva gua, Tasule, Neva gua. Manipian yama, me won't well dog go. Tine, Pele Yikujame, Nyajano, Pele Gazama, Len Shaljame. Eva gua, Eva. A didi be coop and glue go to a jarry, nice when a yeti ba. Sheep yan chume, a willeme, yaza tasajame. Ha? Usia, a kuma lina is she dear, was a roy ye say oma. The me darry me go me, dream up chile me. Chip it, nobly lab yo, pele you must say yaluaro, beta male. The boba bia, pialuaro, usia, a didi and see to mano. Tobo, jump bomb. Kainuaro pohe, coop and glue go piana jari, Shentuza came alane, jinye iru tamiale, Beleris nemesuro, Kainuava, Saint Arome. She too matured you, so so are ye sorry, then we be your, she is seme.
ချက်ချင်းပဲအဆိုရီပြန်လဲကြပြီးရောကန်းကြီးကိုပျော်ပျော်ပါပါဆင်းလာကြတယ်။ငယ်ပလီမှာချောင်းတာလို့ငွေဆောင်လို့ဧည့်သည်တွေမများဘူးတူရစ်တွေနဲ့မြန်မာပြည်သားခန့်နေနေပဲရှိတယ်။ဒါမှမဟုတ်သူတို့တဲတဲ့နေရကတူရစ်တွေငွေရှိတဲ့သူတွေတဲခိုကြတဲ့ဘင်္ဂလိုတွေမို့လားမသိဘူး။ငယ်ပလီရွာနဲ့အများပြည်သူအပန်းဖြေတဲ့ကန်းကြီးဟာဟိုဘက်မှာ။ဩဒီနေရကတည်တံ့ပေါ့ဒါကြောင့်လူနေနေတာဖြစ်မယ်။ဘင်္ဂလိုရှိအုံပင်အောက်တီမှာထီးနဲ့ထိုင်ကုံဝိုင်းနေသက်သားပလက်ကလထိုင်းနေနေပူလန်းနေကြတဲ့သက်သားစင်တွေအများအပြားပါအဲ့ဒီခုံတွေမှာထိုင်ရင်ငွေချက်ပေးရတယ်အဲ့ဒါတူရစ်တွေနေပူစာလုံးနေပူလန်းအပန်းဖြေနေကြတဲ့နေရာဩနေပူပူတဲ့သူမတို့ကသာအရေးရှာနေရတူရစ်တွေကတော့တဲပြင်ပူပူမှာနေပူလန်းကြသက်သားခုံတန်းတွေမှာနေပူလန်းနေကြတယ်ရဲဒီပါလက်ထဲမှာဘောခွင်းတစ်ခုယူလာတယ်လာလှိုင်းစီနေကိုကိုပြမယ်လေလိုင်းကိုကြောပေးထားမစက်သေးပင်လေရေဝင်နေဆိုရင်ခါရယ်နေ့လေကပလဲကျွန်းသားမှာရေကူးတော့လှိုင်းမရှိပါဘူးနော်လှိုင်းဆိုတာကန်းဆက်ကိုပဲရိုက်တာလေရေလေကောင်ကြတော့လှိုင်းချက်ခွက်လေးပဲရှိတာပေါ့ဩဝါစုပါတာရေထဲမှာလှိုင်းကိုကြောပေးထိုင်ပြီးတော့ပင်လေရေစိမ့်မယ်ကန်းဆက်နဲ့မဝေးတဲ့ရေတင်းနေနေရမှာလှိုင်းကိုကြောပေးကန်းဆက်ကိုမျက်နှာမူပြီးတော့တထားဝါစုရေစိမ့်နေလိုက်တဲ့ပင်လေရေဆိုတာဆေးဘက်ဝင်တာပေါ့ကဘာကြီးရေကျမတကူလုံးကိုပင်လယ်ရင်နဲ့စေးကြောပြလိုက်စမ်းမှာခါတတ်တဲ့လောကကြံလိုင်းတွေကိုပင်လယ်ရင်နဲ့စီးမျောသွားပါစီတကယ်တမ်းကျတော့တထားဝါစုကိုကိုကိုရဲတီပါနဲ့တတွဲတွဲမနေခြင်းဟူကိုကမိန်ကလေးသူကခြားတိတ်လို့ဘလို့ပဲခေါ်ခေါ်ကိုကအရွယ်ရောက်နေတဲ့မင်းမပြိုလေးတယောက်ပါမမေနဲ့အတီရင်သူစားရင်ရင်အေးခင်မာလာတို့အဖွဲ့ရလဲဘောခွင့်မယူပဲပင်လယ်ထဲမှာကြောက်ချပြီးတော့ထိုင်နေကြတယ်ကန်းဆက်မှာပေါ့လိုင်းလုံးကြီးတွေကသူ့ကိုကြောနဲ့ပြန်ကနေပြန်ကနေရိုက်သွားတော့အခြေပြက်ပြီးဖြူပြင်းနဲ့လဲသွားလိုက်ကြရေရဒူးလောက်ပေါင်လောက်ပဲရှိတဲ့နေရာလေးမှာပင်လေးရအနက်လေးကြီးလေးပဲကန်းဆက်ကတော့နည်းနည်းရေညက်တာပေါ့တထောင်းဝါစိုးရဲတီပါရဲ့အနားမှာခွာလာခဲ့ပြီးတော့ရေခါလောက်ထဲသွားပြီးတပုတ်ပုတ်ကူလိုက်လှိုင်းလာတော့ကြောပေးလိုက်နဲ့ငါးကလေးလိုအစွမ်းကုန်ပျော်ပြက်လိုက်တယ်ဒီကောင်မလေးအနေထိုင်မတက်ဘူးလို့ပြောမခံနိုင်သလိုကိုကိုအထင်သေးအမြင်သေးစကားတွေပြောလာတာကိုလည်းမခံနိုင်ဘူးဒါကြောင့်မမေတို့အနားမှာပဲပင်လေရေထဲမှာဂျွန်းထိုးကောင်လေးလိုအပါတရပဲပျော်မြူးပြီးတော့ကူးခတ်ပြက်လိုက်တယ်သူမအစင်းနဲ့ငပလီဆိုတာလဲနောက်တစ်ခေါက်ထပ်ရောက်ဖို့မလွယ်ဘူးအလုံးမေးပြလိုက်ပြီးတော့တထားဝါဆိုပြောင်းဆန်အောင်ရေကူးရေစော်ရင်တူတူအေးရလဲခုနှစ်နှစ်သမီးမို့အပြောမသေးဘူးအသက်30ကျော်လူကြီးတွေတောင်ပျော်ရွှင်မျိုးပြနေမှာတော့ခလေးတွေကယူမတက်ပျော်ပြလိုက်တာပေါ့ဦးစီယာကတော့ပြန်လေတဲ့ခဏပဲဆင်းပြီးတော့အိုးဘင်္ဂလိုရီရှိမှတထားပလက်ကလထိုင်ကြီးမှာတောထိုင်နေပါနေညနေစောင်းမီမို့ပင်လေလေးပြေကကလူကြည့်စဲနေတယ်။ကင်းစီနဲ့ဘင်္ဂလိုရီကလည်းတော်တော်ကွာလန်းပါတယ်။သူတို့တဲခိုတဲ့နေရာကအသီးသန့်ဆန်တာမို့လူတွေတော့သိမများဘူး။ကင်းစီမှာရေစိမ်းနေတာကခန်းနေနေချောင်းသာလိုငွေဆောင်လိုလူတွေကြိတ်ကြိတ်တိုးမနေဘူး။တက်ကြမယ်ဟေ့မောင်မီ။သမီးသမီးမတက်ချင်သေးဘူးမမေရဲ့။နေလုံးကြီးပင်လေထဲဝင်သွားတဲ့အထိကြည့်နေအောင်မယ်။အေးပတ်နေအောင်မယ်သမီးရဲ့။တော်ကြဒင်းသည်စားစိန်မယန်းသည်စားစိန်လိုပြာကော့နေအောင်ပဲမချမ်းမအောင်မမေရဲ့ပင်လေရီထဲမှာဆင်းနေရတာနွေးနေရပဲကဲမမငါတို့တော့မတက်နိုင်တော့ဘူးနေတယောက်တည်းခြံခဲ့လိမ့်မယ်အဲဒီလိုပြောတော့မှပင်လေရီတွေကနေတက်တော့တယ်ရဲတီပါလှမ်းပေးရဲ့မျက်နှာသုံးဆောင်ကြီးကိုခြုံပြီးတော့တက်ချောင်းဝါဆိုဘင်္ဂလိုရောက်အောင်ပြေးတော့တယ်ရဲတီပါမချစ်မယန်းနဲ့ကြံခဲ့ရတယ်တော်တော်ဆိုးတဲ့တောင်ပါလေအချီမခံခြင်းနဲ့ကြောင်ကလေးလိုပဲသူ့ကိုအနာကက်မခံတော့ဘူးသူစကားမှားသွားတဲ့ထင်ပါလေမိကောင်ပေါက်တတာကောင်မလေးကတလောက်တောင်လေးနေရသလားအားလုံးပဲကိုယ်ဘင်္ဂလိုတဲ့ကိုကိုဝင်ပြီးတော့ရေချိုးကြတယ်သူတို့အုပ်စုက6ယောက်တောင်ရေချိုးကန်းထဲမှာပြုတ်ကျက်နေပြီးရေစရာလဲကောင်းပျော်စရာလဲကောင်းပါတယ်တနားရီလောက်ကြာမှသူတို့အုပ်စုရေချိုးပြီးအလားပြင်သူကပြင်ကြတယ်ဘင်္ဂလိုကဒရိုင်ယာပေးထားတာမို့တော်သေးရင်ရေစုံရဲ့ကောင်းတွေကိုတယောက်တလဲ6သူအောင်လုပ်ရတယ်အဲ့ဒီချိန်မှာနိုင်ဆွဲတဲ့ရေတီပါဘင်္ဂလိုဘော်ကိုတက်လာပြီးတော့ဘရနာမှာရှိတဲ့ထိုင်ကုန်တွေမှာထိုင်ရင်းနဲ့မြ мян လောက်ကြရဲ့ထမင်းသွားစားရအောင်မယ်မစားကြတော့ဘူးလားပြီးပါပြီဟဲ့ပြီးပြီပြီးပြီမှန်လာတဲ့သူတွေကပိုးပြင်းနေတဲ့ငါတို့ကြည်စမ်းဘာမှပြင်စရာမလိုဘူးနင်တို့ကယောက်ျားလေးတွေကိုဟဲ့မိန်းကလေးတွေဆိုတော့လေမိန်းကလေးကိစ္စအများသာစပယ်နေရလဲရှေးခေါင်းလျှော်ထားတော့6အောင်3ရတနခါမိတ်ကက်လင်းကြဝယ်စားလဲကြနဲ့တနာကြီးလောက်ဆောင်းလိုက်ရမှအားလုံးပြီးစီးပြီးတော့ထွက်လာကြတယ်တတရရနဲ့အလှဆုံးပြင်ကြတာပါပဲ။နိုင်ဆွဲမျက်စီထဲမှာခံရအလှဆုံးပဲ။တနာစရာအကောင်းဆုံးဖြစ်ပြီးတော့ရဲတီပါမျက်လုံးထဲမှာတော့တထားဝါစုကကောင်းကင်ကပြုတ်ကျလာတဲ့နတ်မိမယ်လေးတစ်ပါးပါပဲ။
ซาต้าใส่นาฬิกาเป็นอะไรกันจีมาทีมูรีสเวไว้นี่เนี่ยเงาปลีหามีวินเนอร์ที่เทนเลมันอยู่เลนอ่อนเลมารีลาเบียนยามูลาเยาเน่เป็นอะไรรู้ชูจะจะลานี่เองพยายามไหนเนี่ยย้ายชนทาร์บีรอโรแมนซ์สันสมาเป็นเก๋ภาษาจำมาเลยเต้นดอกตุลดามาว่าฮะมารูริยาจะเล่าจะเต้นเวลาอย่างไรจะนี่มาเราเล่าเนี่ยจะมีตาสูงเล่าซาเร่โตจังเสียมาเลยบ้าลาบีมาใส่นาฬิกาเปลี่ยนเนี่ยฮะ อ๋อมารู้อุลุส่วนเนาะจะรู้สายมิวเลเวมาซาไหนวูแบงก์รู้เลยมาเจนไหนวูสู้จะหนาวะเก๋ๆฮะงาเวจีมาไล่ต่อไหมซาเต้าสาวเสียวจีอยู่บีอ๋อในส่วนไหนเยดีบ้าก้าวหนุ่ยยาลีเดียวมาบ่ายซาเต้าแม่แคสต์มารีมากามาซาเจนเชฟยูโจโลรามูสกับพี่เอเน่จะนายโจเล่าสาวบ่ายแกจีมาชีเอซาเต้าใส่เนี่ยซีเรียลีตัวเพื่อบ่าย แกจีมาชีเอซาเต้าใส่เนี่ยซีเรียลีตัวเพื่อบ่ายยาชนายโจกูนายเล่าจามามาทารีซาเต้าดิยาวลาบีทำไมผิวเนี่ยซาจารีแต่ท้าวาซัวร์อ๋อเชติบาเทปีเดจะขายเฮมเป็นเลยเฮนิโอในเนสีซาจีเอเน่ตัวมาเป็นเสถียรมากระเจมตรีอูจะเต้าเซงหาเต้าเซงหาเก็บเป็นส่วนแกลิริยามาจะบูเนบิโอซาลูกังดีเลย อุสยาไม่ใช่เนาะว่าจะจารยานี่นั่งย้อนไหลจ้าป้ามาเลยสามก้าวเมเนสีอะไรจีดีเองตัวมารู้โลชิกันรู้เรื่องจารีเอจ้าจะลาล่าช่วยตาซาลูยาเรงวีโกอุสยาจะใช้เนชเชนไปไล่ดอตัวมาอารีนานีวารีซาต้าบีจารอแกนจีมาเลนชาวบีตัวอุสุแบงกลูริโอเปียงเกจารีแบงกลูบอมาลูจิวิสกับพี่นี่จารีเมว่าจะว่ารอจะยังไงเนี่ยมามุมมาเป็นแม่เวไอเปียไล่จารีน้ำคาลาน้ำคาซีบอ ในส่วนไหนใครตัวมีอะไรแค่ไหนเหงื่อกองจะเป็นไหมตัวนี้เอาสกาวรีเปียวลุกมาโกนายุสกาวรีรอเปียวนี่มีจาราไปลาตาญาลิโอเอพิเชงเป็นเลวเรื่องซื่อจริงเนี่ยไล่ปูตันิโกน่าเสียใจเชื่อสกาวรีมาเข้าไปไหมอาจจะน่าจะกาแต่ย้อนเสียมาโกนสกาวรีกูตากูตมีตูตาตูตมีเจ้าหนี้เลยป่าวไรงาเปียวเอลูเทมารีงามันยาวเขาไข่เงางาบอกว่าใช่ยาวดอกเปียวเอลูเชงแกมีเอ เนี่ยตาเซนติเมโซเนี่ยตาเจ้าเชมโซอินเนี่ยเอาตาสกาวรีส่งอาตัวไปอ๋อเป็นกลัวจะอุ้มไปในจ้าเป็นเลวอันนี้จริงงี้นี่มีเพียงไหนไอ้มาเช่นไอ้ใครตัวรีไอ้กงจ้าไปตัวจะมาพูดไม่ยากเลยจุ้ยในจ้าเลยไหมเนี่ยเพียงบอกใครนอนเหนียวไหมเป็นเลยยังมายาวเช่นไอ้มาเสี่ยงเวียนตัวของจีโอไหมจะเต้นลงตัวที่ยานยาวเป็นเลยอ่ะนี่เป็นมาเป็นเนี่ยเช่นไอ้ปูล่ามาละนี่เป็นเลยอ่ะล่าเนี่ย ย่าเป็นลาเป็ดจุมาเลยฮะนี่เป็นลาเปียวเชนจินูแต่จ้าเวกังบีอ่ะย่าลาหรอสุดยังใจมุ่งเวกังเนี่ยล้วนแต่แข็งชีดูเลยจ้ะเป็นเลยเนี่ยยังเช่นไอ้มาเปียงสันสิเลยที่บอกว่าที่เอชที่ยูเรียมาหรอที่ตีเนี่ยแข็งซะจะเดียวเทียมาบอกใครเนี่ยกูจะใครแข็งซะอะไรเป็นแม่เรศวยคนละปานอ่ะจำไม่มาเลยลูเยลูเพื่ออะไร มันเต้นตัวราลีซีวีบางนิวงานน่าเลยว่าเรนนายเย่ทำไมแม่ซีเทอทีโร่เนี่ยมันแก่แต่ป่านเนี่ยมันโชคเชยจะมาเนี่ยเก๋ตัวราลีเปียโนใครไม่ยิบยิ้มยังลงนี่เนี่ยนายส่วนของเปียงใครไล่ไปเต็มยุ่งไม่ใช่มาเนี่ยนายส่วนเย่ในเล่ไอโจหาใครมันเป็นจะเนี่ยไงปริมาณนิวไหมยาจารอมีบ่งเปลือยลงไหมบอกว่ามาจะนายส่งอารูปเปียวเชียนจารีไม่ยาจะเอาลุลีไอ้บ้างานเนี่ยจะเก่านะทางมาไหม ง่ายไปไหมเนี่ยเว้ยเนาะเนี่ยเว้ยพี่ออกมาเป็นงานเปียไหมใครแบงก์ลูแค่เนี่ยเว้ยแกพี่เนาะแต่ไม่ยังไปมาเลยเรื่องอะไรจริงแบงก์ลูบอกว่าเส้นตัวเนี่ยตู้ฉีดเอาหน้าทางยังเนี่ยใครไม่ยืดดีจะเตือนซีจ้าในแกบ้างเองเชื่อดีป่ะฟงปุ่นยังเนี่ยยังลงผิวตัวเองตัวอุสุเรียอินเทอร์เน็ตเนี่ยปงนี้อุสุไลปงนี้อ๋อจะยาวเช่นลาปงนี้อ๋อจะตานาเป็นตู้มาดามีเนาะมูมีหลังเลยไหม ตัวมาเราอยากจะเอาตัวเองจูราซีจ้าเจ้าหน้าชิเมมาเที่ยวพยายามจะจามาลูป้าพี่ตานามาบอกว่าสิเนี่ยตัวสุดท้ายนี่เป็นไหมตัวยาวพารอยันยันเช่นสายแบงกลูมาเงี้ยเชื่อเนี่ยยันเช่นสายบีชาวพารอจะขับย้อนในโรงมาพอเพื่อนไม่ยอมเข้าไปไหมที่ยาวเนี่ยจะยาวส่วนยูเรียมยังวันนี้เนี่ยจีนี่จามาเราอธิษฐานงานเราคู่พอเรศีคู่กองสานัยบามละอะไรใช่มาเวตัวมาแทนฟงเวลาเราเจ้าเชื่อดีบ้ายันลงผิวตัวบารี จ้อยน่ะกำแค่ใจจ้ามีสาเป็นเชื่อใจมาเป็นฮัลโหลที่บ้านเนี่ยกูว่าตู้ตึงเงี้ยเจนี่เนี่ยจะขับย้อนนี่เองตู้ตึงเงี้ยเจนี่ยาไม่มาเลยล่ะเช้าใจล่ะมามาล่ะเชื่อปีบ้าอุ้งสูไหลเบี้ยบ้าจ้าสุดตีจ้าบีไม่มาเลยเบี้ยพี่ยามเองที่บ้านตู้ฟงไปเลยซะงาจะขับย้อนมาลูกอามาบ้าตาตู้ฟงขอเลย
Mabulu jono ujian ni ale. Kau mian lo he, sedoi mu iya pi mahjau ni lo. Amano, tu mah tay kasi ye. Amah asyam aku neo. Aku kemian ngui syara pi mah lawa ye. Nah wazi piu wazi. Aw me, nea tu si asyik ni gak belau jani lo le. Neno, tiung me. Jauh iya, amah bata lucu nello lo. Kau yaja kau kong tay kah mama cak. Lucu nello lo, jono ijo me. Tepat kata tu mah jauh terbang tanis ye. Sheri bang phone bi pi lai ding. พยาจ้าเราตัวอุสุแกนี่เนี่ยปุ่นนี่ตัวอุมาไม่มีอันดีวูมันเป็นอย่างเงี้ยปลีมาเนี่ยมาดาวมีข้าวขาขลุ่ยไปมันเป็นอย่างเบ็ดตัวมาเลยปลาลงมาเลยมันเป็นสโซเลนเช่าไหมนี่บูลาโรชิกุไหมนี่เลยมาอุ้มไปเอาปลาตะละทายนี่มาทายวิโอเลียนยังแค่ไหมยันนี่จะขาเป็นเลยได้มาโอ้กูไหมยันจ้าเรามีปุ่นไปลงไหมน้องนี่จ้าเราเปียนาบ่มันเป็นอย่างซีเจนี่ได้มาแต่ถ้าว่าจะชอบกูเลยปลาวารี บาเวพี่ๆกางดอกควายกว่าจะเนี่ยเวควายจะมาเองแต่ชิชิคิงคิงเมเมเน่ชาติโก้ตัวแต่ย้อนเจเน่จะแทนที่ไปจะมาเองน้องควายเจเน่น้องควายเจเน่สุราปอบจะเด็ดน้องควายมุกมะฮาวบ่าวลีน่าเจชิงเงินเน่ชิจะน่าพี่บ่าวเองอ๋อดูค่ะดูค่ะแสดงว่าบริวิพี่ละเอาเมรอมันตีบ่าวงั้นบริการจีมาแล้วชาวผู้เชติบ่าวมันเน่ชาวนายมาวิสังเบเน่เบงกลูเรียชลาเกย์ ประตูเรียบเช่นนี้ก็ว่าเราจะต้องยาวใครเงบลีเอียดาวมีเอาชัวร์ไหมเป็นเลยอย่างเย่แผ่นซามูนี่ร้านแข่งจะรู้เลยยาลำหัวกูชาวตรงนี้เงบลีเอียดาเป็นเลยอย่างเย่ยาดาวชัวร์แล้วเชติบ่าวด้วยอ่ะวิสังพีพามิเชนเนอินจิจะเกณฑ์ว่าอาการจะวิสังทรัสุอพยานเนอพิวจารีเขามาชาร์โรโต้อพิวตัวชาติโกตัวโนบีแล้วดูดูชาวโพสิกุไลจ้าจ้าวเป็นกลุ่มแบบกูตัวไลไปชาติ แล้วชอบพูดว่าลาก่อนอ่ะว่าจะพี่มาโอเคกูก็เลยพี่มาบอกว่าจะตัวอ่ะฟังมีดูออกกว่าจะอันนั้นเลยเนี่ยที่เชื่อพี่อุทกันเนี่ยชี้อะไรว่าท่าไปไหมงั้นเลยมันน่าอู้มานุ่งผ้าปีอ่ะเว้นผ้าผิวนุ่นนี่เนี่ยชาติเอตัวอ่ะก็ว่าจะเจ้าเสียอยู่เลยด้วยว่าไหมไม่เอาว่าจะเดียวเทพี่มาเสียมันชาวกว่าจะมาพิจารณาเรื่องเงินไปเลยอุ้ยเสียเปล่าเนาะงั้นเลยมาอันเดียไม่ใช่อุ้ยโซ่ เชนุ้ยซีจังเปิดท้ายสูเชนุ้ยซีจังเปิดท้ายรอชีตตะวารีก้าวไปมาวอกงตะวารีเยี่ยงบลูโลบิโอก้าวไปไหนมาเลยเขี้ยจี้อาไม่พูดไม่ยารีมีฮาบาบินเนี่ยแต่ไงมาเจนี่อะไรจะนายแกลงมาจอมากองจอมากองจริงเงาบลีมาลุยออกมาไม่ใช่เปล่าเปย์บลูยามเลยชาเนรุยายเจนจีเลยอันนี้เนี่ยเยี่ยงก้าลูโลมาตารีชาวลาจงนายบลูโลมเลยดีรอกูโก้เนี่ยเวทีรูปีพี่จะมาตัวจ้าอันที่รูปไม่มีรัวกูโก้เนี่ยเชนบีเอลูพี่จะมา ไปเบี้ยวสุดๆเนี่ยตอนเปลี่ยนเพื่อเพื่อเตะเจ๊เจ๊ลีดีบอกกูแต่ถ้าว่าโซ่สาเหตุที่นี่มาเองเชื่อที่บ้านเลยตัวมันเอาการในพิยาลาบอกตัวมันคุยเปล่าลีโลบลูเบชันสานี่นี่ก็ว่าฉันไม่ดูโซ่ยังไม่ดูบีบีสองชาวมาเว็บเช่าไปอากาศจะมาเรียบเรียนมีมะฮับบุคลีดีจะเอาลูเว่เปลี่ยวลูเช่าปีนี่เนี่ยปงเนี่ยว่าจะว่าปีนี่อยากเช่าไปในเวลาปีบีร้องมาตัวเนี่ยยาวสีสันสะท้อนใสในชีอาเบกูทักเข้าใจ ถ้าหลานสาวเลยตัวตาชาริเลโกที่ยังแข็งสู้สู้กันนักเรียนว่าใส่ในเดมาอีจริงใจมาเว้ยเงาปลีอ่ะพี่มาไม่รู้เลยลูรีจิจิโดบิโชว์ความเหนียวแต่บอกว่าลาปารีเลยมาเปลี่ยนสีเดียวสาวสาวอายาอีจันนี่บาดีเลยแต่ตายยาวาเว้ยเช่นนี้มันยิ่งชันนี่สิแม่เงาปลีตัวมีอะไรเปลี่ยนนี่จ้ะรู้เห็นจารีเป็นอะไรเลยมาจุยเอาจะใครเนี่ยมีอุตส่าห์เปลี่ยนแทนน้ำมูที่เนี่ยจะไหวมาหรอ เป็นอะไรเดี๋ยวมันยาเดียวจะใครดูมิวรีเว่อันยาเปล่าและสามเดือนสี่ยาวเนี่ยใส่ในมาเลยท่านี่ดูมิวรีได้อันยาเปล่าเว้ยซีเว่ไม่รู้ละกูว่าจะมาเป็นสามเชียวเนาะจี้อยู่นอยาเลยจี้อยู่ในรอใช้ไม่รู้เปล่าเนาะกูก็ชี้มาเลยแปลงกลัวยาวจะมาเปลี่ยนไปบ่แต่แกยังเจ็ดที่บ้านสานียาวะเจ้าเบ้ชาติกันตัวเปล่าไล่สุไลจ้าตาลิกามาเลยใจไหมสวัสดีมาลีลูอมยากูโกรธเลยที่ไม่เนี่ยละ จริงอ่ะไปดังกูโกรธอุศยารุขอรู้ชาวาระแปลงลงมาเลยไม่ชิวไปมาว่าจะมาเป็นเสมาชิววาจะมาไม่ชิวไม่มีมาชิลาไม่มีเนี่ยไม่มีมาเลยไม่ชิวไปไปมาเหรอเชื่อดีบ้างเชื่อดีเนี่ยสานียาบ้างและสองพี่สิวยาวเนี่ยใส่เนี่ยมาเอเจ้ากะลีเช่าจีเนี่ยบ้างเช่นไหนมาเหรอฉันใช้ไม่มีไปว่าจะยันด้วยบ่งเลยอ่ะเชื่อสวยเก่ามาเองไปไปมาเลยไม่ชิวลาจ่าทองยังจุ้ยเสะน่าอุตลาลงจุ้ยเฉยอยู่เอเจ้าตาอาซาจุ้ยลาโกนอทูเสะ พี่ๆอยากจะเลี้ยงซีจีบ่ายเลยจะไปเล่นจะไปเล่นโซ่ท่องจีท่องจีไปเอาไปยังไงตู้ใส่จะขาดใจต้องกันนั่งเล่าเชียร์อ่ะ
Wasu Pepe ya, aja jarang tau biar deh. Tada mili jarang macam tau bang. Wasu, payu si mana ulah? Dale Wasu segu tijen lo senda dawa. Adui kau kayu jali u tijenai. Jadi bah Wasu, mama memuji biar kau biar. Tapi jamu pembiang kau biar jinie, kayu jauh keliru, kayu beri liru kau yule. Tiada le tu mama macai bu. Kuku, mau hehe no? Wasu maju, mami bulu jia. Apa le Wasu ye? Kukuwa ziwela watana paare, ziwela le suen pioni ya. Ta suen o weli, siangong jaa kuku ye friend yu bibo. Ta kuku a chao maa, wazuwa ku yuipi. Saine maa ziwe jaari, na piro, fansi play long liri, lanswe lakao, wansa maa tataongwe, tataong na chao, shuyao ne ngwe yao, tataong wazu mingali bibi ganji diane, na piro pian chaari, yeti baa webo lo piane. Kuku, mohoe ne no, wazuwa la lo ji ya. Iba, kuku ale wadana palu wela. Kiyo yodi peleri batiri webi yo ne yao da ombi yedi kuma taibi penleo ngita biamari. Mane koronai kwe chobi me neji nuwa ombi yedi chao mato deu. Lebi nyenu nune pawanga ataya zong achin. Bangalo lebiyo fongsa tabi da mo sheti baro ee se sebe. Lujiri ya le sa sa toa toa na na ni ni lan shao ni ya lan ni ni ya baare. Sheti ba zagari sa piyo baare. Interview lo bo. Wazoo pibi ya mi taazoo po ba taawin ni shu le. La zaap jama pihu suro anti o ta na lo ba. O, pibi ya ni piro ma taawin cha ni ya le. Ni piro ma sa taawa ra sa sa ya ya zi ji ye. Pibi ya outside di lan ji le me ya ro. Tu la za diyao sa re shiro ra bo. Wazoo ro si piyan la re si ye ye. Kaliri mogu pira ye ne, tu ba da du dang chui jen ni ya re. Wazoo pipi u si ma na u la. Ma na ba u, ba na ziya si lo de. Pipi le asa, mimi ne wazoo ro ne tu du ne ro a, ti lu be long le che bia ne sha jui ge di ya be. Aku ne piro yao de ngā ne lao cha ma, pipi lo sa ma sa ro ra ba. Aku wazoo ro ni ya pipi pa ka e ni, e si pi ye, pipi si ne ni ya sa ra bo. Mi ba ji yue ti, tu mui sang shao ke bi li. Wazoro kuwa haku kubiyo, mibao pian ji ya ma bo. Kao maare, chao no samata pe, bahay lo sao mlo le mati u. Chao pian ya, atan pian ya soa, am yae chae no kao na bo. Masahare zibjati mo, chena lo le mpyo ye pa un. Wazoro kubo wako ase diyang shao ma bo. Aku bahari shao tha le, chao mta po. Pian ya yi ko le, ta pa tu na piu shao tha le. Wazoro ma ka am yae le, pian ya yi tegadoro tu na piu tegadoro ta pa la kwa. Wazoo bawa anhari taong tache maa taya maa. Siangongwa amaa wangweri si toa biro. Turo loo diyo ku loo laa saa bimea ya maa piya maa li. Ku bawa shi etuwa pariyo matui loo la. Matui bae ni baam la. Wazoo umaari zo diyao ka sa chou. Diyao ka stu zayn te zayn kwen. Tati taong piya ni cha diye. Daale hou dawe. Ke tobi. Ho maa. Mimiru ne toa biyo bubao yao. Ne yao te kwe chwa niyo doja. Yung tin taong tin ten gong jali me. Aku kira, malam cakap dengan orang yang jiza cari jalan bawa zoe. Air dia mahu zoe mabau, isi bed pilih lama. Tiapa siapa, tiapa. Pilih sesuatu ni cari malai. Tangsa tu memilu usus itu pilih dua orang. Sehari bawa umpan yang mabai secara negeri. Nyekong orang kalau lobi, entah yang apa lori pilih umpan itu. Nampaklah nampak siapa lalu siapa pilih orang ini lagi. Tani lo ngepali ma na na ni ni ni, achi ni ya ro shen da chidi ba vi. Aku ove fong ne lambiyo jaz dan bi ni ni, mi ma shura le kata vi. Daruwa da yao jariu mi ya ke pialo li biyo te po deni, sha biyin cha ni ne pa niya so sue ni jari. Daruwa o ba tu li, yao jari yao gu daru zong duen lo, daru gwen ne yao duan eno, pialo ni yong de ma gao. Yao jari kem ya, sen ne ne ya dang lo, ya da te ya pa da te pa rang. Aku leji, cita cua tu nemia kenyaro tu poma. Pihak itu gudalong pupu monolo. Hami supaya letemia. Aku jaro tadami yene, mesiunai mekenai mawe. Tengah jeni cama, ko usia mukwejung. Cupian yang mawe, cupian piame. Fong nelayan biar kita na shamni ne cuya. Ma fongai mam hodong. Cawatka cawatlay ne lautarang. Tani gong yen tete ne ni kenya biro. Aku jaro nyabe, mibongwe. Kena tampil mami bongwe lupa yang senkan bi kita aro pasien tani ngari, ni aku nanai jaga dia turu upaya, mibongwe mau wenyan dijari, saat tampil suara yang wechan yang buri kesan uriu posami, lepas tu cangji riale hini abe, sinu jenepo, kena long tani jamehi,
ပင်လယ်ရို့အပြီးနှုတ်ဆက်ကြမယ်။တညာလုံးဆိုရင်တော့အေးအေးပဲ့ပြီးတော့တည်မှာပေါ့ဟာ။ငပလီဆောင်ငပလီနင်းထဲမှာငပလီမသားဆိုပြီးတော့လိုင်းပေါ်တင်နေရမယ်။တယောက်တစ်ပေါက်အော်ဟစ်ပြီးတော့ဆူညံနေတာကောအရသာပဲဖြစ်ပါတယ်။နိုင်ဆိုင်ကအရင်ဆုံးဂီတာတီးပါတယ်။မိဘုံပဲလို့တဲ့ထင်းထုံကြီးတွေကလည်းတင်းမြစ်သစ်ဆောင်ကြီးတွေမို့တညာလုံးခံလောက်တယ်။မိတွေရဲလာတော့ပြောင်းမှုတွေကစုံဥတွေကိုလည်းထဲပုတ်ကြသေးတယ်။ညီညီအောင်မတီးလေ။အရိုးအဖိုးကြီးအဖွားကြီးတွေကအရင်ဆိုလိုက်ကလိုက်ကြအောင်ပဲလောက်ပါအကိုရအကိုတို့ခက်ပဲဒါပေမဲ့အပျော်လို့ရင်ငိုရတတ်တာလေးတဲ့သတိရအောင်ဖွားမပြောတော့မဆိုတော့အကိုတိပါညီရဒါပေမဲ့ကံငယ်လိုက်လွဲဖယ်လို့မရပါဘူးကြားရဲရကျမမယိုးတာပဲကဲဆိုကြမယ်ပြောကြမယ်နော်နိုင်စွမ်းနီးမှာခိုင်မီးပုံကိုပတ်ထားကြတာပါပဲလူရှိရောက်မို့ပွဲရလလပပပဲရဲဒီပါတော့ဝါစုအနာမနေရယူထားတယ်အရစ်တွေပြရည်မပါပဲမိဘုံပွဲရိုးရိုးလေးရအပြစ်ကင်းစင်နေတယ်။လာပြီကျော်တရနေ့မို့လာလည်းတတရရပါ။ရှင်တို့ဒိုးဝေစေပါခိုင်းဆိုတဲ့တချင်းကိုနိုင်စွာအပြေပြင်ကိုဟင့်နေပါတော့တယ်။စာသားရိယာဟုတ်လားမဟုတ်လားလည်းမသိဘူး။မျက်စိကိုမှိတ်ပြီးတော့အပြေပြင်ကိုဟဲနေတာခိုင်နှလုံးသားလေးခမကန့်သက်ထားတဲ့စီးပေါင်ထဲမှာတဆက်ဆက်ခုန်နေပါတယ်။လူဆိုတာမနှောကန်နေတော့ကဘာတစ်ပတ်ပတ်လိုက်ကြတာပါပဲ။စိတ်ထဲမှာမောင်းတစိစိချင်းမရအပြက်လာပေါ့နော်။နိုင်စွာကစာသားကြီးလည်းတေးချမရပဲနဲ့တချင်းကိုနှစ်ကြော့သုံးကြော့ကြော့နေတဲ့အခါရင်သူစာကပါမစ်ပြိုက်ပါတော့တယ်။ကဲတော်ပြီတော်ပြီ။နင်းတယောက်တည်းဒီတချင်းတဲ့ပုတ်ထဲကိုပက်လေရိုက်နေလို့ကတော့ဘယ်တရားမလဲ။နင်းကိုနင်းဒီပွဲရဲ့ sponsor ဆိုပြီးတော့ပိုမကြနဲ့။ငါတို့လည်းဆိုရအောင်ပဲ။အေးပါအေးပါဟ။ငါလည်းဇန်းဝင်သွားလို့ပါ။တော်လောက်ပြီ။ကျွန်တော်ယောက်ျားလေးရလေရှင်ထဲမှာဗလာကွက်လက်ဆိုပေမဲ့ငါတို့ခိုင်ကအသေးနှလုံးတစ်ခွေလုံးငပလီပင်လယ်ထဲပေါင်းဆက်ပြီးတော့စီးဝင်သွားတော့မှာယောက်ျားမှလည်းအသေးနေပါဟာအလက်ကားပါနင်တို့ယောက်ျားလေးအလက်ကားငါမျက်စီရဲ့မျက်နှာတော့ပွေလိန်နေတဲ့ယောက်ျားလေးပဲနော်မလီမိန်းမအိမ်ကမိန်းမသားသာအဓိကပဲကျန်တာကြီးလည်းအပျော်ပဲကဲကဲတငယ်ချင်းချင်းမျက်နှာမပြတ်ချင်ဘူးနော်ငါရင်ဆိုမယ်ကေတာနဲ့လိုက်မဲ့တချင်လဲဆိုဟာအောင်ချင်းရှက်ပါတော့မိသတိပြုပါဆိုတော့ငါမတီးတက်ဘူးနေမတီးလေငါပါတာတယောက်ထဲဆိုမှာဘလာဘလာဆိုမှာနော်နင့်ကတာလေလိုက်မှာမဟုတ်ဘူးနင့်ကပါဆိုမှာလေဆီယမတချင်းလေဟာရတာဗောဟငါတီးမယ်နိုင်စွမ်းကကတာတီးပေးပြီးတော့ရင်သူစာဆီယမတချင်းကိုဆိုပါရင်ကျန်တဲ့သူတွေကလည်းအတန်သေးအတန်ကြောင့်နေဝိုင်းပြီးတော့ဆိုကြရင်တကယ်ကိုပျော်စရာပဲလက်ခုပ်တွေလည်းစီးကျင်းလိုက်သေးတယ်ငွေတော်ရာရောင်ကြီးထိန်လင်းတော်မီပုံကျူပြတဲ့နံမီမေတတာကပိုသည်ဆေးဟာမကိုပဲအသေးဆွေးအောင်ချစ်တော်သည်ရှင်သူစာတချင်းလဲကောင်းကောင်းရတာမဟုတ်ဘူးဒီလိုပဲတောင်ရောက်မြောင်ရောက်အစိုးရလဲကောင်းလာတယ်မဟုတ်ဘူးအပျော်ပေါ့ခင်မာလာလဲရှေးတချင်းတစ်ပုတ်ဖြစ်တဲ့အမုန်းခွန်ဟာပေးသနာပါဆိုတဲ့တချင်းကိုဆိုတယ်ဂီတာနဲ့မဆိုင်တာမို့သူတယောက်ထဲပဲအပီအပြင်ကိုဆွဲနေတော်တာဖြစ်ပါတယ်တကယ်ကိုကပောက်တိကပောက်ချာပါပဲကပောက်တိကပောက်ချာဆိုပေမဲ့လည်းပျော်စရာတော့ကောင်းပါတယ်ကဲတော်ပြီဟာအလွမ်းနေအဆွေးတွေတချင်းနေရလဲတော်ပါတော့ငပလီလာတာပျော်ခြင်းလို့ပါဆိုနေမှနင်ကပဲတချင်းဆိုမှလဲငါတော့ပျော်စရာတချင်းဆိုမှနှစ်ပန်းစံလीကောင်းတယ်ကောင်းတယ်ဝိုင်းဆိုကြတာပေါ့ကတာဘယ်သူကမှလဲရဲဒီပါဝါစုလက်ကလေးကိုဆွဲပြီးတော့အတင်းတာခိုင်းနေညီမလေးကညီမလေးကရင်ကိုကိုလိုဆုချမယ်ဟုတ်လို့လားဟုတ်တယ်ဟုတ်တယ်တို့ကဝိုင်းဆိုမယ်သမီးကပေါ့โอเคပါဆန်းလို့လေဝါစုတို့ငငယ်ကလေးကအောင်းပွဲတွေမှာကနေရတဲ့ဒီတချင်းနှစ်ပန်းစံရင်ရင်အေးကဒီတချင်းကိုအစာပြိုးပြီးတော့ဆူလိုက်ပါရင်နှစ်ပန်းစံတချင်းကိုတကယ်ကိုဟေးလာခွေမောင်ယိုးဟေးလာခွေမောင်ယိုး once more နဲ့တော့တော့ညာအဲ့ဒီအပိုက်ကတော့အားလုံးရတဲ့အပိုက်ဖြစ်တာကြောင့်တကယ်ကိုဟိုစီနေတာပဲဖြစ်ပါတယ် just see ပြန် what see ပြန်အဲ့ဒီနားတွေမှာလည်းအကုန်လုံးရတဲ့သချင်းဖြစ်တာကြောင့် chorus fight တွေမှာအတန်တွေကပို့ပြီးတော့ညိုင်နေပါတော့တယ်လက်ခုပ်တွေဝိုင်းတိကျပြီးတော့မိဘုံပွဲတွေကတကယ်ကိုပျော်စရာပါပဲအဆိုပြီးတော့အကမင်းသမီးလေးကလည်းလှလှပပလေးအဆုံးသတ်လိုက်ပါတယ်ကဲစုတော်ငွေတွေပပဆက်ဆက်လက်ခံနေပါပြီစုချကြပါစုချကြပါစားပြီးနားမလည်မလုပ်ကြပါနဲ့ဒါကတော့ကိုဆောင်းထားတဲ့အုတ်ထုပ်ကိုပက်လက်လန်ပြီးတော့ရဲတီပါအလူခံပေးနေရပါသူ့ချက်ထိတ်ခင်ဗျာပေါကက်မနီမရှိရှာဘူးလေရော့ရော့ဥစရာတသောင်းအန်တီယာ9000မေမေက1000မေမေကလည်းဈေးပြက်လိုက်တာမင်းသမီးဈေးကျလိုက်တာစုမချတာမှကောင်းမယ်မေမေလည်းရှိရလေးစုချရတာ
Along Sima Lu can be your Hedi Valle, the town Sutavari, Bound Light or Surongwea, don't down at the town. Okay, Namali, whenever you shop in trouble yabby. Okay, Sessuja, Sessuja, did a guy Yeti Basso, but the same as Umale, Maru are not on Leve. Along may auto in Riyarimo, Lady Linyali to the Alma, Yoshenivari, Jetty Bar, leave you the tenny or near the tenny or, but not the tenny bar, don't leave out any vary. Along may be a muri saja, cousin Uri saja, the tenny soja, Gajane, Erinaga, send a night lajama, me won't wear ya, be so dory. Manette town I lama, ea tabi or, nobly manakin lao de car tati, Maya belle biai, Maru and Alonario pensa I sama, Nay and La Bama, Maru Jashon Jenova, Joshua Mazi, Maya belle biai. Bangalore by Shanga, preface go free to Ibari, the rope and Bianga is Alma Saja Taujamo, Winzari, Zaita Mano, Fufi, Tomato, Jojo, Coffee, Mo, Titi, so meno, Zaita Ma, go on us ame. Alome tomato, joe jone, coffee, mazare, the deal is happy, eh? Maso ha, deep and blue by shano, time walime, do pay a food twenty, eh? We dali bibluja at a sume. Bangaloma de duria, nyanzatari, yavio, shani to yodi le duyare, yamaro canon ebe, shankaus ready, causator ele, sani a duyare, sata busy jaro, through alo, belebiazio, katoke yet no setavare. Nabiro, Gabo, Piacirite, Bangalone de Boni, Yai, Safiris, Way, Manakin, Pele, Biane, Pele, Shugani, or all, Maniale, Yai, Tinile, Yai, Bari. Dinishan Ilama, Drupe, Garnet, Nabaliani, Turkini, Lemma, less on busy youngness, Anima, when be your way to Tanzaro, Wazuru Damile, Surong, when it were whooped in Dari, Shediba, Wazu, Dilwa, Dari. Chatebo, Coco, where we be, Coco Mania, where Chatebo, oh, Majuba, oh. Coco married to an angel dobble, misery, below yarabe. The road to a cool way, me, Coco way and your mali drape, your mali miju and not lump gemma. A gemma kind and all, was on you gemmao. Along bama, don't need a move shiba in mali, eh? Coco side the car time shibao, cano mellow, matia webby yaba. Bedua, a ten page and a bee or, Shua medua, ille jolly neighbor, nice when I lay kind to a go, do a drapa, less only when he ain't. Person doubting a chowding, ying a bee ya, sa, kaya, go uncle, go be or, to me dazuli, a son when you, pantini yalu, a tenizo, bamboo beats in me, eh? Shinny up, choosing it, sitting up, ya bari, bound now to mamma babao. Person doubting a chow, ya kind a bee. A drug or kind of bar where they are, a total cool day, so tabby down. Now we all kind of drag, but lay fancily where be the ding. Lays when it look out of your only rebound, where 10 be daroma, gabble, then the dabby, through Napoleoni to get trapped your care, and at Guna in my tabari. Lemma, Gantaya, Gansy, or when be a dari. Napoleon, we get Gansy mo, cigars and not machine, he told the re, Bangalore, Madriau, Sandy the Kune, Altama, Dekubo, a sound of Kuna Kuda sheeting. Gantaya, Gansy, they don't be a machine, don't sound out dari net, the mute about that, labari. Through your day at a yard, she died at a mo, was on it, jetty bar, or don't sound easy or appear shall like the day. Now Gantaya need the entry door, Niles and an eye, Niles our Gantaya mave, Sala Javari. Tininya, Shango Piama Pime, Mayma, Shazza than Peter, Tininya Mapiam Yang, a pia paid it. She's a tenant nice and pure, Kaimian Alia, Nuni Bari. A pure key up be Dwabi Mo, Bawama, Blanganibe, Satila Mawa, Kaino Pika, Ganga Marsha Matabe, but be so not Badiga to tell you, be so on Sesway Lamide at that, more imago at that than the low, Daddy or that than me the low, Kaino Mimadari and alone thou, the evening tea lam yet or Mawa, the shall long pure get them ya, a kuwa sabi or lunch yabi. Beladio, now so in it, the seeders only in your yen, Kayan Emma, Tigwe, swimming in our ring. Gashi Gamma, Yeti Bane Wazo, tomorrow, Bianbo Biane, Yarinze, Yango Tipia Yamamo, Yeti Ba, Gao, Kayudasai, Mounin Yawari. Alaroa, Tenda Jojone, Yogazare away, where do I Jojo, Wavia Momosura, Tamuni, me, Babionai the Riaro, Nine Swanet Kaima, Yeti Bane Wazo. Injury they carry net taint to tarry me. Nice when it kinda, shelly at Taila gets a meeting. A diuram hope be me. Tayadunet, a thousand tiaraga. Did it can now so mobile? But what a shallow chituma barbe. Bear man tees why shall I aroma mo? Did it say not? Kaya sing low, let me barry. A rabbi.
လူအများကြားထဲမှာလူအများနဲ့အတူတကားရင်စီတခီးတဲသွားကြပါပဲစကားလည်းမဆိုနိုင်တော့ဘူးတောင်ရံမှာတူတူရှင်တွဲရှောက်ခဲ့ကြတာတွေမိဘဝဲမှာတချင်းဆိုခဲ့တာတွေကားခဲ့ကြတာတွေအားလုံးကပုံမြင်ဖြစ်သွားပြီဖြစ်ပါတယ်ဘေးကနောက်ကတငယ်ချင်းကြီးရဲ့စကားတွေကိုနားထောင်ရင်းနဲ့ခိုင်ကိုစိတ်ကိုမန်တင်ပြီးတော့ထိပြောင်းနေရတာဖြစ်ပါတယ် ရှယ်ဒီပါကားဟိုကယူဆိုင်မောင်းနေတယ်လို့ဝါဆိုကလည်းညီသက်စွာလိုက်ပါနေပါတယ်အချက်ဆိုတာဘဝလာလေယူရသွေးမွေးပြတ်နေဖို့ကိုကျင့်တရားဆိုရဲရနံလေးလိုအပ်ပါတယ်ဝါဆိုပြန်တွေးကြည့်တော့ကိုမြင့်တွေးနေရတဲ့ပုံဝင်ချက်မှာအချက်ဆိုတာတန်ဖိုးမဲ့ပျက်စီးတစ်ခုပဲသူမနဲ့ရွယ်သူတွေသူမထက်ကြီးသူတွေအများအပြားအခုပဲမစင်မစားချက်လိုက်ကြအခုပဲကွဲလိုက်ကြ ပိုပြီးတော့ဆိုးသွားတာကကောင်လေးတွေကကောင်မလေးတွေကိုအတုံးချလာကြတာပဲဆက်ဆက်တားကောင်အဖြစ်သူတို့ရဲ့တားကောင်ဖြစ်မှန်းမသိဖြစ်ကောင်မလေးတွေကလည်းဘလို့သဘောနဲ့ချစ်သူဘဝတာရှိသေးတယ်။ရောက်ကြတဲ့ရောက်ကိုဘော်ဒီထိုးကျွေးနေကြပါလေ။အတုံးလိုက်အတက်လိုက်တွေးကြည့်ရင်တော့အချက်ဆိုတာတာယာနာပြောပဲတစ်စက်ကလေးမှမရှိဘူး။အထူးသဖြင့်မိန်းကလေးငယ်တွေအတွက်အချက်ဆိုတာကြားနဲ့ကစားသလိုပဲကြောက်တက်ရင်
Jenny Mali lampu suini day, Nama Kemala lamp yore. Tae, a tini gang yella, Gamalu pieti yella, Pipare and ye oki bare. Oki le be yo, Gashigan, then a dainy look, a dan day day when ya pinny the lalo, Mapia bau, say tava. Dudu Eliale, a pian lanzama, tene or sony day, Gabaldi Gavota, Jinny Asian to Zane, Kemala Ruale, Nabli a down in Yanko, Piosu Lajaramo, Karima, Sisi Wui, Lines Vanro, Janema, Lightenby, Maymane, Tuzi Ladimbo, Armwini Abtabari, Thing at any neck key dore, Golom a piece on anything at any or Ban Piazibo, Nabli Labore, Titema, Netule Bari, Tabemala. Mayumatas a galoni let alone mamma biogebao, putus in bibi, genema tayami gave me, like an alien congregation, a cant and epia pari, see tojabo druni alo, long what matenziu, same gugeu. Kunai, kind, simpi vareno, kaino lepuare dra, kunai pietania, pietanania teniomala. No problem, kaye, gorupa piecetalule, till away anything as any soupy or key to hagezare. Kindness, Gari, your gazer, Tuboa, Goboa, Tumidazu, Gumidazu, Johnny Bemala, Goro, Mayumataza Gari, Taloma, Piomi Geza Holi, Hopare, Kaya Soyen Loba, Goma, Yajama, Naro, she, eh, Kai, Go, Mamma Lobo, Demi, eh, now, but did it saloka and Jumuide, then with the young Abba Maga, Pisi Bigate, Desaria, Pitanari, Yanshala, you know, Mashala Bau Gunaye. Masuramua, Shesia Pilan Chitta Boli, Erika Jaro Kuma, Tale the Machine Remo, Goa Dika Mabo Dika Mare Kaye, Doa the Tita Miso Reme, Goa Do Long Yene Pungere Dum Hopuli, Shall Daddy Aye Mana or Gentila, you know, Go Lemetanayum. O Dilo Biolo, Kai Agone Bioremetano, Go Bioga down, but do in our mamma Tika season, mamma. Hope I go naye. Oh, kind of pick up, Tara thing is any bar. Gamma be, see, see, here's your downy county at Tolay Dock. Go, Jenny's own mace with yellow the water. Kaima, Babia the Nari, where she lies, she la. Go, John Jolly. Kaya, the out here, Jonga, the Lom, your penny amo, a sasa, ya, goony loaded any. Go, Pusan's one air, kind of goony baby yazzy. Jesu de Maria, go nigh, eh? Did a car all, kind me, Jaraga. Wanta when a tealon loba, go kimboa, go boa adra amagoabe, tetua, abi bojani de kama, shongwe tabioda, no light tenora piabaring. Kaino didi pianbo baby yo, nice when a jetty barrow, shango on your rinseme pianta kezare, shenemaro, a tree cozine, a sweet cozy canzarabo, nehi mitza or not down tie, a pionje nebe, no se kearaba. Jetibale was all giddy tetet down gavari, Tatigaro, Emelo, Emelo, Pioge Zanari. Wazo? Wazo Ujayalo in our pumes, eh? Gogo, where letterno? Show barigua. Gogo, where she like? Gogo wazo, utalibi. Pari bioni, malamadil. She's as a galem hobu. Chisaga bioali. Let her put tea, she's ure chitu. Wazo, face rot him up, pepule. Parile. In our bura, laying pianciane to be up. She's a tararo, nohale siane to read it. Shimau. Nohalea, a tame yare. Lean bianjaro,
ခီးဆုံးထိကျိတ်မဲ့ပြီးတော့စီးသွားရတယ်တဲ့အဲ့ဒါနဲ့ကိုကိုနဲ့ဘာတူဘာဆိုင်ဆိုင်တာပေါ့ကိုကိုတို့ယောက်ျားတွေကလင်းပြန်ပေါ်ကတောင်လေထီးနဲ့ခုံစင်းကြမဲ့လူတွေနေနွားလဲပေါ်ကဆိုတစ်ဖက်မလီတစ်ဆက်ဆက်ကိုခုံစင်းမှာခုံတက်လိုက်ခုံစင်းလိုက်နေလို့နေကြမှာပေါ့ဘာဆိုရလဲကွာကိုကိုကအဲ့လိုအစားမျိုးမဟုတ်ပါဘူးအေးစင်းနေစမ်းပါဗျာဝါဆိုတို့ဘဝစိတ်ကူးရင်နေလို့မရဘူးအမားလည်းမခံနိုင်ဘူးဝါဆိုကိုလန်းကိုဖြောင်ဖြောင်လေးရှောက်ပြရစီကိုကိုတွေ့အောင်ပါပါဝါဆိုကဘာမှမဟုတ်တဲ့ကောင်မလေးတစ်ယောက်ပါဘာမဟုတ်တဲ့ကောင်မလေးမဟုတ်ပါဘူးကွာကိုကိုကိုတန်ဖိုးထားစမ်းပါထားတာပေါ့ကိုကိုကိုတန်ဖိုးထားလို့ဘာမဟုတ်ညာမဟုတ်အလုပ်တွေမလုပ်ဘူးလို့အဆုံးဖြတ်ထားတယ်ဝါဆိုရေးစားလည်းမထားဘူးယောက်ျားလည်းမယူဘူးယောက်ျားတွေကိုလည်းမယုံဖေဖေတယောက်နဲ့တည်းတန်ဝေကရနေပြီဝါဇိုနဲ့ပြောခဲ့တဲ့စကားတွေဝါဇိုကအခုထိဖုန်းလဲမကန်ရသေးဘူးသူ့မိမိရဆင်းရဲတော့သားသမီးကိုဖုန်းဝယ်မပေးနိုင်သေးဘူးရဲတီပါဝယ်ပေးလဲယူမှာမဟုတ်ဘူးအဆက်အသွယ်ကိုပြတ်တော့မှအဲ့လေ ID ခစီးထဲမှာကိုချာတိတ်ကဖုန်းမရှိသေးတော့ဒုက္ခပေါ့ကိုကလည်းကိုဒုက္ခနဲ့ကိုပဲအန်တီခန်ရဲ့ဖုန်းနံပါတ်ကိုတောင်းခဲ့တာပဲလိုလိုမမယ်ကိုဖုန်းနံပါတ်ပြီးတော့ဝါဇိုကယူတောင်းမယူဘူးဝါဇိုမှာဖုန်းမရှိဘူးနေပါစေနိုင်စွမ်းနဲ့ရည်တီပါဘာစကားမှမပြောနိုင်ကြပဲကားဟိုသားတယောက်တည်းလေမောင်းပြီးတော့မနက်9နာရီလောက်မှာရန်ကုန်အင်းကိုပြန်ရောက်ကြတယ်။ရောက်တာနဲ့ရည်တီပါအောင်နိုင်စွမ်းမှာကိုအိတ်ခန်းကိုဝင်ပြီးတော့အခြေပြက်လက်ပြက်အိတ်ပြက်လိုက်မိရင်ကဲနှစ်ယောက်လုံးတစိမ့်လောက်ကြွခဲ့ကြပါအောင်စစ်ကြောရေးဝင်စရာရှိလို့သူတို့အိတ်ရာနိုးတော့မနက်7နာရီနိုင်စွမ်းကမန်းကဒံမဲ့ရေချိုးဝက်စားလဲပြီးတော့စီကန်သွားဖို့ဆေးရုံသွားဖို့အပြေးထွက်လာပေမဲ့ကြည်သာချိုကခါထောက်ပြီးတော့ခေါနေတာကြောင့်အာယုံနောက်သွားပါရင်စစ်ချင်လဲပြန်လာမှစစ်ကိုစီကန်းပြရအောင်မယ်စီကန်းမှာတက်မဲအောင်ရှိတာပဲဒီတနေ့ရောထားလိုက်တော့ရှင်တို့နဲ့စီရင်ရှင်းစရာကိုရှိတယ်သားနဲ့သမီးကျူရှင်သွားနေတော့ပြောရမှာဒီပါကိုလဲခေါ်ထားတယ်သူထမင်းစားခန်းထဲကိုလမ်းကြည့်လိုက်တော့ရဲတီပါရဲ့ရုပ်ကညောင်းနာနာရေးစားပူမိနေတဲ့ရုပ်အေးမဝတဲ့ရုပ်ပဲလာမဲ့ပြီးပြေးတွေ့ရမှာပဲနိုင်စွမ်းထမင်းစားခန်းစီကိုခြိတက်ရပါတယ်တော်တော်ခက်တယ်မိမငါမစီကန်းလက်ထောက်နဲ့လွှဲထားတာ9ရက်တောင်ရှိပြီပြန်လာမှပြောပါဆိုတာမရဘူးမအောင်နိုင်ဘူးရှင်ငပလီမှာကဲနေတော့တော့စီကန်းကိုတတိမရဘူးလေမင်းကငါအတိပေးပြီးတော့ခွင့်ထောင်းပြီးတော့မှသွားတာပြဿနာမရှာပါနဲ့ကွာရှင်ပြောတာဖြောင်းကွယ်ကွယ်သွားတာလေငယ်တငယ်ချင်းနေနဲ့သွားမှဆိုတော့ယောက်ျားလေးတွေကြီးပဲပါမယ်မှတ်လို့ပေါ့အခုကျတော့မိန်းကလေးတွေကြီးပဲငငယ်လေးတွေလည်းပါတယ်နေစမ်းမအောင်ငါနဲ့အတူမင်းမောင်မှာပါတယ်လေငါဘာဖြစ်ရမှာလဲတငယ်ချင်းကတငယ်ချင်းပေါ့မမကို့ယောက်ျားကိုနိုင်တိုင်းဖိမပြောနဲ့ဗျာအခြေအမြစ်မရှိရရင်လည်းမဆွတ်ဆွဲနဲ့ကျွန်တော်ကအယူမှမဟုတ်တာနင်တို့နှစ်ယောက်လုံးငါအနောက်ကျောကိုဓာတ်နဲ့ထိုးကြတယ်နှစ်ယောက်လုံးသစ္စာမရှိကြဘူးကောင်မတွေနဲ့အကြည့်ဆိုင်နေကြတယ်ဒီမှာနင်တို့အုပ်စုပုံတွေငါအကုန်လုံး save ထားတယ် like တွေကလည်းဘလူပြန်လို့ comment တွေလည်းဖတ်ကြည့်ပြီးပြီဒီအုပ်စုတွေကအချောဆုံးတစ်ယောက်နင့်အနာမှာအမြဲရှိနေတဲ့တစ်ယောက်ကနင့်ငယ်ရေးစားကဲပါငင်းကျင်သေးလေရဲဒီပါပါပြန်ပြောရမှမသိဘူးသူမျက်လုံးပြူပြီးတော့အကုတ်ကိုကြည့်တော့အကုတ်ကတည်တည်ငြိမ်ငြိမ်ပါပဲလူတိုင်းလူတိုင်းမှာငယ်ရီးစားတွေကြီးရီးစားတွေရှိတာစမ်းသလားမင်းရောငါနဲ့မယူခင်ရီးစား3-4ယောက်အနည်းဆုံးမရှိခဲ့ဘူးလားတရားစင်တောင်ကြော်ကျင်ကြော်အောင်မယ်ငါဘာတခွန်းပြောလဲရှင့်စိတ်နဲ့မနိုင်နဲ့ကျုပ်ကဘသူနဲ့မှခိုးချောင်ခိုးဝဲတွေ့ပြီးတော့ရှင့်လိုအပျော်ခီးတွေထွက်နေရမှာမဟုတ်ဘူးအတန်နီကခက်ကြိတ်ကြိတ်ကနေကြိတ်မနိုင်ခင်မရရဖြစ်လာတော့ရဲတီပါကိုအမကိုတောင်းပန်လိုက်ရောက်ဖောက်ကိုတောင်းပန်လိုက်နဲ့တော်ပါတော့အမရအကိုကသူ့တငယ်ချင်းအုပ်စုလိုက်ခြင်းနဲ့သွားတာပါကျွန်တော်လဲပါပါတယ်တကယ်တော့လေဟိုတဲတော့သူတို့ကဘန်ဂလိုတလုံးကျွန်တော်တို့နှစ်ယောက်ကဘန်ဂလိုတလုံးပဲဘန်ဂလိုတွေကလည်းလှမ်းမြင်ရုံပါနင်ကဘလောက်တောင်ရထားလို့ရောက်ဖောက်ဘက်ကရှေ့နေလိုက်ပေးနေရလဲသွားနင်ကိုပြီးမှတက်တက်ဆက်မယ်မတို့လင်မယားကြပါနဲ့ဘာမှဝင်ပြီးတော့ဆွတ်ဖက်စီရမလို့မတို့လင်မယားကွင်နှင်းကြောင်မယ်ကျွန်တော်နဲ့ဘာမှမဆိုင်ဘူးမမသာကိုယောက်ျားကိုတရခန့်တယောက်လိုသဘောထားပြီးတော့အာနာရီပါဝါရီတက်တက်ပြယောက်ျားမှလည်းမာနရှိရဲ့ဗျကို့ချစ်လို့ဘလောက်ပဲအလျှော့ပေးပေးလူဆိုတော့လက်မဲ့ရှိရဲ့အတိုင်းတားကြောင်ရင်ဘောင်ကြောင်ရင်ပေါက်ကွဲတတ်တယ်ကျွန်တော်ကစီရနာနဲ့တတိပေးတာဒါပဲရဲတီပါကို့အမကိုစိတ်ကုံလို့သူတို့အိမ်ပေါ်ကနေဆင်းခဲ့ရင်အကိုအဲ့ဒီမှာကြည်ရှင်းပြီးတော့ဘာပဲဖြစ်ဖြစ်သားနဲ့သမီးမျက်နာတော့ထောက်ပေါ်ဗျာအေးပါညီရငါရဲ့အာကုတို့ရဲ့ဝက်ကြွေးတွေမကုံသမျှတော့ဆက်နေရမှာပေါ့ရဲတီပါဆင်းသွားတော့နိုင်စွမ်းကို့မိမကိုစိတ်ပြတ်စွာမျက်နှာချင်းဆိုင်မိပါတယ်ကဲရှင်ပြောရှင်တို့အချိန်နေဘယ်ထိဖြစ်ခဲ့ကြတာလဲကျမကို
农阿阿没蚂蚁，东山没呀没蚂蚁，都先拆你呀啦。没拆嘛哦，没一拆呢，俺这拆路面的呀啦呗。说说俺没毛标多比哩，俺若欧苏来去多家嘞，俺的俺这呢回来悠悠的打比比顺顺多给家嘞。俺老爹蚂蚁被买家嘞卡，俺半皮去出家嘞的宝贝，没打算来多来呀啦呗。新年衣裳来多啦，老我们进来不？哈，没打算来多啦来哩。我的眼睛里拉个啥叫什么的，这都没断了，我来不开呢，孤独长牙的耶。哦，先啊，先面先的干扰一波哩，先都东一隆隆的不离嘛，自己晒开啊，怎么没丢没路了？先提前的提起来啦，我话没办呢，就没办也偷办的你呀的，对，比如西亚的家，他后来没呢，没晒哪里吧，所以表的卡，那孙爷那老对呀，不管输了吧哩，没有办法在哪来表。我的债婆你毛头成了哥我为他来干吧就给他报表了吧先把我没你不要而且了天涯三你留表了高明没表的是高明没变不要动的没是高明我忙到去的没我变不要当白忙我记得了没咋呗那一算记得出就看给别人够一股水比高保的时间我使用多不出去吧罗人阿爹阿爹呢？那康队出战时话咋了？第三来马不丢人嘞，不丢马嘞，谁提拔谁没抢到？哥娃是布拉三爷了，哥哥哥哥玛利亚第三宝级一片十岁呢，哥是来我们表妹家住的呢呀嘞。话说话，学那边咩？阿弟个来马是咩个来吧？都咩咩个来了？婆婆呢？婆婆咋么好过？小个来哟，阿爹先抢到么宝贝那个，就算说吃些高呢，没没眼力吧？不然嘛，俺弟看来拉巴尼亚长，都嘛不比我们那路偏的亚吧？那呀，都得没有土被查了，爸妈们没查了不？姑妈先我当得啥跑得讲？俺妈耶，我讲嘛嘞，姑得没这样弄当土被的着，不路被这里奥登啥的吧嘞？姑弟，你阿里路的阿里讲嘛人呢？啥东西啦？慢慢标。那是试试看喽喽，不是试试看喽喽。你妈都要帮别人，谁提包那个不要没面的家人？谁提包嘞？哎么个钱哦？少林的呀，牛毛背呢？啥呀？老哥，少林的娃嘞？等下真的呢，就跟我们的库嘛，老文官也到了找的人。对啊，比一般也么？那啥罗高呢？这老伢的老伢娃嘞？对啊嘞 ，computer 的在呢，够专精呢。哎妈嘞，佩佩那边没有，都别调查来着。佩佩有没有？大家不要他们哦，妈妈记得，都跟着我们这路，都要咱那什么别骗的呀。大家小妹妹的，咱那妈那要干嘞，大家被批着玩家不要嘞。我打理的哪把嘞？奶奶妈妈的哦，妹妹不要别把没，妹妹来不要他，大家谁你要留在？大家上马端的没？公你妈你来下来呗，妹妹的米的软软嘞，大家没妈有人，哎，楼下找大奶奶也没妈没有，这都拢没有。咦，好的。没得米了，算了呢，瓜啊！小家伙嘞，哪里没没洗澡？都说俺们老奶奶都他嘞，天没没，咱要咋样？熊出多的崽，你闹的哭诉啊！你咋呢？气恼吗？你咋啊？我是俺奶奶臭恼了，没有说啊！没有得米了，表表来哦！这嘛嘞，没奶妈无辜耶！这得老娃老来他妈了，阿哭嘛表没奶奶哦！都说俺娘乖的皮皮哦，皮皮肉没没肉啊嘞，拉拉皮哦，我是皮。大我来拉比较不假，大比较差呢。妹妹若没收嘛，无所谓呢。大哥们，你妈别端你来没？咋呗？表爸没大爷，表爸没。妹妹大眼中里，阿丽妈中里哦。妹妹啊，过年过年嘛，别差在哪吧？这话的人，偏偏那妹妹啊，都不干的一地老白，谁地把老大不转？哎呀，干的大把人，现在嘛咯，得查话说，得提下那米人，查的人。哥哥，找妹妹，等孙杨三天不要就上那边。哎呀，他帮我做嘞，差点给哥哥吓上去嘛。那孙杨时间麻烦你，时间这一位，都得要到长长妹妹路亚人，吃啥路当亚的人，为啥来亚人？没嘛咯，喵喵说说你亚呗，都爱用脑袋，哥阿跑别的路亚来么好不？这位，哥阿罗白罗嘛没嘛应付，都么靠外边么得着路送下来吧嘞。看样阿七你这个风色比较美呀么？对啊，奶奶哟，别在那这找我看耶！张云妹，那要没有么大么楼客啊？那在哪里地方来过啊？爸妈们说人来看，看哟，身体也啦，地方嘞，
ကိုနိုင်ပေးလိုက်တဲ့ပစွန်ချောက်တွေငယ်ချောက်တွေနဲ့တားမိရေဆိုးပြနေကြရလေကျေးဇူးပါကိုနိုင်ရဲ့ဒါပေမဲ့စိတ်ထဲမှာလိပ်ပြာမတက်အောင်ကိုနိုင်ကိုခိုင်ညှူစားချူစားတယ်လို့ဖြစ်နေမှာအယမ်းဆိုးတယ်တော်တော်ခိုင်ကိုကမိဘညီကိုမောင်နှမတွေကိုထောက်ပံ့တယ်လို့မျိုးခိုင်ကိုစေတနာတန်တန်နဲ့ထောက်ပံ့ကြတာဘာမှမမျှော်ကိုထောက်ပံ့တယ်ဆိုတာလဲလက်ဆောင်ပေးတဲ့သဘောမျိုးပါပဲကွာဘလို့မှမရှိပါဘူးခိုင်သိပါရဲ့ကိုနိုင်မကြိုက်ရင်နောက်မပြောတော့ဘူးနော်ငါပလီရပြန်လာကြရတလာပြီတော့မင်း तू ကလည်းအိမ်မပြန်ကြည်သာချိုးကလည်းလာမကောင်းနဲ့ဒါနဲ့တမီးကတော့သူတို့ဦးလေးရဲတီပါနဲ့အတူသူ့စီကိုလိုက်လိုက်လာကြတယ်။ तू ကတော့ပုံမှန်ချီတက်လျက်ပါပဲ။စီကံရတဲ့ငွေတွေကိုညရင်ဘန်ထဲကိုသွင်းထားတယ်။ तू အလဟတ်သက်လုံးမပြစ်ဘူး။မိဘတွေထံတလာနှစ်သိန်းထောက်ပံ့တယ်။ညီကောင်မောင်နှမတွေကလိုအပ်ရင်ချီးတယ်။ညာတကာနင်းစတင်ကဟောမဟုတ်ပါလား။ကိုမိဘညီကောင်မောင်နှမကကို့ကိုပညာတကြီးတယောက်ဖြစ်အောင်ဝိုင်းဝန်းလုံးဆောင်ပေးခဲ့ကြတာမိမအဓာရီလည်းတိတ်ကျနေတာမဟုတ်ဘူးသူကယောက်ျားချလို့ရသမျှသူပဲအားလုံးကိုလောကကြီးအုပ်ချင်တာသူကတော့တဲမိတဲ့ဖခင်လက်ကြပဲနန်းနာတားနဲ့သမီးတို့ရဲ့မျက်နှာကိုထောက်ထားပြီးတော့ဒီထောင်ဒီလောက်အိမ်မှာရုံမထွက်တော့ဘူးလင်စင်းအန်ခဲပြီးတော့ခံလိုက်ပါတော့မယ်ရဲတီပါအလုံးလုံးတဲ့ကုမ္ပဏီမှာမိန်းကလေးတွေလည်းအများပြားအယောင်းဝင်တန်းနေပါခိုင်လို့အင်ဂျီနဲ့မဟုတ်ပဲအပြေးလွှားဖြစ်နေတော့ဒက်လီကလေးရထွက်လာတဲ့ကောင်မလေးတယောက်နဲ့တိုက်မိတယ်။သူ့ကိုတမင်ကြီးအောင်ဇလန်းထွက်လာလားလို့သူစိတ်တူတူနဲ့ကြည့်မိတော့ဝါဆိုကုမ္ပဏီယူနီဖောင်းစပို့ရှက်အဖြူနဲ့စကက်နဲ့ပြာနဲ့အထူးအထက်လက်တလုံးရှင်းသက်လှပနေတာတိတိတသားပဲ။ခိုင်လို့တနကားမလိမ့်မဲနဲ့မိတ်ကပ်ပပလိမ့်ထားတာကြောင့်အဆောင်စအရရာအစဉ်ပြေချုံမွေ့တည်တန်းလှပနေပါလေ။ဝါဆိုကိုကိုအလုပ်ဝင်တာဘယ်လောက်ကြာပြီလဲကိုကိုနဲ့တခါမှမဆုံးဒီနေ့မှကန်ကောင်းလို့တွေ့ရတာဝါဆိုအလုပ်ဝင်တာ10ရက်လောက်ပဲရှိသေးရဲ့ကိုရောကိုကိုကနှစ်ပတ်လောက်ရှိပြီငပလီကပြန်လာကလေးကအိမ်ရအမတွေပြဿနာရှာလို့ချက်ချင်းအလုပ်ရှာအလုပ်ဝင်လိုက်တာအေးရောပဲဩဘာမှမဟုတ်ပါဘူးကွာကိုကိုအမတွေကအိမ်မတန်ပစည်းပစက်များရယ်လေနားလည်မှုညှိနှိုင်းမှုမရှိကြဘူးသူတို့ဒါလွတ်တော်မဲ့ခံလိုက်ရရင်တိုင်းပြီးတော့ဝက်ကွဲသွားမှာပဲအခုဝါဆိုဘယ်မှာနေလဲဒီကုမ္ပဏီမှာပဲကိုကိုအလုပ်သမားတွေနေဖို့အဆောင်ရှိရလေ။အော်အမျိုးသားတွေရောနေကြလား။တဆောင်စီပါအတူတူမဟုတ်ပါဘူး။တော်ပါသေးရဲ့ဒါထက်ဝါဆိုမှာဖုန်းရှိပြီလား။ဖုန်းမရှိလဲဝါဆိုကဘာလို့တာမတ်လို့ပြဿနာမရှိပါဘူး။အိမ်ကိုဆက်ချင်ပတ်စံပေးဆက်လိုက်တာပဲ။ကိုကိုပေးမယ်လေ။ကိုကိုမှာဖုန်း၃လုံးရှိရဲ့၃လုံးပေးမယ်။ဟွန်း၃လုံးတောင်ဘာလို့ပို့လဲ။ဘာရင်မဟုတ်ဘူးလေ။အဖိုးကပေးလိုက်အဖွားကပေးလိုက်ကို့ဘာသာဝယ်လိုက်။ကဲကဲနေ့လည်ကြမှာတွေ့မယ်နော်။ကိုကိုအလုပ်လုပ်လိုက်အောင်ပဲအမဝါဆိုသူအလုပ်ကြရနေရောသွားလို့တော့သူဓာတ်လီကားထဲကိုဝင်လိုက်တယ်ရဲတီပါအရင်ကဝမ်းတာနေမိတယ်ပြောင်းဆုံးနေတဲ့ရမင်းရုပ်ကလေးကိုပြန်တွေ့ရပြီရေဆက်ဆိုတာဒါမျိုးလားရဲတီပါလေးတချွန်ချွန်နဲ့ကို့အလုပ်စပွဲကိုရောက်လာခဲ့ပါတယ်နေ့လယ်ထမင်းစားတဲ့အချိန်မှာတော့ကုမ္ပဏီကနေ့လယ်စားကျွေးရင်ရဲတီပါဝါဆိုရှိနေတဲ့နေရာကိုကုပကံကိုယူပြီးတော့သွားစားလိုက်တာပေါ့သူတို့ကတော့အရာရှိစီးရင်ဝင်ဝါဆိုတို့ကအောက်ခြေဝန်တန်းအယောင်စင်းလေဝါဆိုပြောပြပါအောင်ဘလို့ဖြစ်တာလဲဘလို့မှမဖြစ်ပါဘူးဝါဆိုဘဲမှမတက်တော့ဘူးအဝေးတင်တယ်ပဲဘွဲ့ယူမယ်ဘွဲ့ရမှကြောင်းစီရမှရှောက်မယ်လောလောဆယ်အလုပ်ဝင်လုပ်လိုက်တော့မမေအဆင်ပြေသွားတာပေါ့ဝါဆိုမမေကဝါဆိုလန်းစာရမှအဆင်ပြေမှာလားဟာကိုကိုဒီခေတ်လူနေမှုစည်းရိမ်နဲ့မမေလန်းစာလေးနဲ့ကြက်တာပေါ့ဝါဆိုအလုပ်လုပ်တော့ကို့အတွက်လည်းစားစည်းရိမ်တက်တာမမေကိုလည်းငွေလေးပါလေးပြန်ပေးနိုင်မယ်ဝါဆိုနော်ငွေနောက်လည်းကောက်ကောက်ပါအောင်လိုက်မနေနဲ့哦နင်းနီနိုင်ရေးတဲ့ကဲမဲ့ပင်လေတွေရလို့စိတ်ယုံမှာအလုံးလုံးနေတဲ့ကောင်မလေးတွေကိုလူကုန်ကူးတဲ့မိန်းမတွေကထိုင်းမှာတစ်လ5သိန်းရမယ်4သိန်းရမယ်နဲ့စီယုံသိမ့်သွင်းပြီးတော့ရောင်းစားခံရတာမျိုးဖြစ်နေအောင်ပဲသူများပြောတိုင်းမယုံနဲ့ဝါဆိုကအခုမှခလေးတတာပဲရှိသေးရဲ့လောကအကြောင်းဘဝအကြောင်းဘာမှရေးရာတိရာမဟုတ်သေးဘူးဝါဆိုတိပါရဲ့ဘဝအကြောင်းလည်းတိရဲ့မိမိနဲ့အတူဘဝကိုရှင်ဆိုင်ခဲ့ရပြီမတူဘူးဝါဆိုဘာလို့ရင်ဆိုင်ခဲ့ရတဲ့ဘဝရိုးရှင်းနေမိဘရဲ့အောက်မှာမိဘရဲ့အကာအကွယ်ပေးမှုအောက်မှာရှင်ဆိုင်ခဲ့ရတာဘာအန်တရေမှမရှိဘူးကျမကြီးရဲ့ရင်ခွင်ထဲကစက်ပေါက်လေးလိုနေခဲ့ရတာအရေးကိစ္စရှိရင်မိခင်ကအသက်ဆွန့်ပြီးတော့ကာကွယ်ပေးရအခုကြာဝါဆိုအဖြစ်ကငားလေးပစွန်စိတ်ကလေးတကောင်အပြောချေတဲ့ပင်လေမာယာပင်လေကြီးထဲမှာရောက်လာတယ်လို့ပဲရော့ကိုကိုဖုန်းတစ်လုံးယူထားစင်ကက်အသက်ထည့်ပေးထားတယ်ကိုကိုဖုန်းနံပါတ်တွေထည့်ပေးထားတယ်ရဲစခန်းဖုန်းနံပါတ်ထည့်ပေးထားတယ်ဘူးစီရရဲ့ဖုန်းနံပါတ်လည်းရှိရယ်အရေးကြုံတိုင်းဆက်ပါအခုညတောင်းပါကိုကိုပြောတာနဲ့အတက်တောင်မရှူရဲတော့ဘူးတွေ့လာပါလိမ့်မယ်
ကောက်ချက်ဆန်လိုက်တဲ့လောကဓာတ်အနေနဲ့မကြုံပါစေနဲ့လို့သာကိုကိုဆူတောင်းပေးပါရယ်။ကိုကိုဖုန်းခဏငားရနော်။ဝါဆိုဝယ်နိုင်ပြန်ပေးပါမယ်။ကိုကိုမှာ3လုံးတောင်ရှိတာပါကွာ။အပြည့်ယူထားစမ်းပါ။ကိုကိုပေးတဲ့ဖုန်းနဲ့ကောင်လေးတွေကိုဖုန်းကြည့်မနေပြီးရပါပဲ။ဟွန်းဝါဆိုမှာယောက်ျားလေးတငယ်ချင်းတောင်မရှိပါဘူးရှင်။ပေပေနဲ့မေမေရဲ့ဖုန်းနံပါတ်တွေတော့ကိုကိုရိုက်ထည့်ပေးအောင်ဝါဆိုမလုပ်တတ်ဘူး။ခလေးလိုပြောတဲ့မိဘတွေရဲ့ဖုန်းနံပါတ်ကိုဟိုသူကဝါဆိုကိုပေးမဲ့ဖုန်းနံပါတ်ထဲမှာရိုက်ထည့်ပေးလိုက်ပါရင်ဝါဆိုမယူချင်ဘူး။ကိုကိုအိမ်ကိုသာယူသားပါ။ဝါဆိုငပလီရောက်ဖူးရနဲ့တည်းကိုကိုကျေးဇူးတင်နေပြီ။မယူချင်တော့ဘူး။အာအစကတည်းကအိမ်အတွက်ဝယ်တာမှမဟုတ်တာ။ကိုကိုအမတတိမာကြီးတွေမလီပကေးမာကြီးတွေကလည်းဒီ Q ပတိတွေ Q ရုပ်တွေကိုအေးမဆိုင်ဘူး။ဝါဆိုသားမျက်လုံးလေးတွေအယောင်တအောင်ပြော့မှာကိုကိုတိပါရဲ့ယူဝါဆိုတွေပဲဝဲတာကိုကိုပေးတဲ့ခယူးရုပ်တွေခယူးပတိဖန်စီပလဲပတိပလဲလက်ကောက်တရားတထုတ်ကြီးဝါဆိုရင်ထဲမှာနင်းနေပါရဲ့အများကြီးပဲဘလောက်ဖိုးတော်မသိဘူးဒီလောက်ဖိုးအများကြီးကိုဝါဆိုမလို့ချင်ပါဘူးကဲမမအားလုံးပေါင်းပါလေ3-4တောင်မှပဲရှိရဲ့ကိုကိုဆိုင်တစ်ခါထိုင်စားပဲယူနော်အတင်းပေးခဲ့ရတဲ့အချက်တိမ်းပါလေအခုဝါဆိုးစိတ်ထဲမှာထင်ပြန်ပြီကိုကိုဖုန်းက Apple သစိမ်းနဲ့ဒါဆိုရင်တော့ဈေးကြီးမှာဈေးပေါ်တဲ့ဖုန်းငားပါလာရင်တော်ကြဘာမှတွေးမနေနဲ့ဒါကူပစ္စည်းဒီလိုနဲ့ရှင်လေးလေးနဲ့ပဲဝါဆိုးကိုကိုဖုန်းကိုလက်ခံခဲ့ရတယ်ငားတာပါလေငါဖုန်းဝင်နိုင်ရင်ကိုကိုကိုပြန်ပေးမှာပါဒီလိုတွေးလိုက်မှပဲဝါဆိုးရင်ထဲမှာနည်းနည်းနေတာထိုင်တာရှိသွားခဲ့ပါတယ်အလုပ်ပဲ့ရက်မှာရဲတီပါဝါဆိုးကိုအိမ်ရုံအလဲခေါ်လာခဲ့တယ်။ဝါဆိုးကကြောက်လို့မလိုက်ရဲဘူးမလိုက်ချင်ဘူး။ကိုကိုအမတွေကမာနကြီးရဲ့ဆိုဝါဆိုးကိုတမျိုးထင်ပြီးတော့ဝိုင်းပြောကြဆိုကြရင်အချောင်ခံနေရပါအောင်မယ်ကိုကိုရဲ့။ဝါဆိုးပါတာပဲအေးစင်းနေပြရစေ။မပြောစီရပါဘူး။အခုဝါဆိုးကိုခေါ်ရတယ်ကိုကိုညီမလေးကိုကိုမိတ်ဆွေအနေနဲ့ခေါ်တာ။ဝါဆိုးကငယ်သေးတော့ကိုကိုချစ်စကားတွေတောင်မပြောရက်သေးပါဘူးကွာ။ပြောပါရင်နော်။ဝါဆိုးကြည့်ရင်ကိုကိုကိုပဲယူရမယ်ဆို။ဟဲ့အဲ့ဒါနေရဥထတာပါကိုကိုတက်လျာငယ်သေးရော့ချစ်သူဖြစ်တောင်တွေ့ရမှာအားနာတယ်ကိုကသာအားနာနေရသူအဖြစ်ရီးစားရဲ့ဘယ်နှယောက်တောင်ရှိခဲ့လဲမသိဘူးကိုကိုနော်လူတို့များသူ့လိုမှတ်လို့ကားပေါ်မှာရဲတီပါဝါဆိုးကိုစားနောက်သွားတာပါဒီနေ့ဝါဆိုးကိုအိမ်ခေါ်လာမယ့်အကြောင်းမိဘတွေကိုသူကခွင့်ပန်ပြီးသားဖြစ်ပါတယ်ဒါချစ်သူမဟုတ်ဘူးနော်ဒါညီမလေးလိုချစ်ရတဲ့ကောင်မလေးပါငယ်ပေမဲ့မိဘကိုလှုပ်ကြွေးနေရသူကနေရဒီရန်ကုန်မှာတားလို့တဲ့ကုမ္ပဏီမှာအယောင်ဝန်ထမ်းလာလုပ်နေရဲ။ရှာတယ်လာကမိဘကိုပေး။သူကအဝေးတင်တက်မယ်။ဝယ်ရတော့အလုပ်တစ်ခုခုလုပ်မှာပေါ့။ဒါကဘာရည်ရွယ်ချက်နဲ့အိမ်ခေါ်လာတာလဲ။ဒါရည်ရွယ်ချလို့လား။သူခင်ဗျာကုမ္ပဏီကကျွေးရဲ့ထမင်စား။ညကြတော့လည်းဖြစ်တယ်လို့လေးစားနေရတာတနာလို့ပါ။ဖွဖွေရာလေးစားစီချင်လို့ခေါ်လာတာ။ဘာမှမဟုတ်ပါဘူး။မမေမအားဘူးနော်ဒါ။သွားစီရရှိအောင်မယ်။သူတို့အိမ်ကအိမ်ပေါ်တွေပါတွေထားလို့မရှိဘူးတယောက်လောက်ပဲထားပြီးချက်တာပြုတ်တာမိမိသူလည်းချက်တတ်ပါတယ်ကိုစားချင်တာချက်စားတာပါပဲအမဝါဆိုသူစားချင်တာလေးချက်စားပါလိမ့်မယ်အေးပြီးရောတားမိတ်ဆွေလောက်ဆိုတော့မိမိအဲ့ခံစရာမလိုပါဘူးနော်ဝါဆိုဝင်လာရင်နှုတ်ဆက်ရုံတော့နှုတ်ဆက်ဖို့မမေရဲ့အေးအေးပြီးရောမိမိကိုခွင့်တောင်းထားခဲ့ပြီးပြီမို့ရဲတီပါအိမ်ကိုခေါ်လာရင်လမ်းမှာဈေးဝင်ဝဲလိုက်သေးတယ်ညီမလေးစားချင်တာလေးဝယ်လေကိုကိုတို့အတူတူချက်စားကြမယ်။ဝါဆိုကငပိချက်တို့စရာစားချင်တာကိုကိုရ။ကိုကိုတို့အိမ်မှာရှိလာရင်ငပိရှိတယ်။မမေကဖြာပုံသူလေ။ငပိငချောင်းငံပြားကြီးကြိုက်တယ်။ကိုကိုတို့လည်းစားပါရယ်။မမေလောက်တာမကြိုက်တာ။တော်ပါသေးရဲ့။ဝါဆိုကတထေးရီဆိုတော့ငပိမစားဘူးလားလို့ပါ။တထေးလည်းပါဇက်နဲ့ပဲလေကွာ။ကဲဝါဆိုရောကြည့်ရင်တထေးဖြစ်ရင်ငပိမစားတော့ဘူးလား။ဘယ်နေနိုင်မလဲ။စားမှာပေါ့။အေးအဲ့ဒီလိုပေါ့။သူတို့ကလေး channel ရောက်တော့ဖေဖေနဲ့မေမေကအပြင်ထွက်တော့မှဖြစ်တယ်။ဒါဖိုးဖားတို့လာမှဘူတာကိုသွားကြုံမလို့။တမီးလေးကိုစားချင်တာချက်စားနော်။အန်တီတို့အတွက်ပါပို့ချက်နော်။ဟုတ်ဟုတ်ကဲ့ပါအန်တီ။လူကြီးရေထွက်တော့အိမ်မှာအိမ်အကူတော်ကြီးတယောက်နဲ့သူတို့နှစ်ယောက်ပဲကြံခဲ့တယ်။ကဲလားမိဖို့ရဲဝင်ကြစို့။တော်သူလှုပ်စရာရှိရလို့နော်။ကျွန်တော်တို့ကိုစားချင်တာကိုပါသူကိုချက်စားကြမှာ။အော်အေးအေးဒါဆိုတော်သူအိမ်ရှင်းပေးမယ်မိဖို့တိုက်ပေးမယ်နော်။လုံလုံလို့မိဖို့ထဲမှာနှစ်ယောက်အတူတူချက်ပြုတ်ဖို့ပြင်ဆင်ကြရင်းနဲ့စကားတပြောပြောပါပဲ။ဘာဆိုကတော့ကိုစားကြင်တာလဲချက်သူတို့အိမ်တော်လဲချက်တဲ့ရဲတီပါကတော့လက်ထောက်အကူပါ။ဘာဆိုကြိုက်တာကတော့ငပီချက်တူးစရာမျိုးစုံ၊မြင်းခွာရဲ့တုံနဲ့ကစွန်ပလိန်ကျော်အိမ်သားတွေအတွက်တော့အသားငါးနေ့လယ်7နာရီလောက်မှလူကြီးတွေပြန်ရောက်လာတော့အားလုံးချက်ပြုတ်ပြီးနေပြီဖြစ်ပါတယ်။လာသမီးအာမနာနဲ့အန်တီတို့အိမ်ကိုစားရင်တောင်းရင်လို့သဘောထား။ဟုတ်ကဲ့ကျေးဇူးပါအန်တီ။
ว่าจะทำไมไม่ได้คุยแค่เบบี้หรอลูจีอยู่ในอาจจะทำไมซาเนี่ยเจ้าแต่ยังเปล่าเลยจีตาโชเนี่ยจะได้ยินมาในยาวทำไมซาแกเนี่ยว่าลาจ่ายจ้าจ้าใครเนี่ยว่าจะมีมาล่ะจีตาโชไล่บอกว่าปงในเซฟอยู่ชาลามุใครเนี่ยว่าว่าจะว่าตีชาตีบารีโทรศัพท์จะช่างช่างทวนนี่เองแต่ชาว่าจะจังเลยนี่บารีเชื่อที่บ้านตัวมาเชียร์ในเชียร์เรามาบ่มามาอพาร์ตเมนต์ลูจีเชียร์มาเสกโอเทเนี่ย นี่อ่ะนิวเกาหลีเกาหลีเนี่ยคุยที่ประเทศไหนรู้กูมาเองเดาเองก็ตีก็เอาเช่นนี้อ่ะจ้าที่นิวสกูเองเนี่ยสวยตัวน้องกูเกลียดงั้นละเชื่อที่บ้านไม่มีเรื่องเบี้ยวสกูเดาเนาะไม่มีตู้ตมีเรื่องจ้าบ้าเองที่มาพ่อว่าเราทำเป็นซาบยังไงสกูทิ้งแสนจีตาเนี่ยท้อตาเนี่ยเนี่ยเช่นนี้อ่ะจ้าตัวมีเรื่องสวยไม่ใช่จ้าเนี่ยตัวเอ็งเนี่ยมาหนีจ้าที่เรามาหนีมาเรื่องเบี้ยวทัดตัวจ้าเองอ๋ออุตส่าห์แม่ล่าแม่เช้าจ้าแ
Nên ý lý sàn đàn sàn đàn này, lưu chí ý xa tao lý đào chí lại, bí ổ xí nữ ưu chí lại này, xa lý hoa dù. Hô, miễn khoa yếu tàu lý áo cao này, cứ xong yếu chờ lý áo lý áo trò về, áo cao dù áo ngập bí chạp về hì, bà lưu phiêu lại đềm mà tiêu. Hô bố bà bà này, chế thì bà em mì bà nà bà bà chạy, ưu ý tà này, trò chú chú nguyên ưu bà, lý áo lòng thơm mên xa lúc mê nì chá rình. Hoa dù áo, chương mẹ mẹ ổ phao bẹn nì đù lù sù sù nì chà rình. Ngà lại là mì ra, mà ra bình, cô cô mẹ khen tên hùng. Mẹ ngà ổ bẹn bì tàu mẹ mạ, ngà chín là nài mẹ đẹ. Ú xì ảo lì mẹ ra chà, nì xà bình ạ, mẹ mẹ nè hòa dù đẹ. Chuyên nè gàng khát đẹ chà mà, ạ chàng ổ mông khen ảo đù lì ạ, mẹ mẹ nè tù mạ bẹn nì bà rình. Ở đây xì mà bè, liên xì yu nì ôm nhau khép chết tòa bì yô hò bọc nè luyện xin thơ là ráo và dù xin xông nhận lại đi. Luyện xin lại lên trang xì mà, trò chú chú nguyên nè ạp hoa gù và dù hòa lên bì yô xuê chá lại đi. Xin nguy ưu á nè yàng gù tì mẹn bì yô, quen nè bìu chá tòa ra, á lông xin trông bàn đông mà bình. Ở gà bìa lù luyện xin lại xin nguy ưu đà tì lại yà yàn ọ, tà mì nè yào lông trù yế xì à mè xì ưu. Xin nguy bù ọ, ô yè bù xin ọ, á lông mè, thâm mên xa yà nè mà xì yô tà tè phì gông và dù á, thầm mình xa chân dì mà xì yô lù chì mì chì yà chì yà nè, xì nì ô luyện xìn bà quê rào mì yà chèm phía bà rì. Ấm mà lì, thầm mì yà hè, chì dù trẻ lại chà. Ngà thầm mì bì nè tà bè xì yô rì, mà hò yên bù lao nà o, lè nà o, ô xì nè bàng bì yò xò yà nà nè. Bà bìa chà lè, bà bìa chà lè. Ấy gà nè à, thầm mì tông yào lù bì huyền là chà bì yô, thầm mình xa gà nè mà, hoài bì yò bì dù bì mà yà nè, xè rì bà ạ cô lè khó lạ yà rì. Ạ cô ấy mà mình nên qua trên nhà nhà thay liên xe gì nữa thà bảo bây giờ lên xe đó ra à đâu khá về la vi à cô la vi chuyện này ôn này trên nhà mình thì về mẹ lên bây giờ nó lâu trong công gia này chuyện này phụ xe này rồi xin đi ra về lấy cho lâu một lâu này bây giờ xem bây giờ ở trên khăn này cô cô in tiền là vô thì ní ra về càng giàu mà tu mà na ô gì à lại cháu cháu bây giờ mà quên cha cháu mà mà không vô bây giờ lại cả ông lão sốp yo, chuẩn bị đánh xuống lồng, bây giờ này à, chuẩn bị bây giờ thay cái giáp yo, áo lông mày, cái này yao cha, à phan này mày mày ở đây làm mày làm gì, chú chú chạy vậy, cháu cháu này xuống anh lão tôi sang này chạy, à chị này à, hóa ra là hiểu chưa đó là cháu, xem lâu lắm mày khen nhau rồi, hóa ra là rồi, cái cháu đó này à mà, cô cô này thay này vậy, chế thì bà mày mày nhập qua nào mà, specialist lâu này vậy, mà cha mày mà, này xuống cái cả, tay siêu thui lại vậy. Sẽ ý chí này, dì dì tàu bia xin là bà rì, chế đi bà xì chè mà, bình chân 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 đi bà rì. Ngà cô à rò, ai tên hạ khám mạng mạng bè. Bà phía tòa đi lè mẹ mì, phô bà lìa xì yên nè ô tà khá đi lù bè phía tà tà lì. Càng gàng lù bò, xì nùi bù nè nè bà bà xì nà bà, xì nè yên tông tòa lù, mò rà yên tông nà bè xì bà rì. Nài xoay cháu khám mạng rì gò bìu dù gù tà, xì lì xì tù lù bì bì và dù á, ưu xì ái xì mà, lẽ ưu lì chì bì yó, mẹ yì lì xì nè, tàu mẹ mà rì. Ưu xì á? Ưu xì á rù, xì nì bào nè, mà nà hấp dạng chà rà, trò chà bà rò, chè chà bà rò. Chà rì á, ưu xì ái yà tà nè tà mì nè, xì xì yà nì chà bì. Kì lì rì, ạ xì mẹ tà lù khán xà nì yà bì. Ở xù dông á, mẹ mì nè hòa dù, phì lì nè phía xì rà bà. Mẹ mì á, ưu xì ái yà nì xông nghe tà nghe chè, tù rù bèo nì chà rè nghe chè ưu bè thà bà rò. Vì thả dù cô gì bà hoa cô gì nè, cô khi cô nên trả hẹp thêm bà. Ú xì à, khu lô lâu nì à. Mẹ mẹ à, tù mẹ à ảnh đăng tù mẹ à mì tà dù huyền sâu nì à bì lê mà yì, công tích khả mẹ xì à mẹ mà yì phía à lô mà bò. Ú xì à, anh tì ở khuôn lô lại bà.
ကိုရောက်ကြကိုချက်လို့တဝင်တိုးတဲ့ရှန်လုတ်တဲ့ကိုမိမအောင်နားလည်ပေးလိုက်ပါစာနာပေးလိုက်ပါဝါဆိုရုမမေရို့ကိုလည်းသူများလက်ညှိုးထိုးခံရတဲ့အဖြစ်ကလုတ်ကြအောင်လို့ဦးစီဟာနေပေးလိုက်ပါမမေလည်းဖေဖေနဲ့အတူနေပြီးတော့လဲလိုက်သွားရတဲ့အားလုံးအစဉ်ပြေးနေကြတဲ့ဘဝတွေကိုပဲဝါဆိုမြင်ပေးရစေဝါဆိုဘလောက်ပဲပြင်ပန်းပြင်ပန်း ဝါဆိုပဝင်းကျင်းဝါဆိုအတိုင်းဝိုင်းတစ်ခုလုံးရှီမောတန်နေနေပဲဆုပ်ပြေးတရားစီကျင်းပါတယ်နိုင်စွမ်းတွေ့တွေ့ကြီးရက်ပြီးရောရှင်ထဲမှာနေနေတဲ့အခါသူ့သားနဲ့သမီးရဲ့ကြောင်ကားထိုးဆိုင်လာပြီးရောခလေးနှစ်ယောက်လုံးသူ့ကိုပြေးဖက်လိုက်ကြတာကြောင့်ဒေါက်တာကြီးအရေးပြောသွားပါတယ်အိမ်ပြန်မဲဖေဖေမမေညာတိုင်းတွေ့တွေ့လေးမျက်ရည်ကျနေရဖေဖေကိုလွမ်းလို့တဲ့ဟုတ်တယ်ဖေဖေနေတိုင်း
ตาเนี่ยแต่ไม่อยากให้เอ็งเล่ากูเสียบีตัวรู้ใจเพื่อกูเต้นขอตัวรอนายสาวเช็คเงินยังแกเนี่ยป้าตัวเองจีตาไล่ตัวลีนี่เอ็งเปลี่ยนไหนน่าเลยมาหกเป็นเนี่ยไม่มาจีตาล่าจวนป้องน่ะเสียละวิจารตัวละงาตีไปวิชาวิดาเสียตัวละบ่ล่าตัวละบ่มาเอ๋ไล่ไล่นี่เป็นสิตัวตาตัวมีเนี่ยเส้นตีนี่ตาไปจีตาชัวร์เชลุแกเนี่ยว่าว่าจะเปลี่ยนยังสวนเนี่ยจะอยู่ แกล่าเบียนเองแล้วเอาเลยชีวิตอ่ะแอนตี้แต่ไม่รู้จะเอาสิ่งนั้นเชื่อใจยังเชื่อคู่ต่างแม่ไม้เนาะอุ้ยสิฮะตัวเก่ามาเสียชุดเรื่องเงี้ยแต่เงี้ยเจนี่สาวหนุ่ยยี่สิบต้องบ้านเนี่ยเว้ยต้องเล่นอะไรเนี่ยแต่เงี้ยเจนี่โอ้แต่ไม่เอาลงเงี้ยเปลี่ยวไล่ปูปีอาบะแต่ใช้ยืดใจป้ามันไม่ใช่เปล่าเงี้ยเปลี่ยวปูปีเอ็ดเว้ยอุ้ยสิฮะโอ้แอนตี้โอ้บะที่สุดยังเจ็บไหม แอนตี้อายุน้าออกมาเล่าเบาว่าสูน้าโก้ที่ออกมาเล่าเบาเนาะลูเลยมาแต่มีลูยังจีมาเลยนุ่งยันในนั่งลงตาเนี่ยอารมณ์จังแบบเสียงเดียงตัวเบบี้อ่ะว่าสูสาวเปลี่ยนบุตรทลายไปจะเล่าสาวบุตรเจ้าบ้าก็โก้ฮอร์ยาพ่อรู้แอนตี้รู้อารมณ์บ้าว่าสูเจ้าจะมาเลยว่าสูคุ้มอยู่เบาเนาะแต่ท้าว่าสู ไอ้จีตัวนู้นเนี่ยเต็มไปหมดพัฒนาจะยากกว่าจังหวะพิเศษไหนหมดไอ้จีเช่นนี้อ่ะเราเอามาแค่ไหมเสียงอ่างบีอัตตะกะลีสักคนในเราเนี่ยมีบ่าวชาวเปียเท่าแบบก็เพราะว่าจวนเลยวิ่งเต็มใจเพื่ออยู่คุณผู้ชมดูดารีแต่นั่นเนี่ยเราจะแพ้เนี่ยจะมาเสียใจอยู่ๆจะมีเงี้ยใจอะไรมาลีที่แบบแค่ชาปะอัศลีอภูตัญญาลีจะอยู่ๆทักขวารอไหมแต่ท้าวาสุลีอ่ะแล้วว่ากำลังกระดานสวยชาลายไป เฮ้อในบ้านตัวมีเย่ตัวมีอยู่พ่อรัวเช็ดไปเข้มมาเลยเจ้าดูแลเจ้ามาเลยที่รู้ไปจะเป็นจะกาลาไปอ่ะเช็ดซาลีมันไม่รู้เองกูซาเองตาเองรู้แต่พ่อชาวบ้านก็เอ้ตัวมีสาวมาซาเนี่ยรับให้เส้นดีมาเลยปีบาร์เอ็นดีมันน่าเป็นก็มันยากจุยบาร์เอ็นยากจะเจ้าเวซาบาร์เอ็นบาร์เอ็นเวซาเลยทำไมผิวเนี่ยเช็ดมองจอลีแล้วพัดตัวเลยบ่โอ้ซาเซียอะไรจ้ะ เนี่ยมันไม่ใช่ไปเลยไหมเฮ้ตาบ้านเราชาวจอบุเน่เนี่ยชาวพวกบิดาจะบุเทไปเลยสิเขาไม่เมย์เชื่อดีบ้าไม่รู้เรื่องเนี่ยโอ้ตอนเราสาวเปียงเวียนตัวเองเนี่ยฉันได้มาปีที่เดียบชาในบ้านเลยชาที่เนี่ยตัวชีสัตย์สมามุอาซาซาอายาอาเซนตีช่องไม่ตัวเกล้าอาคุโซตัวมาเนี่ยตัวโกโรอินาวิยาเลยว่าโซเย่เลยมาบ้านเนี่ยสาวจ้าเวียนไปมูจ้าอาเซนตีตัววิอันที่ใครเนี่ยว่าโซปอมยันนี่เด็กใช่ไหมเลยไม่เจอตัววิฉันได้อุปการ์มูจ้าว่า
Karain tu kolare mesui isi klima liri soeno, pinya pialo raji beng, kuro, cimia baunga tae, shoti etani kua, pilo pina peti mare, lenlo sa time pio mehare. A kulo sa tau siari bari tepe bosra, we o bo, memiale, wazu oboma, totoli o chicken, jena doa bonga bari. Mimi bikaine valachang jo bune, ngayen tau tetare buo jubio, leso ite o tega, tu upin pientolaro. Wazu, tu Maria, why be your interview nizari? Tu a chow chow donizane, tu wari. Tipa, angezo, ema a suzo, a lo gamu, wazu blu kale dale. Takari, ying will be biadorabe. Maru will like ma, hey. Maru ali, kuya jario a tin I know. Maru maulio a tin I need to pull auma. Mamaru pioni a mani be. Wazu a cuckoo, a good yellow be a gura came in ava. Wazu a kulu lai larale. A sama, satama ganglo, ain't me a henley dream solo, lena mi yaba. Kaleo, a pizza name yabi or collar, but hola, Maru the water bar, eh, Majabane. Mahopau, wazo de cave your ava. Coco, a good yellow way canava. To Marie, let them mean it in ya,
ပါဇိုပါချွေးပြန်ပြီးတော့နှာခေါင်းလှလှလေးမှာချွေးစုနေစဉ်ဒီပါမန္တကြိုင်ဖက်တန်ပါတော့တယ်ကဲထားတော့ပါဇိုသူတို့ဘာမှရှင်းချက်ထုတ်မနေတော့နဲ့တကယ်အရစ်တေသူတို့တန်သူတို့ယောက်ျားတွေပဲခံလိမ့်မယ်ထားထားကိုကိုညီမလေးကိုပြန်ပို့ပေးမယ်နေုံကိုကိုဝါဇိုလူကြီးတွေကိုကတော့လိုက်အောင်မယ်ပြောပြီးတော့အေကန်နဲ့မှရှိသမျှလူကြီးတို့မှရဲတီပါရဲ့မိပါရိအဖိုးဖားတွေကိုရှ िख ိုးဦးချနေတဲ့အခါညီမရင်
ကမောင်းရင်နဲ့ပီတီတွေဖြစ်နေပါတယ်အခုမှထီးလို့မင်းလို့ဖြစ်တော့တာရှေးဆက်ဖို့ရှေးသွားပါပြီဝါဆိုရှင်ကိုကိုပြောစရာရင်းနော်ရှင်နေဦးပေါလို့အားလုံးအိုကေသွားတာကိုကိုကလည်းကြံကောင်းလို့မဟုတ်ရင်လူကြီးတွေထိခိုက်တရားရကုန်မှာဒါပဲဖြစ်ဖြစ်အစိုးရအကောင်လေအရေးဖြစ်စင်ကြောင့် ဝါဇူဟာပင်ကိုစင်းလေးကောင်းတာထက်မြက်တာတွေကြောင့်တာပြဿနာအလုံးအပြည့်လဲသွားတာဝါဇူကလေမမေ့ကိုဖီလိန်မာကြီးဘွားလွတ်အောင်လုပ်ပေးနိုင်ခဲ့တာဘယ်ဝမ်းတာလို့မစုံဟုတ်တာပေါ့ညီမလေးရဲ့အခုဆိုကိုကိုရိုးရှိလဲပူစရာမလိုတော့ဘူးအားလုံးโอเคသွားပြီဒါတော့ကိုကိုရဲ့ဝါဇူနဲ့ကိုကိုရိုးရဲ့ချစ်ခီးလေးရှေးလျှောက်ပြီးတော့ပန်ကင်းလဲမယ်မယ်ကိုကိုဘသူကချစ်တယ်ပြောလို့လဲမပြောလဲသိရလေကွ
Sharon Sweta, Mumanine, Alma, Tugo do Dirty Genelita, Lule. Chategalegua, Gogo a thirsty Romegua, Mingalis were sessioness or doorway, Tamisa Buane, Titanini like, Shinita and Letterjame, okay? Alme, Mamil loaded and Ojango debut or low by, do our wazo years at your penny, you bow no, wazo memiro, say Nello Joma, wazo utaga, Nasako Jama Juma. Ah, every year, pure hines over to a juma, onga, Matiwa, Cocora shinne jumabe, a colo, to me barri, talana tain tauba de lomio, Cocola yacomario, talana tain tauba mabe, ah. Nan calama, nan casibe. Cessian and a villine, camalio, jetiva, no nemida, cellulopse barri, maiari, messalari, baham bababu. Pray them yashe. Tinimaro, Jason Mui, Yitantari, Maya Penlebiasre, which was a lalia sasong, who breathed in Hassing Gayarabia Parishing. Nayati Malay breathed the dread to the Rutanegani, Shinko Tinusia Gownets and Lambaumias of Dunsa Bido Aume, Dazamo to the MHA YouTube channel Lego, subscribe, Nodi Belly Pimpy or Samyo Abinas and Maushing, breathed in Nasin and Salanshi and Lay, Alpha Gomalidima, when you'll be your Tansu Bidonai.